အားလုံးပဲမင်္ဂလာပါခင်ဗျာ KGK YouTube Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မိတ်ဆွေတို့ကိုစာရေးဆရာအကြီးတော်ရဲ့အခုလိုနာမည်မကြီးခင်ကသူ့ဘဝသူ့အကြောင်းကိုရေးသားထားတဲ့အိင်းဆိုတဲ့ဇလန်းလေးကိုအစဆုံးတင်ဆက်ပေးလိုက်ပါတယ်ခင်ဗျာနားဆင်ခံစားကြည့်ကြပါဦးခင်ဗျာကပန်းဒီမကူလုံးရခေါ်စုခဲ့အိရန်ရည်လက်သေးဝါသွားစင်စင်နဲ့အိပြုထန်ရိကရင်ငါတဲ့နီမူအိနှလုံးသားတွေနှွေးထွေးရင်ဒါဟာလဲအိအမှန်တော့ကျွန်တော်ဟာလူကောင်းမဟုတ်သေးပါဘူးကိုမကောင်းတာကိုပြန်သိရတဲ့အတွက်လူဆိုးလဲဖြစ်မလာပါဘူးဒါပေမဲ့ကိုယုံကြည်ရာရည်ရွယ်ချက်ကိုရောက်အောင်ထင်တိုင်းကျဲနေတဲ့လူမိုက်ကလေးပါဝန်ခံချက်ကျွန်တော်ဟာကို့အကြောင်းကိုမကောင်းပြောရတာဝါသနာကြီးတူပါအကြီးတော့ကဘာမကြီးမှာခိုးလုံးရခေါ်ဆိုတဲ့အိမ်ရံရွေလဲထဲဝါစွာစင်စွေနှမ်းအိမ်ကျူထျံတွေကာယံကဒဏိမူအိမ်နှလုံးသားတွေနှွေးထွေးရင်ဒါဟာလဲအိမ်အိမ်တိမ်မှာမီဒီယာဘာသာတရားတွေကဘာမျိုးကိုဖြူစင်စွာအကျဉ်းနာမျှဝေပိုင်းဆိုင်ရာတွေ့တာရာဒီရင်တွေ့တွေဆဲလဲတန်လှိုက်ခက်စီဒီချစ်ချင်းတွေအိမ်ပြမှာဝါပင်တွေကိုယ်တိုင်ဆိုင်မယ်ကိုယ်တိုင်ငင်ဝါချီမြင်ဖြင့်တပတ်ရဲ့အိမ်ပြမှာကိုယ်တိုင်ထွန်ကိုယ်တိုင်ဆိုင်တဲ့စပားရိတ်ချင်းဝိုင်းဖွဲ့မယ်ဆန်ရရဲ့ဒီချင်းဆိုအင်ကပြင်းမှာကြပြားတွေရွတ်မယ်လာပါကွယ်အင်ပြင်းမှာဂီတာတီးမယ်ရင်ခွေမှာကျင်းနာသူချိုနှမ်းရဲ့ချစ်မိတ်ဆွေစီးချက်ညီအတူတူကမယ်ခလေးလေးတွေနှွေးထွေးဖို့လေကဘာမြေမှာအိမ်တိမ်စောက်ကြမယ်လေမြင့်မြတ်ချင်းတွေနှွေးထွေးချင်းတွေကဘာမြေမှာညင်သာစွာစီစဉ်ဖို့လေနေထွန်းဒီရမူအိမ်လေးတိမ်ပိုင်ဆိုင်ရဖို့အပြင်းထန်စူးစားခဲ့ရပါတယ်အချိန်မဲ့အနေမဲ့ဘဝနဲ့နှစ်ပေါင်းများစွာကျင်လည်တင်ယူရင်းဒုက္ခတွေကိုပါပါလေးဖြတ်နေရင်အိမ်လေးတိမ်စီရောက်သွားခဲ့ရတာပါအဲ့ဒီအိမ်လေးကကျွန်တော်တို့ရဲ့အောင်မြေပဲပေါ့ကျွန်တော်ရန်ကုန်တက်ပြီးအနုပညာလုပ်တွေလုပ်တော့မယ်ဆိုတော့ကျွန်တော်အဖေကငွေတရားထုတ်ပေးတယ်။မင်းဒီကသွားရင်ဇထားလက်မှတ်က80မော်လမြိုင်ကနေမုဒ္ဓမသွားဖို့တင်းမောလက်မှတ်ခါကတကြက်အိမ်ကနေကားကပြား30အားလုံးပေါင်း80တကြက်နဲ့ပြား30ကုန်ရင်မင်းရန်ကုန်ရောက်ပြီ။ဟဲရန်ကုန်ရောက်ရင်ဘူဒာကြီးကနေပြီးမင်းကိုရှိတဲ့ဗဟန်းကပကြီးပပုကြောင့်ကိုလမ်းလျှောက်သွားလို့ရတယ်မင်းကိုကိုစန်းစီရောက်ရင်တော့မင်းစီမှာကိုချက်နဲ့ပြား80ကျမ်းပဲဒါဆိုရင်ထမင်းစားဖို့ရောထမင်းကအိမ်ကနေအဝစားသွားဖို့ကွာရန်ကုန်ရောက်ရင်လဲမင်းတို့ကိုလိုကြောင်းမှာစားရမှာပဲကျွန်တော်အဖေကိုဘာမှပြောတော့ပါဘူးသူပေးတဲ့ငွေတရားနဲ့ပဲကျွန်တော်ရဲ့ဂီတာလေးဆွဲပြီးအိမ်ကအပီးပိုင်ထွက်ခဲ့လိုက်ပါတယ်ဒါပေမဲ့ကျွန်တော်ကဖြေးထားပါတယ်လေဘာလို့လဲဆိုတော့ကျွန်တော်ရဲ့ညီမောင်မောင်ဒီရမူကငွေ50တင်းနဲ့ရထားကိုတညာလုံးခိုးတွယ်စီးပြီးရန်ကုန်မြို့ကိုရောက်အောင်လာခဲ့လို့ပါပဲ။ဒါကြောင့်ကျွန်တော်စိတ်ထဲမှာကြောက်လဲမကြောက်ဘူးဘလို့မှလည်းမနေဘူးစိုးရိမ်စရာလည်းမရှိဘူးကိုလှုပ်ချင်တာလှုပ်ရမယ်ဆိုလို့တော့စိတ်တက်ကတက်ကြွနေသေးတာ။ဘာလို့အဲ့လိုဖြစ်ရတဲ့ဆိုရင်ကျွန်တော်ဘဝကိုကျွန်တော်အနည်းငယ်ပြောပြရစီကျွန်တော်ဟာငယ်စဉ်73နှစ်အရွယ်ကစပြီးမိဘနဲ့ပတ်ဝန်းကျင်နဲ့ဘလို့မှအဆင်ပြေအောင်နေမရတော့တဲ့အတွက်အိမ်ကနေထွက်ပြေးခဲ့ပါတယ်ထွက်ပြေးတာတော့မှနင်းနီနာနာမဟုတ်ဘဲနဲ့မြမပြည်မြေပုံရဲ့အစွန်းမှာရှိတဲ့ရခိုင်ပြည်နယ်ရံပြေကျွန်းထိရောက်ထွက်ပြေးခဲ့တာပါအဲ့ဒီအိမ်ကထွက်သွားရတဲ့ရည်ရွယ်ချက်ကဒီလိုပါအဲ့ဒီရံပြေကျွန်းမှာကျွန်တော်နဲ့အတူပြေးကြတဲ့တငယ်ချင်းရဲ့ဦးလေးကဗရင်လုံနေတယ်လို့နဇုံနှပြကြားဘူးပါတယ်
ကျွန်တော်တို့ကလည်းအဲ့ဒီဦးလေးစီကိုသွားပြီးပရိန်ပညာသင်ပရိန်လုပ်မယ်ဆိုတော့ရည်ရွယ်ချက်နဲ့ပါအဓိကအကြောင်းအရာကတော့ချမ်းသာမှာပြန်လာမယ်ဆိုတာပါပဲတကယ်လဲဟိုကိုရောက်ရောဘာပရိန်မှမရှိပါဘူးစပိန်တော့၄၅စီးပဲရှိပါတယ်မော်တော်ကားမရှိဘူးဆိုင်ကယ်လည်းမရှိသေးပါဘူးအစားအသောက်တွေတောင်လဲစားနေတုံးရှိပါသေးတယ်အစားအသောက်လဲစားတယ်ဆိုတာကဒီလိုပါကိုမအောင်သီးရှိရင်ကောင်းချင်းပေါင်းစားလို့ရတယ်။အုံသီးကိုပေးလိုက်ရင်ကောင်းချင်းပေါင်းတွေကကောင်းချင်းပေါင်းပြန်ပေးတယ်။အတန်းငါအတွက်ကတော့လူကြီးတွေလူလက်တွေကမြစ်ထဲမှာကုန်ပစ်ကြသလိုကျွန်တော်လူငယ်တွေကနှိမ့်ခင်းပိုင်းဆိုလူစုပြီးတော့တောတက်ကြရပါတယ်။တောစုကလည်းကြောက်တောင်ကြီးတွေပါ။အဲ့ဒီကြောက်တောင်တွေကဘယ်ကဘယ်လိုရေကျနေမှမသိပါဘူး။ရေတွေအများရှိတယ်။ကျွန်တော်တွေကအဲ့ဒီကြောက်တောင်မှာကပ်နေတဲ့ခရုကနန်းတွေကိုလိုက်ကောက်ပြီးတော့စားစရာဖြစ်ဖန်တီးရပါတယ်အဲ့ဒီမှာအနေကလည်းကြာသူများအိမ်ကိုခိုကက်နေရတာကလည်းအားနာလာတော့ရရလို့လုပ်ပြီးပတ်စံရှာဖို့ဆုံးဖြတ်ခဲ့ပါတယ်အလုပ်ရပါတယ်အဲ့ဒီလုပ်ကဘာလဲဆိုတော့ရံပြဲမျိုးနဲ့ငားမိုင်လောက်ဝေးတဲ့ရွာလေးတွေကအရက်ပုံးတွေကိုမြို့ပေါ်ထန်းတင်ရတဲ့အလုပ်ပါပဲဆယ်ကာလံပုံးတစ်ပုံးကိုတောင်တက်တောင်ဆင်းနဲ့ငားမိုင်လောက်ထန်းရင်ငွေ၅ချက်ရပါတယ်အဲ့ဒီကလေးကကျွန်တော်ဟာတောက်သုံးတဲ့သူမဟုတ်ညာလဲသူရမြည်တော့ငယ်ချစ်ကိုပခုံးထန်းတယ်ငွေရှာခဲရတာပါခမညာအဲ့ဒီငယ်ချစ်ရဲ့ကောင်းမှုကြောင့်ပဆန်လေးအနှဲငယ်စုမိပြီးရံပြဲကျုံးမှသည်ရံကုန်ကိုပြန်ဆင်းခဲ့ပါတယ်အဓိကရွေချက်ကရံကုန်မှာရရအလုပ်လုပ်ဖို့ပါပဲဒါပေမဲ့ရံကုန်မှာခက်ပြက်ချိန်နဲ့စုံပြီးဘာလုံးမှမလုပ်ရပဲကျွန်တော်ဟာမိသားစုစင်တွေကနှစ်နှစ်ကျော်ကြာပျောက်ဆုံးဆင်းရဲကိုရောက်ခဲ့ရပါတယ်နောက်မှကျွန်တော်အမေရဲ့အမကျွန်တော်ကြီးမေနဲ့အမှတ်မထင်တွေ့ပြီးကြီးမေရဲ့ကောင်းမှုနဲ့ကျွန်တော်ဟာမတင်ပြောက်ပဲအိမ်ပြန်ရောက်ခဲ့ရပါတယ်အဲ့ဒီလိုနှစ်နှစ်ကျော်ရှာဖွေခဲ့ပြီးဘာအတွေ့အကြုံများရခဲ့လဲဟုတ်ကဲ့ပြောပြပါမယ်စီဆိုတာမစားဘူးလားကြားတဲ့လူတို့အလွန်ညှိပါတယ်ခင်ဗျာအဲ့ဒီလောက်ထိပြပတီနေခဲ့တဲ့ကျွန်တော်ဟာအဖေပေးတဲ့ငွေတရာအတွက်နဲ့ဘာမှကိုမခံစားရပါဘူးရန်ကုန်မြို့ဆိုတော့ကလည်း73နှစ်သားကလေးကအိမ်ကထွက်ပြေးတော့ကပဲရောက်ဖူးခဲ့သေးတာဆိုတော့ဘာမှကြောက်စရာမရှိခဲ့ပါဘူးဒီလုံနဲ့ရန်ကုန်ရောက်ခဲ့တယ်ဆိုပါတော့ရန်ကုန်မှာကျွန်တော်ကိုဆိုင်ရဲ့เจ้าမှာခိတခိုကတ်နေခဲ့ပါသေးတယ်ဒါပေမဲ့ခဏပါပဲသူလဲចောင်းပြီးသွားရောကျွန်တော်တို့အားလုံးနေစရာပျောက်ခဲ့ရပါတယ်အိမ်ငှားဖို့ကလည်းပတ်စံကမရှိနေလဲမပြောင်းခြင်းနဲ့ရောင်းလဲလဲဖြစ်နေပါသေးတယ်နောက်မှအမဝံငွေတယောက်နဲ့အဆက်အသွယ်ရပြီးငှားချံတချံဇူကုန်းမှရှိတယ်နေလို့ညီကိုတွေခြံဆောက်သွားလို့ပေးလိုက်မလားဆိုပြီးတော့မေးတယ်ပျော်လိုက်တဲ့ဖြစ်ချင်းဗျခြံဆောက်လို့ရမှာကိုပျော်တာမပျော်နေရောလားအဲ့ဒီအချိန်မှာကျွန်တော်တို့ရဲ့ကောင်းတဲ့မှာငါတို့ရောဂါတစ်ခုကိုကြောင်းပြပြီးဆေးရုံမို့သွားတက်နေကြရအောင်ဆိုပြီးတော့ဖြစ်နေကြပြီဟုတ်တယ်လေပတ်စံမပေးပဲနေလို့ရတာအချုပ်ခန်းနဲ့ဆေးရုံပဲရှိတာဒါကြောင့်အဲ့ဒီနှစ်ခုတည်းကနည်းနည်းလူကြားကောင်းတဲ့ဆေးရုံကိုရွေးနေတာအခုတော့ကိုတက်ချင်တဲ့ဆေးရုံတော့မတက်ရတော့ပဲခြံစောက်လို့ရတာဆိုတော့ပျော်လိုက်တဲ့ဖြစ်ချင်းပေါ့ဗျာချက်ချင်းပဲလုံမယ်ဗျာလို့ဂရီပေးပြီးအမခြံတစ်ခါတည်းသွားတော့တာမသွားလို့လည်းမဖြစ်ဘူးလေကိုတော့ဘယ်နေရာနေလို့နေရမှမသိတာခြံထဲရောက်တော့ကျွန်တော်တို့အတော်လေးကိုပြောသွားတယ်အင်္ဂလီကတော့အဖြစ်ဆောက်ထားတဲ့အင်္ဂလီပါအမိုးလည်းမကောင်းဘူးဂျမ်းတွေကလည်းပေါက်ပြဲနေတာဒါပေမဲ့ကျွန်တော်တို့အကြိုက်တွေ့တာကခြံထဲမှာအလေးစားပေါက်နေတဲ့ကစုံးခင်းနဲ့ချမောင်ရိုင်းပင်တွေပဲဒီပင်တွေရှိနေလို့ကစားစရာမပူရတော့ဘူးလေအိမ်ကတော့ဘယ်လောက်ထိဆိုးလဲဆိုရင်အပြင်ကနေကြည့်လို့အိမ်ကိုမမြင်ရဘူးမြေရိုင်းပင်တွေကကျွန်တော်တို့လက်ပင်လောက်ထိကိုရှည်တယ်အဲ့လောက်ရှည်တဲ့မြေရိုင်းပင်တွေတခါမှမမြင်ဘူးအိမ်ကတော့ပြောမနေနဲ့တော့တခါကကျွန်တော်တကယ်ရင်တရားအိမ်လာလေတယ်သူလာတာကလည်းညဘက်မှောင်မှောင်ဆန်းဆန်းမူးမူးယူးယူးနဲ့ဆိုတော့စဉ်းစားတာကြည့်လာတကယ်ချင်းအိမ်မော်တက်ခဲ့အေးလာပြီတကယ်ချင်းဆိုပြီးအိမ်မော်တက်လာတာအတော်ကြာတဲ့အထိအိမ်မော်ရောက်မလာဘူးဒါနဲ့မတင်ငါလို့မေးကြည့်တော့တကယ်ချင်းမင်းဘယ်ရောက်နေလဲညဘက်မှောင်ကလည်းမှောင်နေတော့မမြင်ရဘူးလေကိုမေးလိုက်တော့မှတကယ်ချင်းကတကယ်ချင်းမင်းတို့အိမ်မော်ကို
ဘယ်လိုတက်ရမလဲဒါနဲ့ကျွန်တော်ကလည်းဟာတကယ်ကြီးอ่ะအိရှိလေကားကပဲတက်ရတာဗောကျွန်တော်ရဲ့ဖြေစကားကြောင့်ငတိအတော်ကြောင့်အတန်တိတ်သွားတယ်နောက်မှအေးငါလည်းအဲ့ဒီလေကားတက်တာပဲဒါပေမဲ့အခုဘယ်ရောက်နေလဲမသိဘူးမှောင်မဲနေတာပဲကွာကျန်ငင်းကလည်းပျော့စီပျော့စီနေတဲ့ကြည့်လိုက်တော့အပေါက်ကြုံကြပြီးအင်းရောက်ရောက်ပြီးဘွက်ကခြေလုံးကိုနင်းနေပြီးအဲ့လိုကျမ်းပေါက်တစ်ပေါက်နဲ့တစ်ပေါက်ကကြာကူသည်စားမကုန်တဲ့ခန္ဓာကိုချောင်ချောင်လေးကြုံကြလို့ရတယ်လာဘူးတဲ့လူတွေကတော့ပြောကြတာပဲလေမင်းတို့အိမ်ကလည်းကွာအိန္ဒိယနာဂျုံရဲ့ရှုပ်ရမြေပုံထက်တောင်ကြောက်เสียကောင်းသေးတယ်ဒါနဲ့မဲလားဆိုတော့ဘယ်ဟုတ်မလဲကျွန်တော်တို့အဲ့ဒီအိမ်မှာအနေကြတော့မှကျွန်တော်တို့အဖေကလာလေတယ်ဟာဟာမြို့နယ်ခြားနားလာတဲ့မြင်ဝင်းကြောင့်သူအန်းအတင်သွားတယ်ပြီးတော့ဘေးစံတွေကိုပြန်ကြည့်တယ်အားလုံးတိုက်ရင်နေကြီးပဲဒါပေမဲ့ဒီကွက်ကွက်ကလေးပဲဒေါ်လာဖြစ်နေတယ်ဒါနဲ့အရေးဆုံးပြီးတော့ဝင်လိုက်တော့ဟင်ကျန်တဲ့ပြားကိုခြံတော်တစ်လုံးနှုံးနဲ့ခြံတော်သုံးလုံးထောင်ထားတယ်ခြံတော်ကထောင်သာထောင်ထားတာအောက်ကျမ်းပေါကြီးတွေကလေတွေဟပ်ပြီးတော့မိုးဖို့မြောက်တက်နေတယ်အလိုဘေးကျမ်းမြင်မှာလဲခွေခွေခောက်ခောက်နဲ့လှဲအိတ်နေကြသူတို့ချို့ရက်ပလင်းတွေကလည်းလဲတာကလည်းထောင်တာကထောင်သူလဲရုတ်တရက်အိမ်မုံမတက်ရသေးဘူးအိမ်မုံကလူတွေကတည်တည်လားဘာလားမသိတာသူစိတ်ထဲမှာတိတ်မတင်ကားဘူးအိမ်နံပါတ်ကတော့ဒီအိမ်နံပါတ်ပဲဒါနဲ့မတက်တာတဲ့အဆုံးမောင်ဆန်းမောင်မောင်မောင်ဆန်းတို့မောင်မောင်တို့ဒီအိမ်မှာရှိတာဗျာအဖေအဖေတန်ကြတော့ကျွန်တော်တို့အားလုံးကုန်းယုံထားကြတယ်ဟဲလူအားလုံးကိုမြင်တော့အဖေပို့ပြီးတော့အာတင့်သွားဝင်ရတယ်လူကအားလုံးအရွယ်ဆုံး12ယောက်တိတိပကြီးရေးတဲ့လူတွေရောကျွန်တော်ညီရဲ့အကြောင်းကတငယ်ချင်းတွေပါပါတယ်အဲ့ဒီချိန်ကကိုနဲ့တီချမ်းတို့ပြအိမ်ရှိရာမရှိတွေအားလုံးကျွန်တော်တို့စောက်တဲ့ခြံကလေးမှာရှိနေကြတယ်တဘောကတော့ခြံဝိုင်းစောက်တာဗောလေအဖေကိုမြင်တော့အားလုံးကိုမျက်နှာကိုလုံကြည်လေးနဲ့တုပ်ပြီးတော့ထွက်သွားကြတယ်ပြောရအောင်မဲဗျအဲ့ဒီအိမ်မှာနေသည်များလူအားလုံးနဲ့မှာကျွန်တော်ကအတန့်ဆုံးဗျဘာကြောင့်လဲဆိုတာပြောပြမယ်အမေကကျွန်တော်ကိုပြောဘူးတယ်ဒီကောင်ရေကြောက်ပုံကတော့ပြောမနေနဲ့တော့မျက်နှာတည်ရင်တော့မျက်နှာတချမ်းပဲတစ်တယ်တဲ့အိမ်မှာသာအဆူခံရတာအဲ့ဒီအိမ်မှာမျက်နှာတချမ်းနဲ့တစ်တယ်ကျွန်တော်အတန့်ဆုံးဗျဇန်တဲ့ကောင်နေဆိုတကောင်မှမျက်နှာမတည်ကြဘူးမျက်နှာကအဟောင်းကြီးပဲဒီလိုရေနဲ့တက်လိုက်လဲမျက်နှာအစ်ဖြစ်လာတာမဟုတ်တာတကယ်တော့အိတ်တယ်ဆိုတာလဲမျက်လုံးနှလုံးပဲအိတ်သွားတာဒါကြောင့်မနဲ့ဆိုမျက်လုံးနှလုံးရေဆွလိုက်ပြီးပြီဒါသူတို့ရဲ့လက်သုံးစကားအတော်တန့်တဲ့ကောင်မှမျက်လုံးရေဆွတာကျန်တဲ့ကောင်ဆိုရင်သူတို့ဝတ်တဲ့လုံကြီးကသူတို့မျက်နှာတုပ်တဲ့တပတ်လက်တုပ်တဲ့ဘဝတချို့ကောင်တွေဆိုရင်အိမ်သာသုံးဆက်ကူတောင်လုတ်ပြစ်တယ်တချို့ကောင်တွေရီးစားရှိကြတယ်ဗျဟဲရီးစားနဲ့ချင်းတွေ့တဲ့ခါမျိုးမှာရေကိုဖျားတရားတန်ငါလောက်ချိုးတာဖျားတရားတန်ငါဆိုတာသုံးခွက်ပဲကိုပြောတာအဲကျွန်တော်ကတော့ဒီနေရာမှာလဲမိဘဆရာပါတယ်ဗျငါးခွက်လောက်ကိုပြပြနဲ့နဲ့ဘုံမော်လောချိုးပြတာဒါကြောင့်အဲ့ဒီအိမ်မှာဆိုရင်ကျွန်တော်ကမျက်နှာတည်ရင်တော့တချမ်းတိတိတပြစ်တာဆိုပြီးအဖြူဆုံးလေးအတန့်ဆုံးလေးဆိုပြီးစကားမပြောရဲဘူးထားတော့အဲ့လိုအိမ်မျိုးအဖေရောက်လာတယ်ဆိုတော့စဉ်းစားတာကြည့်ပြတော့ဗျတနေ့ကုန်တက်ပြင်းတခြားခြားနဲ့ခေါင်းမိုးကိုကြည့်လိုက်အိမ်ကျန်းကြီးကိုကြည့်လိုက်အိမ်ဘေးကိုကြည့်လိုက်ဆက်ခနဲထထိုင်လိုက်ခေါင်းခါလိုက်ပြန်အိတ်ချလိုက်ဖြစ်နေတယ်ကြွေးတာလည်းမစားဘူးစကားလည်းမပြောဘူးကျွန်တော်တို့ကလည်းအမှုမမှတ်မဲ့ပဲကိုဘသာကိုပကြီးလေးရေးလိုက်တချင်းလေးဆူလိုက်နဲ့ဟေးလာဝါလာပဲဒီလိုနဲ့ညနေကျတော့အဖေဖြောက်သွားပါလေရောပရမတော်စိတ်ထဲမှာဩတို့ဖေလမ်းသွားလျှောက်တယ်ဗောအဲ့လိုထင်းနေတာညနေနေမောင်းတဲ့ဒီပြန်မလာဘူးဒါနဲ့လမ်းနေပါတွေများမှားနေသလားဆိုပြီးတော့လူခွဲပြီးတော့လိုက်ရှာတယ်ဘယ်မှာမှမတွေ့ဘူးညနေနေမှောင်လေးအဖေတို့စိတ်ပူလေးဖြစ်လာတယ်နောက်မှတဲလွန်စာရလို့ရညာသူအိတ်သွားတဲ့အိယာလှန်ကြည့်တော့မှခေါင်းအောက်မှာစားတဆောင်ရေးထားတာကတားတို့အဖေဟာအနှစ်40နေပါကရင်ပြည်နယ်ရဲ့ခေါင်းမေးဆိုတဲ့နေရာတွေမှာနေခဲ့ဘူးပါတယ်တောင်ကျန်းသူတွေနဲ့မကြာခဏတိုက်ပွဲဖြစ်ပြီးသူရေကောင်းမှတ်စိလေရခဲ့ဘူးလားသားတို့သိမှာပါတခါတော့အဖေတို့စီးလာတဲ့အခါအနူချမ်းစီးခံရလို့အဖေဟာဒ
တကူတဲ့ကိုလူယုံပြီးတော်ရဲကကိုကိုပင်တပင်မှာနှစ်ရက်လောက်ခူအောင်ခဲ့ရပါတယ်အခုမင်းတို့အိမ်ဟာတောင်းကျမ်းသူတွေကြားကကိုကိုပင်လောက်တောင်းမလုံခြုံလို့အဖေပြန်ပြီတဲ့ကဲဒီလောက်ဆိုရင်ကျွန်တော်တို့ရဲ့အိမ်ခြေနေကိုခံမှန်းမိလောက်ကြပါပြီမနက်ဝေလီဝေလင်းချင်းဆိုကျွန်တော်နဲ့ကိုစန်းကဂျုံကုန်းကားကြီးကိုရောက်နေပါပြီလွေထဲမှာကရေးပြီးသားပုံနေပြည့်စိတ်ထဲမှာလည်းမျောလင်းချက်အပြည့်နေပါမျိုးရဲရောက်မယ်မျိုးရဲဆိုတဲ့ထိုးဆိုင်လာတဲ့ကားကိုမြင်လာနဲ့တွေ့တက်ရတယ်ချိတ်ချိတ်တို့စီကားလာတဲ့ကားပေါ်မှာကျွန်တော်တို့ဘာကိုမှမကြည့်နိုင်ပါဘူးကောင်မလေးလှလှလေးတွေလည်းစိတ်မဝင်စားနိုင်ပါဘူးခေါင်းထဲမှာရှိနေတာဒီနေ့အစဉ်ပြေဖို့ပါပဲဒီနေ့ထမင်းစားရဖို့ပါပဲမစားရတော့လေတယောက်မျက်နှာတယောက်ကြည့်ပြီးဒီတိုင်ရောင်ပေးရောင်ပေးနေတာပါပဲမျိုးရဲရောက်ပြီဆိုရင်ကားပေါ်ကဆင်းမဂဇင်းတိုက်တီမဖွင့်သေးရင်ရောင်ပေးရောင်ပေးနဲ့လမ်းပေးအုတ်ခုံတွေပေါ်ထိုင်လိုက်စဉ်းစားမိသည်မဇလန်းတွေပြောမဂဇင်းတိုက်ဖွင့်ပြီဆိုမှကဲမောင်ကြီးလားဟိုတိုက်တော့ဖွင့်ပြီဆိုပြီးတိုက်ထဲဥဝင်ပြီးရင်ရေးလာတာတစ်ထက်ကြီးကိုထုတ်ပြပြီးဒါကျွန်တော်ရေးထားတာပါဆရာတို့မဂဇင်းနဲ့ကန့်ညီရင်သုံးမိပါဆိုပြီးမရှက်မကြောက်ပြရတယ်မဂဇင်းအက်ဒီတာကပုံတွေကိုတပုံချင်းစိတ်ပြင်းတပြေကြည့်ပြီးမကြိုက်သေးဘူးကွာဆိုရင်မျက်နှာငငယ်နဲ့ကို့ပုံလေးတွေပြန်ယူဟုတ်ကဲ့ကျွန်တော်တို့ကိုတွားခွင့်ပြုပါဦးနောက်ကိုလည်းကျွန်တော်စူးစမ်းရေးပြီးတော့လာပြပါမယ်ဆိုပြီးပြန်ထွက်လာတာပြီးရင်နောက်တိုက်တွေဝင်ဒါကျွန်တော်ရေးထားတာပါဆရာတို့နဲ့အတုံးများတဲ့မလားကြည့်ပေးပါဦးဆရာများကပုံတွေကိုအကဲဖြတ်ပေးပြရင်ဒီပုံလေးတော့တုံးလိုက်မယ်ပုံမိုးကဘလောက်ပေးရမလဲဆိုရင်ပြပြသလဲနဲ့ရပါတယ်ဆရာတို့ပေးသလောက်ပါပဲပေးသလောက်ပါပဲဆိုတာစေတနာရှိသလားလို့အဓိပ္ပာယ်ရမလားမသိဘူးစေတနာရှိသလားဆိုရင်ကိုဘွားကိုအတော်လေးကိုအားငယ်မိမှာအမှန်ပဲရော့ပုံမိုးအတွက်90ဆိုရင်ကျေးဇူးပါပဲဆရာနောက်လိုရရင်လည်းတုံးမိပါဆရာဆိုပြီးပေးသမျှယူပြီးရင်နောက်တိုက်တွေကိုချွေးတွေဒိုးလုံးကြတဲ့အထိလိုက်သွားလိုက်ပြရပါတယ်ဟုတ်တယ်လေထမင်းကလမ်းမေးဆိုင်မှာတယောက်ကို30အနည်းဆုံးနှစ်ယောက်ဆိုရင်60ဒါကြောင့်ရတဲ့90နဲ့ထမင်းမစားနိုင်သေးဘူးဒါတောင်အိမ်အကောင်တွေကြံသေးတယ်မို့လားဒါကြောင့်တနေ့ကိုနှစ်ပုံသုံးပုံလောက်မရောင်းရရင်စားဝတ်နေရကအဆင်ပြေဘူးလေနှစ်ပုံသုံးပုံရောင်းရဖို့ဆိုတာကလည်းအတော်တော့ခက်လာပါတယ်ကိုကအသေးဆိုတော့သူတို့စီမှာရောက်နေတဲ့ဝိထုကကိုရေးသွားတဲ့ပုံနဲ့ကန့်ညီမှာသူတို့ကယူသုံးတာကိုဒါသူတို့စီမှာရောက်နေတဲ့စာကဘလို့စာမျိုးလဲကိုမသိနိုင်ဘူးလေဒါကြောင့်အမြဲတမ်းနေတိုင်းတော့ဘယ်ကံကောင်းနိုင်ပါမလဲဒီကြားထဲတက်တက်တဲ့အေဒါတွေကရှိသေးတယ်ဒီလိုညီလေးရယောက်ျားကြီးရောင်ထုံးကြီးနဲ့ကွာလက်တစ်ဖက်ကတနတ်တစ်ဖက်ကဒါဒါကပုံကြီးအဲသူ့ကိုဘေးနားကလူကိုယောက်ကဝိုင်းကြည့်နေတာအဲအဲ့ဒီပုံရေးပေးခဲ့အဲ့ဒါဆိုရင်အကိုယူမယ်ဝိတုကရှိနေပြီပုံမဲလူတော်တာဆိုပြီးပြောကိုကရေးကျင်စိမ့်နဲ့ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ရေးခဲ့ပေးမယ်မနှက်ပြန်ယူခဲ့ပါမယ်ဆိုပြီးအိမ်ပြန်ရောက်တာနဲ့အသေးတန်ရေးပြီးလို့နောက်နေ့တော့ပြရင်မဟုတ်သေးဘူးကွာကိုပြောတာနောက်ကလူကိုယောက်ဆိုတာမိမတွေကိုပြောတာအဲ့လိုဆိုရင်တော့တော်ရောကိုမကျိုးစားပန်းစားရေးတာသမျှဖျက်ပြဖို့သာရှိတော့ပြန်ရောညီလေးပြန်ရေးလိုက်အောင်ကွာကြိုးစားပါငါကောင်ရဟာနဲ့ညာသန်အောင်ပြေးလိုက်သေးတယ်ကိုကယုံပြီးသူ့စိတ်ကြရေးပြီးလို့တော့ပြန်ပြရင်ကိုပြောတာကဓာကညာဘက်ကကွာတနက်ကဘယ်ဘက်ကမှားနေပြီအဲ့လိုကိုအကြက်ခံရတာအေဒီတာတယောက်နဲ့ဆိုရင်အခုမရှိတော့ပါဘူးယူမလို့ကိုခံစားခဲ့ရတယ်အဲ့ဒါနဲ့ပဲကျွန်တော်ကိုစန်းကပကြီးဆိုင်မုတ်ကြီးရေးတဲ့အဖွဲအဖွဲမှာပကြီးဝင်ရေးတယ်သူတို့ဘက်ကရုပ်ရှင်ဘုတ်ကြီးတွေကိုရေးတာလေကိုစန်းကအဲ့ဒီအဖွဲတွေကိုဝင်ပြီးရုပ်ရှင်ဘုတ်ကြီးတွေဝင်ရေးရတယ်အတင်ရောနေစားသဘောရောပေါ့ရုပ်ရှင်ဘုတ်ရေးတယ်ဆိုတာလွယ်လာတာမဟုတ်ဘူးလူတည့်စာမကရှိတဲ့ပုံကိုမျက်နှာတစ်ခုတည်းရေးရတာမျိုးအဲ့ဒီတုန်းကလည်းမှတ်မိသေးတယ်ကိုစန်းနဲ့တကယ်ရင်တယောက်အင်္ဂလိပ်ရုပ်ရှင်ကတကားကိုရေးရတာမျက်နှာတစ်ခုတည်းလူတည့်ကျော်စာရေးရတာဆိုတော့တိတ်လွယ်လှရတော့မဟုတ်ဘူးဆရာကလည်းရှိမနေတော့ဘယ်ကဘလို့စရမှန်းမသိဘူးအဲ့ဒါနဲ့သူတို့ဘက်ကသူတို့ပေရန်တွေရဲ့တိုင်ပြီးမင်းမျက်နှာတစ်ခုရေးငါမျက်နှာတစ်ခုရေးမယ်ဆိုပြီးတော့ရေးကြတာ
မျက်နှာဆိုတော့ကလည်းစဉ်းစားကြည့်မျက်လုံးတစ်လုံးတစ်လုံးကိုတင်လူလက်နှစ်ဖက်ဆက်လာဝေးတာရေးရတာအခန်းကလည်းကျင်းတော့ဘလို့မှလည်းပြန်ကြည့်လို့မရဘူးဒါနဲ့ပဲမှန်းတမ်းပြီးတော့ရေးရတော့ဒီနေရာမှာမျက်လုံးရှိရဆိုရင်ရန်တမ်းမှန်းတမ်းရေးတော့တာပဲဒီလိုနဲ့ပုံပြီးသွားတယ်ဆိုပါတော့ကိုစန်းတို့ကိုစိတ်ချတဲ့ဆရာကလည်းပုံပြီးသွားမှအေးစစ်စစ်ရောက်လာတယ်ပြီးပြီဆရာဩအေးကြည့်ရတာပေါ့ဆိုပြီးပုံကိုကြည့်လိုက်တော့ဟမ်ပုံကိုကြည့်ပြီးသူ့တော်လေးကိုအဟားတင့်သွားတယ်ပုံကရွယ်ဆောင်ပြီးဘာပုံဖြစ်နေမှန်းကိုမသိတော့ဘူးမျက်လုံးတွေနှက်ခမ်းတွေကသူ့နေရာသူမရှိမနေဘူးဆရာလည်းတက်နိုင်သလောက်ပြင်ကြည့်ပါသေးတယ်ဒါပေမဲ့သိရမို့လားအမားကဂိတ်ဆုံးနေပြီဆရာလည်းမတက်တာတဲ့ဆုံးအဲ့ဒီပုံကြီးရုပ်ရှင်ရုံမှာချိန်ရတော့တာပေါ့မြမနီမြမဟန်ကိုတုံးလိုက်ရတာပေါ့လေပုံကြီးကိုကြည့်ပြီးတော့ဘယ်သူမှမမသိတော့တာပဲအဲ့ဒါနဲ့ပုံရအောင်မှာအမနိုရှင်ကပါဝင်သည့်တာမင်နင်တာရုပ်ရှင်ကားကြီးအဲ့ဒီတိုင်းကိုမြမလိုပြန်ရေးလိုက်ရတယ်အမှန်တိုင်းပြောရင်အာနိုကြီးကိုအဲ့ဒီအချိန်မှာမြမပြိတ္တာအလုံးဖူးဖူးညံ့ညံ့ကြေအောင်တည်နေပါပြီသူ့ပုံမြင်တာနဲ့ဒါအာနိုစကားမှန်လူတိုင်းသိတယ်ဒါကိုသူတို့လုံးမှအာနိုကြီးလည်းရုပ်ကိုဖူးဖူးညံ့ညံ့ကြေအောင်ပြတ်သွားပါရောလားအဲတခုကောင်းတာကတော့အရင်ကဆိုရင်အင်္ဂလိပ်ကားကိုအင်္ဂလိပ်လိုပဲစာရေးရကနေသူတို့လုံးမှမြန်မာစာတန်းထုတ်လိုက်ရတော့တာပဲနောက်ပြီးအဲ့ဒီဘုတ်ကမြန်မာပြည်မှာပထမဆုံးရုပ်ရှင်ဘုတ်ပေါ်မြန်မာစာတန်းရေးတဲ့ဇာတ်ကားဖြစ်မှတ်တမ်းဝင်သွားတော့တာပါပဲသူတို့လည်းရုပ်ရှင်စမ်းဖို့ရေးတဲ့ကြောပြတ်သွားတော့တယ်လေထောင်းတော့အဲ့ဒီလိုအဆင်ပြေမှုတွေများလာတဲ့အခါမှာကျွန်တော်တို့ပကြီရေးချင်းတစ်ခုတွေနဲ့စားမလို့တဲ့အခါကျွန်တော်ရဲ့ညီမမောင်ဟာကျဲဥတွေလဲရောင်းရတဲ့ကျဲဥပုသမားဖြစ်သွားရရှာတယ်လीကျဲဥပုတယ်ဆိုတာဒီလိုပါသူကကျဲဥတွေကိုရအောင်ကြက်ချံတွေနဲ့အရင်ညှိရပါတယ်ပြီးရင်လက်ဖေးဆိုင်တွေစားတောက်ဆိုင်တွေကိုလိုက်ဆက်ရပါတယ်လက်ဖေးဆိုင်စားတောက်ဆိုင်တွေကမှားတလောက်ကိုကြက်ချံတွေမှာစည်ရင်းပြပြီးတော့အလကားယူရပါတယ်ကို့မှာအရင်နှီးမှမရှိတာကြက်ချံကကို့ကိုယုံပြီးကျဲဥတွေပြီးမှကိုကမှားထားတဲ့ဆိုင်တွေကိုပြန်ဖို့ရပါတယ်အဲ့တော့ဘာအကျိုးမြတ်ရသလဲဆိုရင်တဲယူပို့ဆောင်ကားကိုကိုကရပါတယ်ဒါပေမဲ့ကျဲဥ်ကွဲသွားခဲ့သည်ရှိသောကြက်ချံကယူခဲ့တဲ့တံပိုးတိုင်းပြန်ရောရပါတယ်သူကျဲဥ်ပို့မှာကျွန်တော်တို့မှလည်းအသားမဟုတ်တော့အသားဖြစ်မဲ့အသားကိုပြန်စားဘူးပါတော့တယ်ခမမှန်တော့လောကရန်တရားဆိုတာသူ့ဘာသာသူတွားနေတာပါသူ့လမ်းကြောင်းနဲ့ကိုမဝင်မိဖို့လိုပါတယ်ပြောရင်တော့မကြည်ရပါဘူးအဲ့ဒီတုန်းကကျွန်တော်တို့ရဲ့အမြင့်ဆုံးရည်ရွယ်ချက်ကပတ်စံများများရရင်အငိတ်ကမယ်ဆိုတဲ့ရည်ရွယ်ချက်ပါပဲအငိတ်လူရှင်တော်ကဘယ်သူတွေထင်လို့တော့ကျွန်တော်ကိုကိုစန်းနဲ့ကျွန်တော်ရဲ့ညီမောင်မောင်ရဲ့တကယ်ချင်းယဉ်ကျေးမှုတက္ကသိုလ်ကကျောင်းသားတွေဗျာအဲ့ဒီထဲမှာမှကိုစန်းကဆရာကြီးအဲ့ဒီကပြက်လုံးကပြုတ်နေပြီအဲ့ပြောရအောင်မယ်ပြက်လုံးတာဝန်ခံကကျွန်တော်ဆိုတဲ့လူသူတော်ကောင်းလေဗျစဉ်းစားတာကြည့်တော့ဘွဲကိုပြက်ကြောကျွန်တော်တို့အလုံးလုံးရတဲ့ပတ်စံလေးတွေနည်းနည်းစီစုပြီးတော့ပတ်စံပြည့်ရင်ကင်မရာငှားမယ်မင်းသမီးခေါ်မယ်ဗီဒီယိုရိုက်မယ်ပေါ့ဒီလိုအကြံစီကတော်တော်ဆော့တာနော်အဲ့ဒီကပြက်လုံးတွေဘာတွေတိုက်အိမ်မှာတဝုန်းနဲ့နေတာဘလောက်ထိလဲဆိုညဘက်ဆိုရင်ခဲနှလုံးကြမှာအိတ်တယ်ပထမတစ်လုံးကအဆန်းဝန်နေဒုတိယလုံးကအစိမ်ကြီးအိတ်ချိန်ဒုတိယလုံးကြားလို့မှမေ့ရင်ရက်ွက်လူကြီးနဲ့မိသက်တွေလာပြီအဲ့ဒါဆိုရင်တောင်းပန်ရပြီလေဒါကြောင့်ခင်းနှလုံးကြရင်အတန်တိတ်အိတ်တော်ပဲကျွန်တော်အဲ့ဒီတုန်းကလှုပ်တဲ့ပြလုံးတွေကအစ်စ်တွေဗျအဟောင်းမတုံးဘူးလူကလည်းငတ်နေလို့လားမသိဘူးအုံနောက်ကလည်းပောက်ကရတွေအစုံထွက်တယ်ဘလောက်ထိလဲဆိုရင်အချင်းချင်းစကားများလာတော့မှပြလုံးဖြစ်တယ်မှတ်မိသေးတယ်အဲ့ဒီတုန်းကပေါ့ဒီပြဿနာကိုစတာကမျိုးထူးထက်ဗျအဓိကအကြောင်းရင်းကရှေးလူရှင်တော်ကြီးများဆိုခဲ့တဲ့ယင်းကြီးလေးရင်ကစတယ်ပယောရဲ့ဝါပိုးချပါလေမာပတ်ပါလို့ဒုနောက်ကိုမင်းကလိုက်ပြန်ရင်တရင်မင်းမေကမင်းကိုရိုက်ပြန်ရင်နှစ်ရင်ဒုကမင်းကိုကြိုက်ပြန်ရင်သုံးရင်ဒုနောက်ကိုမင်းကလိုက်ပြန်ရင်လေးရင်ကဲယင်းကြီးလေးရင်ဒါကိုမျိုးထုထက်ကဒါမဟုတ်သေးဘူးဗျအဲ့ဒီယင်းကြီးလေးရင်မှာမြစ်တာကတစ်ခုရဲ့ပါနေတယ်။နောက်ပြီးဘူးနောက်ကိုမင်းကလိုက်ပြန်ရင်ကနှစ်ခုဖြစ်နေတယ်။အမှန်တော့ဒါကအပြန်အလှန်ဖြစ်တင်တယ်။ဥပမာဗျာ။ပယောရဲ့ဝါပိုးချပါလဲမာပတ်ပါလို့ဒ
တို့ကမင်းကိုစိုက်ပြန်ရင်မင်းမိကမင်းကိုရိုက်ပြန်ရင်မင်းကတို့ကိုစိုက်ပြန်ရင်တို့နောက်ကိုမင်းကလိုက်ပြန်ရင်ကဲရင်းကြီးလေးရင်ဗျာအတိဘယ်ကပို့ပြီးတော့မပြည့်စုံသွားဘူးလားဆိုတော့ကျွန်တော်တို့ကမဟုတ်သေးဘူးမျိုးထုတက်ဒါကတမားစင်ကွာတမားစင်ဆိုတာကိုလုံးလို့ရတာမဟုတ်ဘူးရှေးဆရာကြီးတွေလောက်ခဲ့တာဆိုတော့ငတိကလက်မခံဘူးဟိုဗျာတမားစင်ဆိုလဲပြင်သင့်ပြင်ရမှာပေါ့ဘယ်နဲ့ဒေတန်းကြီးတော့ကြည့်မနေနိုင်ပါဘူးဒါတော့တတိကြီးနဲ့မပြင်ကျုပ်တို့စာမတက်ဘူးလို့လူတွေကထင်လိုက်မယ်သူစကားလဲကြာရောအားလုံးကရှူးရှူးရှာရှာဖြစ်ကုန်တယ်မင်းကစာဘလောက်တက်လဲငါကစာဘလောက်တက်လဲခွန်ထောင်တပြန်တန်ပေါက်စသဖြင့်တယောက်တစ်ပုတ်စီရွတ်ကြရင်ညှိကြကုန်ရောဒါတော့ကိုဆန်းကကြားဖြတ်ပြီးကဲဒါဆိုရင်အရေးချင်းစစ်လိုက်ကြရအောင်ကွာဆိုတော့အားလုံးစိတ်ဝင်စားသွားကြတယ်ပြောဘလို့ရေချင်းစစ်ကြမှာလဲခွန်တော့ကိုတယောက်တောင်စီရွတ်မယ်မျိုးနိုင်တဲ့လူအရှုံးသူ့ရဲ့စကားကိုအားလုံးကသဘောတူကြတယ်အားလုံးကကို့ကိုအထင်ကြီးနေကြတာကိုကောင်းပြီလေရွတ်ကြမယ်ဒါကိုကိုဆန်းကဒီလိုရွတ်တဲ့နေရာမှာစီကံတတ်မှတ်မယ်ခွန်တော့ဖြစ်ရမယ်ရက်တလေရွာတလေပါရမယ်မိသားစုအငွေ့တက်ရှိရမယ်အခန်းအုပ်ညီရမယ်ကဲဘယ်နဲ့လဲသူ့စကားကိုအားလုံးကကြိုကြွနေသူတွေဆိုတော့အားတက်သရောလက်ခံကြတယ်။ကောင်းတယ်ရွတ်မယ်။အခံအုပ်ပိုင်ပါတယ်။ဖြစ်ကုန်ရော။ဒါဟုတ်ကိုဆန်းကငါထိတ်ဆုံးကနေမယ်။ကိုဆန်းနောက်ကငါနေမယ်။ညီကိုချင်းချင်းဆိုတော့ညှိလို့ရတယ်လေ။နောက်ပြီးတယောက်ထာတယောက်နှစ်ပြီးသားဆိုတော့တခြားသူကိုနင်းလို့ရတယ်။နောက်မျိုးထုထက်ကိုလည်းနှိတ်ချင်တာကြောင့်မင်းကငါနောက်ကနေဆိုတော့မျိုးထုထက်ကလည်းသိတယ်။သူ့ကိုကျွန်တော်စာချိုးမယ်ဆိုတာဒါအောင်ငတိရလဲသူလဲလှပြီးအောင်းမိနေတာကိုရတယ်လေတွေ့ကြသေးတာပေါ့ဆိုပြီးတော့ရင်ကော့ပြောတယ်သူ့နောက်မှာမှအောင်ကြီးကကျွန်တော်တို့နဲ့လဝါစင်ရိုက်ထားသူမို့ဒါဆိုရင်ငါနောက်ဆုံးနေမယ်အားလုံးပြေလည်သွားပြီနေရာစင်လဲမှန်သွားပြီကိုဆန်းက1ကျွန်တော်က2မျိုးထုထက်3အောင်ကြီး4အားလုံးပေါင်းမှ4ချောင်းမဲ့ရွတ်မှာအဲဒီ4ချောင်းနဲ့ခိုးကောင်းကိုကြောက်ဆရမှာလွယ်တော့မလွယ်လှဘူးဒါပေမဲ့တကနေ့ရှိရလေကိုဆန်းကစရွတ်တယ်ရွှေလရဲ့သားကိုဆန်းစာသားကိုကျွန်တော်ကချိုးတယ်ကျူဖျားကိုခင်းပါလို့ကဲရတလေရွာလေးပါပြီတွေ့လားရွှေလတန်နေတဲ့အချိန်မှာအိမ်ရှိကျူဖျားလေးခင်းသားပြီမျိုးထုထက်မဲမိသားစုဇရိုက်ပါအောင်ကာယံကဲ့အောင်ဆိုတော့မျိုးထုထက်ကဟာဟာပပရေးလိုက်ပြီးဘာများလဲလို့ဗျာရွှေလရဲ့သားကျူပြာကိုခင်းပါလို့ဟုတ်လားဒါဆိုရင်ကျွန်တော်ကပြန်ချိုးမယ်ဗျာလူမလာခင်နင်းကြပါစို့ရဲ့ခင်မိသားစုဇက်ကလေးဗျာရွှေလာတာနေတဲ့အချိန်မှာလင်မယားနှစ်ယောက်ကျူပြာလေးကိုခင်းပြီးလူမလာခင်နင်းနေကြတာခဲအောင်ကြီးမင်းလက်ဆိုတော့အောင်ကြီးကမဆိုင်မတော်ပဲမေကရင်ခန်းသူစကားကိုမျိုးထုတက်ကဇဝေဇဝါနဲ့မင်းအိဘယ်ကဆိုတော့အောင်ကြီးကလေဒီဖက်လေးမိမကိုဦးစားပေးတာရွှေလာတာနေရဲ့ချိန်မှာကျူပြာလေးခင်းပြီးလူမလာခင်နင်းရတော့မိမကိုဦးစားပေးပြီးတော့ကိုကအရင်နင်းပေးတာဗါတယ်မေကအရင်ခန်းဟုတ်ပြီအားလုံးဟုတ်သွားပြီကဲကိုပိုက်ကိုပြန်ဆိုကြမယ်ခွန်တော့တန်တော့ပြီးသားပါစီနော်ဆိုပြီးကိုပိုက်ကိုပြန်ဆိုကြတယ်ရွှေလာရဲ့သားကျူပြာကိုခင်းပါလို့လူမလာခင်နင်းကြပါစို့ရဲ့မေကအရင်ခံကုတ်ကောင်းသွားပြီမြို့ထုထက်မင်းမဆိုးကဲဒါဆိုရင်နောက်တစ်မျိုးထက်ချိုးမယ်ဒီတော့ကိုဆန်းကပြန်ဆက်တယ်ရွှေလရဲ့ဝါသူ့စာသားလဲကြာရောမြို့ထုထက်ကဟမ်ခမားစာသားကဘာမှလည်းမပြောမှလားဗျဒီတိုင်းကဒီတိုင်းပဲဆိုတော့ကိုဆန်းကမနဲ့လင်းကနေပြီလေဒါကြောင့်ရွှေလကဝါလာလားကဲရွှေလာရဲ့ဝါသူ့စာသားကိုကျွန်တော်ကရိုးရိုးလေးပဲချိုးလိုက်တယ်ကျူဖျားကိုမိုးပါလို့ဟိုကောင်ကဘူးမသိပါမသိနဲ့လိုက်တယ်လူမလာခင်ဟင်အေးဟဲဟဲလူပါသူ့ဘာသာယူပြီးသူ့ဘာသာကြောင်သွားတယ်ဒါကိုအောင်ကြီးကလည်းသူ့ပိုက်သူထားဆိုတယ်မေကရင်ခန်းဆိုတော့ငတိကအောင်ကြီးကိုဟေးအောင်မင်းပိုက်ပြောင်းလေဆိုတော့အောင်ကြီးကခေါင်းခါပြီးဟမ်ငါဒါပဲတက်တာငါမပြောင်းမင်းမကမင်းပြောင်းဆိုတော့ငတိကဥကြောင်ကြောင်နဲ့ရွှေလရဲ့သား
သူဖြာကိုမိုးပါလို့လူမလာခင်လူမလာခင်ဘာလို့ရင်ကောင်းမလဲမေကရင်ခန်းဒီကောင်စဉ်းစားနေတုန်းရှိသေးတယ်အောင်ကြီးကသူ့အပိုက်ကိုသူထရွတ်တယ်ဒါဝန်ကတိကဟေးအောင်တတိနေကွာစဉ်းစားနေတုန်းလူမလာခင်အင်းလူမလာခင်ဗါတယ်မေကရင်ခန်းသူမရတော့ကျွန်တော်တို့ကကဲလှုပ်လေကွာမင်းပိုက်မင်းနိုင်အောင်ချိုးပြန်ဆမယ်ဆိုပြီးတော့ပြန်ဆိုတယ်ရွှေလရေဝါကျူပြာကိုမိုးပါလို့လူမလာခင်အာမေခရင်ခန်းဟိုကောင်ခမစာကိုဘလို့မှချိုးလို့မရတော့ဘူးကျွန်တော်အဲ့ဒီတုန်းကလည်းအငိတ်မကဖြစ်လိုက်ပါဘူးကံကောင်းပါလေအငိတ်သာကပြင်းရင်လေကျွန်တော်တို့ဘဝဟာဇလောကမှာဘာတွေဖြစ်နေမလဲမသိဘူးအခုနေပြန်စဉ်းစားကြည့်တော့မကဖြစ်တာလဲခက်ကောင်းကောင်းပါပဲကပြစ်ခဲ့ရင်အခုချိန်လောက်ဆိုရင်တော့ရှိတကားကကောင်းမောင်တဖားပါနဲ့ပြိတ္တကြိုက်အောင်ပုံစံမျိုးစုံလုပ်ပြနေရအောင်ပါပါတခါတလေကျွန်တော်ပြန်စဉ်းစားမိတယ်အဲ့ဒီတုန်းကဘာလို့အဲ့ဒီစိတ်ကူးမျိုးပေါ်ခဲ့လဲပေါ့အမှန်တော့စိတ်ညစ်နေကြတာလေစိတ်ညစ်နေတော့ကိုယ့်ဘဝကိုတခြားနည်းနဲ့အပျော်ရှာကြတာဒါပေမဲ့ကျွန်တော်တို့အပျော်ရှာနေရလွန်ကောင်းခဲ့တယ်သူများတွေလိုကလပ်တွေတက်ကာရာအိုကေတွေသွားအဲ့လိုမဟုတ်ဘဲနဲ့ကိုယ်လဲစိတ်ကြည်လင်းဝါသနာနဲ့လေသက်ဆိုင်တဲ့အလုပ်တစ်ခုကိုလုပ်နေကြကြလို့ပဲအဲဒီတော့ကျွန်တော်တို့သာတခြားနည်းနဲ့အပျော်ရှာမိခဲ့ကြရင်ကုန်းကောင်းစရာမရှိလောက်အောင်တုံးစားလို့မရတဲ့သူတွေဖြစ်နေမှာတည်ကြပါလေအခုလဲကျွန်တော်တို့စူးစားကြရွယ်လူငယ်ကလေးတွေကိုမြင်နေသူတို့ရဲ့အပျော်ရှာပုံတွေကတမျိုးကြီးဖြစ်နေတယ်အရက်တွေမူယူပြီးကလပ်တွေကိုသွားကြတယ်ပဝန်းကျင်နဲ့မသိမြအောင်လုပ်ပြီးအပျော်ရှာကြတယ်အမှန်တော့မလုပ်သင့်ပါဘူးကိုဘာဝသနာပါလဲအဲ့ဒီဟာနဲ့ပတ်သက်တဲ့ပျော်ရွှင်မှုဟာပါလဲပျော်လဲပျော်ရကို့အတွက်လည်းအကျိုးရှိမဲ့ပျော်ရွှင်မှုမျိုးပဲရှာတင်ပါတယ် sorry ကျွန်တော်ပြောတာဆုံးမတန်ပါသွားရင်ခွင့်လို့ပါအခုကျွန်တော်မှဆိုရင်ပြက်လုံးပေါင်းမြောင်များစွာရှိတယ်ကျွန်တော်ပြောပြပါမယ်နှက်ပြီ6ထက်မှာဘယ်ထက်နေခြင်းလဲတငယ်ချင်းတယောက်ကမေးတယ်ကျွန်တော်ကပြန်ဖြေတယ်အောက်ဆုံးထက်ပဲနေခြင်းတယ်တငယ်ချင်းကမျက်မှောင်ကျုပ်သွားတယ်ပြီးတော့ပြန်မေးတယ်ပုံမြင့်တဲ့ပုံတွေမရွေးပဲဘာလို့အောက်ဆုံးထက်မှာနေခြင်းလဲတဲ့ကျွန်တော်သူ့ကိုရှင်းပြတယ်မြင်ကြီးတက်ကစရိုးဆိုင်ဖွင့်စားလို့ရတယ်ကျွန်တော်တို့အားလုံးဟာနှက်ပြရောက်ရင်တော့စရိုးဆိုင်ဖွင့်မယ်ဆိုတဲ့အကြံစီကြီးကြီးမားမားလူတွေစုနေပြီးဘာရင်းနှီးမှမရှိပဲခြံစားပွားနဲ့ကုတ်ကက်နေရတဲ့အချိန်ပေါ့ကိုမာတော့ထင်းနှလုံးနဲ့ထင်းတိုင်းကျဲနေကြတာအငိတ်ကာယကနေပြတ်ဆက်ပါဆက်ကမယ်ဆိုတဲ့အခြေအနေကိုရောက်လာခဲ့ကြတယ်ကျွန်တော်တို့အားလုံးနေဘက်မှာကိုစီလှုပ်လှုပ်ပြီးညဘက်ကျရင်ဇက်တိုက်တော်တာပဲတနည်းပြောရရင်ပျော်ရွှင်မှုရှာတာပါအဲဒီလိုညတိုင်းဇက်တိုက်တာတဲ့အခါမှာကျွန်တော်ကလည်းပြက်လုံးတာဝန်ခံဘဝနဲ့မကျေနပ်နိုင်တော့ပဲသူတို့ဇက်တဲမှာပါဝင်တရုပ်ဆောင်ခြင်းစိတ်ဖြစ်လာတယ်နောက်ပြီးဒီကောင်တွေမျက်နာတွေတရုပ်ဆောင်တိတ်မကောင်းဘူးလို့ထင်မိလို့ပါဒါကြောင့်ငါလဲပါမယ်အဲဒီတန်ကိုကြားတာနဲ့အားလုံးကလန်သွားတယ်တယောက်မျက်နှာတယောက်ကြည့်ပြီးတော့အံ့အားသင့်နေကြတယ်။ဘာလို့လဲဆိုတော့ကျွန်တော်ကသာသူတို့မျက်နှာကိုပြင်မြင်တာ။သူတို့မြင်မှာတော့ကျွန်တော်မျက်နှာကြီးဟာဘာမှလှုပ်လို့မရတဲ့မျက်နှာကြီး။ငိုလို့လည်းမရ၊ရေလို့လည်းမရတဲ့မျက်နှာကြီးဖြစ်နေတယ်။ငါလဲပါမယ်။မင်းတို့မျက်နှာတွေမကောင်းဘူး။တရုပ်ဆောင်နေဆိုတာဒါမျိုးမဟုတ်ဘူးဆိုတော့အားလုံးကကလတ်တိုက်ကြားဝင်လို့ဖြစ်ပြီးမဟုတ်သေးဘူးကိုကြီး။ခင်ဗျားမျက်နှာကြီးဟာဘာမှလည်းသုံးစားလို့မရဘူး။ငိုရင်လည်းခံစားကြမပါဘူး။ရှင်ရင်လဲခံစားကြမပါဘူးကျွန်တော်ကမပြတ်ဆက်မှာလဲကြာကိုလီကမ်းမပါဘူးအဲ့တော့ခမောက်ဘယ်နေရာကတုံးရမှာလဲဟွန်းမရဘူးငါလဲကမှာပဲမင်းတို့မျက်နှာတွေကိုငါမကြိုက်ဘူးအားလုံးစိတ်ညစ်သွားတယ်ကျွန်တော်ကလည်းမူးမူးယူးယူးနဲ့စွပ်ပါမယ်ကြီးလှုပ်နေတာကိုဒါနဲ့ကျွန်တော်လဲပြတ်ဆက်လဲပေါအောင်သူတို့လဲကရတာအဆင်ပြေအောင်ဇက်ကိုညှိလိုက်တယ်ဒီလိုလို့ဆတ်ထွက်တာနဲ့ကိုကြီးတရတာကဇက်ကိုဆတ်လိုက်မယ်ဟင်ဆက်ထွက်တာနဲ့ငါအသေးရမယ်ဟုတ်တယ်လေဆက်ဆက်ထွက်တာနဲ့ကိုကြီးက96ပါယောဂါကလူဤတို့မြူဤတို့လို့ပြီးသေးပြီအဲ့ဒီအတုပမာမှာမင်းသားမင်းသမီးစုံကြမယ်ဟမ်ဒါဆိုရင်ငါကတစ်စက်လုံးဘလို့ပါတော့မလဲပါမယ်လေမတားကတစ်စက်လုံးပါမယ်ကျန်တဲ့လူတွေကမတားကိုခွာခါကြမယ်ဩအင်းကျွန်တော်ကလည်းပါရပြီးရောမဟုတ်လားတို့မတားလောက်ခိုင်းတော့လေပါရပြီးရောဆိုပြီးပြီးတာပဲအဲ့တော့ဇက်ကဘလို့ဖြစ်လဲသိလား
စောကြည့်ဘူးတေလွန်ပြီးနောက်တစ်နေ့မှစ၍ယခုတင်ပြမည်ဇလံစဖြစ်ခဲ့ပါသည်တဲ့ကျွန်တော်ကလည်းပြဇတဲ့ပါရလို့ဆန္ဒပြသွားခဲ့ပါတယ်သူတို့လည်းဇက်ကိုစက္ကပြီဖြစ်သွားပါတယ်ဒါပေမဲ့ပြဇတ်မထွက်ခင်ကလေးကကျွန်တော်ကမตาအနေနဲ့အစောကြီးတေးထားပေးရပါတယ်ပြီးတော့သူတို့ဆက်သူတို့စက္ကကြပါတယ်ဒါတော့ကျွန်တော်ကတေးရတာပြင်းလာပြီဆိုရင်နေရာကထားပြီးဟဲ့အောင်တွေငါတေးတာမตาနဲ့တူရက်လာရင်ဆိုပြီးထထမေးတတ်ပါတယ်ဒါတို့သူတို့ကကျွန်တော်စိတ်ချမ်းသာအောင်ပြပါတယ်ဗျာခမည်းမင်းသားကြီးအစာလေးကလူသေးလိုပဲဟာဒါပေမဲ့လက်လက်ဆက်ဆက်သေးပြီးသားမသားထက်ခမည်းမင်းသားကပိုသေးနေတယ်အဲ့တော့ရှော့သေးရှော့သေးကျွန်တော်မှမตาနေရာကတေးဥဆန်ရတာတော့အခုချက်ချင်းသေးတဲ့မตาနဲ့တူအောင်မျက်နာကိုရှော့သေးပေးရတယ်ဒါတော့ဇက်ကလိုနည်းနည်းကြာလာပြီဆိုရင်ခမည်းမင်းသားကြီး18ရာစုမှာသေခဲ့တဲ့ရှေးဟောင်းမตาရုပ်ကြီးဖြစ်နေပြီနော်ရှော့သေးအောင်ဆိုပြီးတော့သတိပေးကြရတယ်နောက်တစ်ဇက်လာလဲမပြောင်းဘူးဆက်စားပြောင်းသွားတာဇလန်းဆက်ကမပြောင်းဘူးစောကြည့်ပြူတေပြီးနောက်တစ်နေ့တွင်ဘလို့ဖွင့်ဖွင့်ကျွန်တော်တေရကဆက်ဖွင့်တာပဲနောက်တစ်ဇက်လဲဒီတိုင်းပဲစောကြည့်ပြူရဲ့အာသူပါမှာဖဲရရင်ဒီဇလန်းဖြစ်ပေါ်လာရသည်ဘယ်လိုလုပ်လို့ကျွန်တော်ကတေပြီးသားပဲကျွန်တော်ကသူတို့အလေကောင်းမှတေသူတို့ကကျွန်တော်ကိုကြော်ခွကနေကြတော့တာဒါပေမဲ့ဝေ့လေတာလားကျမငင်တာလားမသိဘူးသူတို့လည်းကျွန်တော်လိုမตาထက်တေတဲ့မျက်နာမျိုးပိုင်ဆိုင်ရတော့တာအိနေကချမ်းပိုင်ရှင်မရောက်လာတယ်လေအမဒီချံကိုရောင်းတော့မှာမို့မောင်လေးတို့တော်ရကိုရွှေ့ပေးကြပါတဲ့သူပြောလိုက်တာကရှင်းရှင်းလေးပါကျွန်တော်အားလုံးရဲ့မျက်နာလူတွေထက်ကိုတေကုန်ကြတယ်ဘမာနေမလဲဘယ်သွားချမလဲဘယ်သူမှမပြောနိုင်ဖြစ်ကုန်ကြတယ်အမှန်တော့သူကချံကိုရောင်းကျင်လှလာတော့မဟုတ်ပါဘူးဒါပေမဲ့ကျွန်တော်တို့တောင်းကြသမျှရက်ခွက်ကပြန်နိုင်တဲ့တန်မခံနိုင်လို့ရောင်းကျင်သွားတာပါတိတ်မကြပါဘူးကျွန်တော်တို့လူသေးမျက်နှာတစ်ဖွဲအထုပ်ကိုစီဆွဲပြီးမြောက်တခုံဘက်ကအိမ်နှလုံးကိုရှိမဲ့စုမဲ့တွေကငွေ3,000ထုတ်ပြီးငှားနေလိုက်ကြရတယ်အဲဒီမှာတင်ကျွန်တော်တို့စက်တကြောပြတ်သွားတော့တာပါပဲကျွန်တော်လည်းမตาဝစ်ကြောသွားတော့တာပေါ့လေအိမ်တိမ်မှာမိတရားဘာသာတရားတွေကဘာမျိုးကိုဖြူစင်စွာအကျဉ်းနာမျှဝေနိုင်ဆိုင်ရာတွေ့တာရာဒီရင်သွေးတွေဆဲလဲတဲ့လိုက်ခက်စီဒီချစ်ချင်းတွေအိမ်ပြင်းမှာဝါပင်တွေကိုယ်တိုင်ဆိုင်မေကိုယ်တိုင်ငင်ဝါချီမြင်ဖြင့်တပတ်ရဲ့အိမ်ပြင်းမှာကိုယ်တိုင်ထုံကိုယ်တိုင်ဆိုင်တဲ့စပားရိတ်ချင်းဝိုင်းဖွဲ့မေဆန်ရရဲ့မှားနေတဲ့အိမ်ကလည်းကျွန်တော်တို့အရင်ခြံစောက်လုပ်တဲ့အိမ်နဲ့မခြားပါဘူးကစုံရွက်တော်အင်းရှိမှအများကြီးရှိတယ်။မြောက်တကုံကအဲ့ဒီမြေခွက်တွေပေးစားဆိုတော့လူပိုခေါင်းနေ။အဲ့ဒီမှာလဲကျွန်တော်တို့ပကြီးရဲရဲ့ဖွဲ့ကမပြောင်းဘူး။အဲကျန်တဲ့လူတွေကအလုပ်ပြောင်းကုန်ပြီ။အိမ်ကရမ်းဝေးတော့ကျွန်တော်ညီတို့လည်းကြက်ဥမပို့ရတော့ဘူး။ဒါပေမဲ့အလကားတော့မနေရဘူး။အိမ်သားမှရှိတဲ့ကော်ပြားနင်းတဲ့ယုံတစ်ခုမှကော်ပြားဝင်နေရတယ်ဒီ။ကော်ပြားနင်းနေဆိုတာဒီလိုပါ။အဲ့ဒီတုန်းကဒီလိုဆက်နဲ့နင်းတာတွေပါတယ်မရှိဘူးလေ။ကော်စားတွေကိုမိုးဝက်ထဲကိုထည့်တဲ့ဘီရင်မင်းနဲ့ပူပေးကော်ရီပြောကြလာပြီဆိုရင်လက်နဲ့ညှစ်ဆလိုက်ရင်ကော်ရီတွေအုတ်ကပုံသွင်းထားတဲ့မိုးခွက်ထဲကိုတစ်ခါပြန်ကြအဲ့ဒီတော့မှအပေါ်ကမိုးတုံးကြီးနဲ့တစ်ခါပြန်ဖိပြီးတော့ညှစ်ထားရတယ်အဲ့ဒီပုံသွင်းမိုးခွက်ဘေးမှာရေတွေကဖြတ်နေတော့လက်မမြန်လို့မရဘူးလေလက်မမြန်လို့ချင်းချက်ချင်းခြောက်သွားတော့တာကိုဒါကြောင့်မမြန်လို့ရတယ်အရန်လဲပင်ပန်းတယ်အဲ့ဒီတော့ကလှုပ်ရှင်ကတစ်ခွက်တစ်ချက်ပေးမယ်လို့ပြောတယ်ဒါပေမဲ့သူတို့လောက်တာရမ်းမြန်တော့လှုပ်ရှင်ကပူပေးရထင်းလို့လားမင်းတို့လို့ရတာလွယ်လွယ်လေးပါကွာဒီတော့တစ်ခွက်ကို10ပြားပဲယူဆိုပြီးတစ်ခွက်10ပြားနှုတ်နဲ့ပဲရှင်းပေးတယ်အဲ့တော့လေမလုပ်ဘူးထင်းလို့လားလို့ရတာပဲဘာပြပြောဒါလေးလို့တော့တနေ့ကို10 20ကျောင်းစိတ်တော့ရတာပဲလေအဲ့ဒီတော့အချိန်ထိကျွန်တော်ဟာစာရေးဖို့စိတ်ဝင်စားသေးဘူးစိတ်ဝင်စားအားရလဲပါပါတယ်ကိုမမနဲ့လင်းတာနဲ့လက်ဖေးတော့မတော့ပါဘူးပကြီးဒီဇိုင်းတွေထုတ်စာရွက်တွေဖြတ်ခဲ့ရတာနောက်ပိုင်းကျတော့အဓိကလုပ်ရတဲ့အထဲမှာကျွန်တော်တို့မပါတော့ဘူးကိုဆိုင်ရဲ့သူ့တပည့်တင်ငယ်ချင်းပကြီးကျောင်းဆင်းတွေရေလောက်ကြတယ်အဲကျွန်တော်ကတော့ရာသက်ပံထမင်းချက်ဖြစ်သွားရောသူတို့စားဖို့ချက်ကျွေးရတာလीထမင်းချက်ရတာမပင်မန်းပါဘူးဒါပေမဲ့စားဖို့ရှာကြံရတာအတော်ပင်မန်းတယ်အလုပ်ကလေးပါလေအဆင်ပြေတဲ့နေ့တွေဆိုရင်ဒါကပြဿနာမဟုတ်ပင်မဲ့အဆင်မပြေတဲ့နေ့တွေဆိုရင်အတော်ဆိုးတယ်တခါကလည်းမှတ်မိသေးတယ်ခြံထဲမှာကစုံရက်ကလည်းကုန်ပြီ
တဘာသာသူအလေးစားပေါက်နေတဲ့မကြီးပင်လဲပတ်စံမရှိလို့အမြစ်ကချွတ်ပြီးတော့ရောင်းပြစ်လိုက်ပြီဘယ်တော့မှမသေးတတ်တဲ့ခေါင်းဆောင်ရွယ်ချမောင်ရိုင်းတွေလဲငုတ်တူတော့မကြံတော့ဘူးဒါနဲ့ခြံထဲမှာဟိုအားရှိနိုးဒီအားရှိနိုးရောင်းလဲလဲနဲ့လိုက်ရှာမိတယ်အဲ့ဒီမှာမျိုးထုထက်ကရောက်လာပြီကို့လူဘာရှာနေရလဲအေးကွာအရွက်ကလေးပါလိမ့်များရှိမလားလို့ချက်စရာဟင်းမရှိဘူးကွာစိုးအောင်ငတိကကျွန်တော်ကိုအယံကောဆိုတဲ့အကြည့်နဲ့ကြည့်ပြီးအမှုဘဝအရွက်တစ်ခုကိုလှမ်းခူးဟာဟောဒီမှာလေပညာရှိမျက်စိနဲ့မြင်လာနဲ့သိတယ်ဒါဟင်းနုနယ်ပင်နေလေသူပြတဲ့ရွက်ကိုကျွန်တော်အသေးစားကြည့်ပြီးဟဲ့အောင်မဟုတ်သေးဘူးနော်ဟင်းနုနယ်ပင်ဟာဒီလောက်အမွှေးမများဘူးကွာအာကို့လူကလေဒါကျွန်တော်တို့ဒီမှာချက်စားနေကြဗျဟင်းနုနယ်ရိုင်းလို့ခေါ်တယ်ခူးစမ်းပါရဲရဲခူးစမ်းပါဆိုတော့ကျွန်တော်လည်းမယုံတော့ယုံတော့နဲ့ခူးရတာဗောလေဟင်းနုနယ်အတော်ရတော့ငတိကကို့လူအသားရောမလားဘာရဲ့ငတိရုတ်တရက်မေးတော့ကျွန်တော်ကြောင်သွားတယ်ဒါဟုတ်တကောက်နာကသူပေါ်ပြီးသားသွားကိုနောက်ထပ်ပေါ်ယုံပြုံးပြီးတော့ဟင်းနုနယ်ကြော်တဲ့ကိုအသားရောမလားလို့သူ့စကားကြောင့်ကျွန်တော်ဇဝေဇဝါဖြစ်သွားတယ်နောက်မှအသားဟုတ်လားအသားဘယ်ရရမှာကျွန်တော်မေးဦးငတိကဆရာကြီးဟန်နဲ့ပြုံးလိုက်ပြီရှိတယ်လေဒါပေမဲ့ဘယ်မှန်းတော့ခံရမယ်ဘယ်လိုလုပ်ရမှာလဲအသားလဲကောင်းကောင်းမစားရတာကြာပြီမို့အလောတကြီးမေးလိုက်တယ်ဒါဝငတိကအင်းရှိရေစင်အောင်မှာငရှင်းတွင်တွင်ရှိတယ်ဗျအဲ့ဒီတွင်းထဲကနေငရှင်းတကောင်ထွက်ထွက်လာတတ်တယ်အဲ့ဒီကောင်ဖမ်းလိုက်ရင်အသားကပြီဗောဗျငတိကသူ့စကားကိုသူသဘောကျပြီးတော့ရေအောင်ရည်နေသေးတယ်ကျွန်တော်လဲဘာရမဟုတ်သူ့အကြံကိုလက်ခံလိုက်တယ်အေးဖမ်းမယ်ကွာမျိုးထုထက်နဲ့ကျွန်တော်ရေစင်လေးမှာမှောက်ပြီးတော့ငရှင်တွင်ကိုရွှေရင်းတွေ့သလိုဂရုဆိုင်နဲ့ထိုင်ချောင်းနေတယ်သူ့လက်ထဲမှာကတက်တုံလီရဲ့ဓာတ်နဲ့ကျွန်တော်လက်ထဲမှာကမီးမွေးဖို့ထင်းပိုင်းတစ်ပိုင်းထွက်လာရင်တခါတည်းရက်ရအောင်ရွေထားပြီးသားတော်တော်လေးကိုကြာပါလေငရှင်ဆိုတဲ့မျိုးကနိုင်ရှိတာမှမဟုတ်တာဘယ်ချိန်တိကျမှာလဲသူ့ဘာသာသူထွက်ချင်တဲ့ချိန်မှာထွက်မှာပေါ့ဒါပေမဲ့ကျွန်တော်နှစ်ယောက်လုံးကမျောလင်းချက်တောက်ပြောင်တဲ့မျက်လုံးမျိုးနဲ့ကိုတူတူကြီးစောင့်နေတာမျိုးထုထွက်ရဲ့သတိပေးတယ်လာပြီကိုတော်ကျော်ကအကောင်ကလက်တန်းလုံးလောက်ကောင်လေးဒါပေမဲ့တိတယ်မဟုတ်လားဒီလောက်စောက်ခဲ့ရတာဆိုတော့ရိုက်ဆိုတာနဲ့ကျွန်တော်နှစ်ယောက်ငရှင်ကိုစရိုက်တော့တာကိုမတကားမှရိုက်ဖူးတာမဟုတ်တော့တော်ရုံနဲ့မထီဘူးဟိုဘက်ကဝိုင်းမှာဟာဒီဘက်လာပြီအဲ့လိုနဲ့အဲ့လိုနေကြတော့အိမ်မောကလူတွေပါလန့်ပြီးတော့ဆင်းလာတယ်ဖြစ်အောင်လေဘာဖြစ်တာလဲငရှင်ရင်းပြငရှင်မိအောင်ဖမ်းဆိုတော့အာလုံးစိတ်ပါပြီးတော့ငရှင်ကိုဝိုင်းဖမ်းကြတယ်ဟိုဘက်ဝိုင်းမှာဟာဒီအပြေးလာပြီခေါင်းချခေါင်းချလူ၁၀ယောက်လောက်ကလက်တန်းလောက်ငရှင်တကောင်ကိုဝိုင်းလိုက်နေတော့ရက်ွက်ကပါရန်ဖြစ်တယ်မှတ်ပြီးတော့ထွက်ကြည့်ကြုံနေခဝေးရကြည့်တော့အရွယ်တော်၁၀ယောက်လောက်ဒုတိယဓာတ်ပြည့်ဖြစ်နေကြတော့ဘယ်သူမှဝင်မဆွဲရဲဘူးအာလုံးဒီတိုင်းပဲအလက်ငကြားငေးကြည့်နေကြတယ်ကျွန်တော်ကအဲ့အတွေဂယုဆိုင်မနေနိုင်ပဲငရှင်းတကောင်ရဖို့လုံးပန်းနေစေရပါပြီရတာမှတကယ်ရတာပါလူကြီးဆယောက်အာမခံနိုင်တဲ့ငရှင်းခင်များပူပူညံ့ညက်ကိုကြေကားမှရလာသည်ပေါ့လေဒီနေ့ကျွန်တော်ချက်ကျွေးမယ်မျိုးထုထွက်ရဲ့ကျွေးကြော်တန်းကျွန်တော်တို့ကဟဲ့အောင်မင်းကငရှင်းကိုလှုပ်တက်လို့လားစိုးကငတိရပြုံးလိုက်ပြီဘာလှုပ်တက်စရာလုံးလဲဗျာဒီတိုင်းရေးဆေးပြီးတင့်တက်ထက်လိုက်ရင်ပြီးပြီဟာကိုကဲပါထားပါကိုလူတို့ဒီနေ့ငရှင်းနဲ့ဟင်းနုနယ်ကျော်စားရဖို့သာပြင်ထားပြီရောဟုတ်လားမသိမဟုတ်လားမသိငတိကတော့ချွေးတလုံးလုံးနဲ့ချက်တော့တာငရှင်းကိုလည်းဘလို့လုံးရတယ်ဆိုတာဘယ်သူမှမသိတော့သူတို့တို့များကိုထိုင်ကြည့်ပေါ့ဒါပေမဲ့လူတိုင်းရဲ့စိတ်ထဲမှာဒီနေ့မှထူးထူးခြားခြားမတွဲစဘူးတွဲထူးပြီးငရှင်းနဲ့ဟင်းနုနယ်ကျော်ကိုမျှော်လင့်စောင့်စားနေမိတယ်ဒါမှခြံရွက်စစ်စစ်ဟာကိုဟင်းနုနယ်လဲခြံထဲကပဲငရှင်းကလည်းခြံထဲကထွက်လာတာပဲလေဒီလိုနဲ့အိနေကထမင်းစောစောစားပြစ်ကြတယ်ရပြီစားလို့ရပြီအိဒန်ကြားတာနဲ့အားလုံးဆရာထက်တန်စွာပဲအလုတ်သိမ်းလိုက်ကြတယ်ပြီးတော့ပကံလေးဆွဲပကံမရတဲ့တွေကဒံဟိုးပုံလေးဆွဲပြီးတော့စားဖို့ပြင်ကြတယ်တကယ်စားဖို့လို့တော့ဟင်းကိုကြည့်ပြီးဘယ်သူမှမစားရဲကြဘူးကြည့်လေအရွက်ကစိမ့်စိမ့်ဟိုကောင်ကရဲရဲနဲ့
အနှံ့ကလည်းဘာနံကြီးထွက်နေမှမသိဘူးတော်တော်လေးကိုညီစော်နေပါလေဒါနဲ့ပဲဟင်းဆက်တဲ့မျိုးထုတက်ကိုဟဲ့အောင်မင်းဟင်းဟာမင်းမြင့်ကြည့်ပြီလားဆိုတော့ငတိဟာမျိုးလုံးလေးကလေကလေနဲ့လက်မှန်နေရဲ့လူပဲဘာမြည်ကြလို့လို့လဲသူ့အဖေကြောင့်အလုံးမျက်မှောင်ကြုတ်ကုန်နေဘာလို့မမြည်ရလဲကိုဆန်းရဲ့မေဒါအောင်ငတိကသွားလေးဖြဲပြီးတော့သေးမှကြောက်လို့ကြည့်တေချောင်းကြံပုံကိုယ်တိုင်ချက်ပြီးကိုယ်တိုင်မစားရဘူးဒါနဲ့မထူးပါဘူးချက်ထားပြီးမှမစားရင်လေဖြစ်မှမဖြစ်တော့တာဒါကြောင့်ပြောတာပြောပါတယ်ဒါမစားလဲတိတ်ဖို့ပဲရှိတော့တာဦးကဲဒီလောက်ဖြစ်တာတယောက်တစုံစီထည့်ပြီးအတူတူစားကြတာဗောတဲ့ထမင်းစားရတာတစ္ဆာရေတောက်ရတာထက်စိုးနေတယ်ဒါနဲ့ပဲဟင်းကိုတယောက်တစုံစီထည့်ပြီးတော့ပြန်ดูတစ်နဲ့သုံးဆိုပြီးတော့စားလိုက်တော့ဟာဘာဘာဘာကြီးလဲခါခါခါတယ်ဗျခါတယ်အားလုံးမျိုးလုံးပြူးနေတယ်အရာသာကခါလဲခါညီလဲညီနန်လဲနန်ဖြစ်နေတယ်ခါတာကလည်းသူ့မတူအောင်ခါတယ်နန်နန်ကလည်းနိုးတူပဲခါတာကလည်းကျွန်တော်တို့လည်းအခါတော်တော်များများစားဘူးပါတယ်ဒါပေမဲ့အဲ့ဒီတခါခါတာကအဆိုးဆုံးပဲပါဇက်ထဲမှာဆွဲပြီးတော့ကိုကြံခဲ့တာပါဇက်ထဲအဲ့ဒီခါကဘလို့မှပြောက်မသွားဘူးဒါနဲ့မတင်ခါတာနဲ့ပဲဟဲ့အောင်မင်းဟာဟင်းလူနယ်မှာဟုတ်ရဲ့လားဆိုတော့ငတိယဟုတ်ပါတယ်ကျွန်တော်အသေးချာကြည့်ပြီးတော့ခူးတာပဲဟင်းလူနယ်မှာဟင်းလူနယ်ဆစ်ဆစ်ဒါဆိုရင်ဘယ်ခါတာလဲအားလုံးထမင်းတော်စံမစားနိုင်ပဲတွေ့တွေ့ကြီးတယောက်မျက်နှာတယောက်ကြည့်မိနေကြတယ်အဲ့ဒီချိန်မှာပဲဒီကညီလေးတို့မနက်ကရံဖြစ်နေကြတာညီလေးတို့မဟုတ်လားထိလိုက်တော့ရက်ွက်လူကြီးနဲ့ရဲသား၃-၄ယောက်အားလုံးအသင့်အနေထားကျွန်တော်တို့လည်းအားတင့်သွားကြတယ်ဒါကြောင့်ဘာပြောတာလဲမနက်ကရံဖြစ်နေတဲ့ကိစ္စပါအဲ့တော့မှကျွန်တော်တို့လည်းမနက်ကငရှင့်ဖန်တဲ့ကိစ္စကြောင့်မှန်သိပြီးမဟုတ်ပါဘူးကျွန်တော်ဘယ်တော့မှရံဖြစ်ပါဘူးဆိုတော့ကိုရဲဘွဲကောင်းဆောင်ဒူရဲဦးတယောက်ကရွှေဝင်းရဲလောက်လာတာအနည်း20ရှိပြီအဲ့လိုမလိမ္မာနဲ့မနက်တော့ညီလေးတို့ဒီရှိမှရန်ညနေကြတာလူတိုင်းမြင်ပါလေမငင်းပါနဲ့ခတ်ပြီးမနက်ကငရှင်ဝိုင်းဖန်းတာကိုရန်ဖြစ်နေတယ်ထင်ပြီးလာပြောနေခြင်းပါမဟုတ်ရပါဘူးဗျာမနက်ကဟောဒီငရှင်ကိုဝိုင်းဖန်းနေတာပါကျွန်တော်တို့ရှင်းပြတဲ့စကားကိုကိုရွှေရဲသားကြီးကပြုံးလိုက်ပြီးမညာပါနဲ့ငရှင်ရိုက်တယ်ဆိုရင်တော့ဒီလောက်လူရင်အားတုံးစရာမလိုပါဘူးကဲအမှန်တိုင်းပြောပါဒဏ်ရာတဲ့လူဘမလဲဒဏ်ရာတဲ့ကောင်ကဟင်းဦးထဲရောက်နေပြီကျွန်တော်တို့လည်းသမင်းကစားမရဒီကြားတဲ့အမှုပါလာတက်နေလို့ညတွန်းတွန်းနေဒါကိုရဲသားကြီးကစကားကိုကောင်းပြောပါမင်းတို့ဘွဲကိုကားပေါ်မှာလဲခဏခဏတွေ့တယ်ငါတို့ရဲတပ်ဘွဲကမတင်ကားနေရကြပြီဟောဗျာသူစကားကြောင့်အလုံးမျက်လုံးပြူးသွားကြတယ်မတင်ကားနေရကြပြီတဲ့ကျွန်တော်တို့လည်းဘာပြောလို့ပြောရမှန်းမသိတော့သူကကျွန်တော်တို့ကိုကပိုင်းနိုင်ထင်းနေပုံရတယ်အဲ့ဒီတော့မှကျွန်တော်တွေကမျက်နှာပြောင်းလွန်းလို့လူရှင်တော်လုံးမယ်ဆိုတဲ့အောင်ကြီးကသူမျက်နှာကြီးကျဲကနေလို့ပြီးကားပေါ်မှာတွေ့ရဆိုတော့ဟိမျိုးလဲတော့ရင်ကားစီးရတယ်လीဆိုပြီးမျက်နှာပြောင်တိုင်ဝင်ပြောတယ်ဒါ ው ရဲသားကြီးကရွှေဝင်းရဲလောက်လာတာ20ရှိပြီရုံမြင်တာနဲ့ဒီကောင်ဘာလုပ်တယ်သိတယ်မင်းယုတ်ကတခိုးချဖို့ယုတ်ရဲသားကြီးစကားကြောင့်ငတိချုပ်ဝင်သွားတယ်အဲ့ဒါသာကြည့်တော့ဗျာမျက်နှာတကွက်တယ်မတမာနေပုံများဒါနဲ့ပဲကျွန်တော်တို့လည်းမတက်တာတဲ့ဆုံးမဟုတ်ရပါဘူးကိုရဲသားကြီးတို့ရဲ့ကျွန်တော်တို့ကပကြီးဆရာတွေပါကားပေါ်တွေ့ရဆိုတော့ကလည်းရိုးရိုးသားသားမျိုးသေးသွားတာပါမနက်ကလည်းဟောဒီငရှင်ကလေးကိုဝိုင်းဖန်းနေကြတာပါဗျာဆိုပြီးတောင်းမှန်တော့ရဲသားကြီးရွှေဝင်းကခောက်ကနဲ့တက်လာပြီးဟင်းကိုလာကြည့်တယ်ကျွန်တော်ဟင်းကိုမြင်တော့အံ့အားတင်ကဟမ်မင်းတို့ကျွန်းနှောင်းရက်တွေပြုတ်စားနေတယ်ဗျာသူပြောမှကျွန်တော်တို့သိရတယ်ဟိုကောင်ကဟင်းနုနယ်ရဲ့ဆိုပြီးကျွန်းနှောင်းရက်တွေကိုချိုးပြီးတော့ကြော်ထားတာရဲသားကြီးကကျွန်တော်တို့ကိုကျွန်တော်တောင်းနဲ့လိုက်ကြည့်ပြီရွှေဝင်းရဲလောက်လာတာ20ရှိပြီကျွန်းနှောင်းရက်တောင်ပြုတ်စားရလောက်အောင်မိုက်တဲ့လူမိုက်တွေမျိုးတခါမှမတွေ့ဘူးမင်းတို့ကိုယ့်ဘုတ်ကိုတင်းအောင်တန်နေကြရလားသူပြောမှကိုယ့်ဘုတ်ကိုပြန်ပြီးတော့တည်ရတော့တယ်ကျွန်းနှောင်းရက်နဲ့ငရှင်ရောချက်စားပြီးကိုယ့်ဘုတ်ကိုတေချောင်းပြန်ကြံတယ်လို့မျိုးဖြစ်နေကြပြီဒီတော့မှကျွန်တော်တို့လည်းသမင်းဆက်မစားရတော့ဘူးအေးဒါဆိုလဲရက်ွက်တယ်ကောင်းမွန်နေကြအများပြည်သူနောက်ရှက်ဖြစ်စေမယ့်အဖြစ်မျိုးမျိုးကိုမလုပ်ကြနဲ့လောက်တာနဲ့ပကြီးဆရာတော့ပါတော့နားမလည်ဘူးဆွဲစည်းပြစ်မှာပဲမင်းတို့မှတ်ထားရမှာကရွှေဝင်းရဲလောက်လာတာ
နှစ်နှစ်ဆယ်ရှိပြီဆိုတာပဲဆိုပြီးခေါက်ကက်ခေါက်ကက်နဲ့ပြန်ဆင်းသွားတော့တယ်အဲ့တော့မှအားလုံးတယောက်မျက်နှာတယောက်ကြည့်မိတယ်ဟုတ်တယ်ရဲသားကြီးရွှေဝင်ရဲလှုပ်လာတာနှစ်နှစ်ဆယ်ရှိလောက်တယ်ဘာလို့လဲဆိုတော့သူမှန်းတာလဲမှန်းတယ်ရုပ်တွေကတကယ်မတမာတဲ့ရုပ်တွေလူလစ်တာနဲ့မဟုတ်တာလုံးမဲ့ရုပ်တွေအဲ့လိုရုပ်တွေအဲ့လိုကြည့်မိတော့သူလည်းကိုမကြည့်ညိုခြင်းကိုကိုလည်းသူမကြည့်ညိုခြင်းဖြစ်ကြရောပေါ့ဗျာအဲ့ဒီအင်္ဂလိပ်ငှားတာတလောက်3000ပေးရတယ်အမှန်တော့ကျွန်တော်တို့ရတဲ့ဝင်ငွေတွေကဘလို့မှနေလို့မကြိုက်ဘူးကျွန်တော်တို့မှာတလောက်3000ပို့ဖို့ဆိုတာတကယ်မဟာစွန့်စားကမ်းကြီးပဲကိုဘာသာကိုတောင်အလုံးဝမရရမရှိတဲ့ဟာငွေ3000ကဘလို့ပို့မှာလဲဒါတော့အဲ့ဒီအင်ကတလာချင်းရှင်းရလို့တော်သေးတယ်အခုလို6တော့တခါပေးရမယ်ဆိုရင်မချောင်တော့ဘူးနောက်တစ်ခုခတ်တာကကျွန်တော်တို့ပကြီးဆရာတွေဆိုတာရက်ွက်ကသိမယုံကြဘူးအဲရက်ွက်လူကြီးကတော့ယုံတယ်ဗျယုံမှာပေါ့ကျွန်တော်တို့မနဲ့လင်းတာနဲ့သူရဲ့ family ကားစုပ်ကြီးကိုတွန်းတွန်းပေးရတာကိုဟာကောင်းလေးတွေနိုးပါပြီလားဟေးလုံဆမ်းပါဦးကွာမောင်ရင်ကားစားလေးအဲလောက်ဆိုရင်သိပြီသူရဲ့ကားကိုတွန်းပေးရတော့မယ်ဆိုတာသူကားကလည်းမနက်တိုင်းကိုတွန်းလို့ရတယ်။ဇန်တဲ့လူတွေကသူကားမြင်လာနဲ့ရှောင်ကြတယ်။ကျွန်တော်တို့ကရှောင်လို့မရဘူး။လမ်းထွက်ရင်သူ့အိမ်ရှိကပဲဖျက်ရတာကို။အပြင်တစ်ခါထွက်သူကားတစ်ခါတွန်းနဲ့အသားကိုကျနေပြီ။နောက်ပြီးအဲ့လူကြီးစကားပြောတာထူးဆန်းတယ်။သူစကားပြောရင်ဇန်တဲ့လူတွေပြေးမပြောဘူး။သူ့ဘာသာသူမေးသူ့ဘာသာသူဖြေပြီးတော့ပြောတာ။ဘူးသူရရအောင်ပြောပြမယ်။ဥပမာသူကကျွန်တော်တို့အိမ်ရှိကဖျက်သွားတယ်ဆိုပါစို့။ကောင်းလေးတွေနေကောင်းကြတယ်မဟုတ်လား။ကောင်းပါဗောမင်းတို့ကလူငယ်တွေပဲဥကတော့နည်းနည်းအသက်ကြီးချူချာခြင်းတို့ပဲထမင်းရောစားပြီးပြီလားဘယ်စားရအောင်မလဲနော်အစိုးရရှိသေးတာလဖေးတော့တောက်ပြီးလောက်ရောဗောမင်းတို့ကအစိုးရနိုးတဲ့လူတွေပဲညကြရင်တရားပဲရှိတယ်လာလေးကြအောင်အေးလေမင်းတို့ရွယ်ကတရားဘာဝနာစိတ်ဝင်စားတဲ့ရွယ်မမဟုတ်တော့ဘယ်လာခြင်းမမလဲဟောဟိုတနေ့ကနေဒီနာကစုံငင်းတွေ့မိတယ်လို့ပဲမင်းတို့ပဲခိုးပြီးချက်စားလိုက်တာလားကောင်းနေကောင်းနေအကုန်ကြတက်တာတာပေါ့ဥရောအိမ်တော်တစ်ခါတလေကစွန်းရချက်စားတာပဲမှုလေးနဲ့လေမှုလေးနဲ့ချက်စားရင်အရန်ကောင်းတာအရသမားကြိုက်ပေါ့အရသမားကြိုက်ဆိုလို့ပြောရအောင်မင်းတို့လည်းရှော့တော့ကြကွာအခုခေတ်ရက်တွေကမကောင်းဘူးတလောကဥထွန်းလာကြီးဆုံးတာလေအရက်ကြောင်ပဲအေးလေမင်းတို့ကပြောလို့ရမှာမဟုတ်ပါဘူးဒါမှအရသမားဆိုတာရေမြများတောက်ရတယ်ကွာဒါမှကျမ်းမာတာမင်းတို့အိမ်ရောရေဝယ်သုံးရတာပဲလားဝယ်ရမှာပေါ့ကွာနော်ဒီရက်ကွက်မှာအဝေးစီးတွင်ဆိုလို့တတွင်ပဲရှိတာတလောကကိုခင်မောင်ထေးတော်ပြောပါတယ်သူတို့လည်းတတွင်ထတ်တူးမယ်တဲ့အမှန်တော့မလို့ပါဘူးကွာမိုးတွေကရွာနေတာပဲအေးမင်းတို့ရောမိုးကြီးမချိုးဘူးလားမိုးကြီးကမိပြောက်တယ်ကွာဘယ်ချိုးရမှာလဲကွာမင်းတို့ကအလုံးလုံးနေရသေးတာပဲကဲငါသွားတော့မယ်မင်းတို့မေးရဖျက်ရတာနဲ့ကိုအာကိုညောင်းကြောကွာအဲ့ဒီလိုအင်းရှိရောက်ပြီဆိုရင်သူဘာသာသူနှုတ်ဆက်သူဘာသာသူစပြီးတော့စကားပြောတော့တာပြောတာကလည်းကိုဖြေစရာမလိုဘူးသူ့ဘက်ကသူပြန်ဖြေသွားပြီလားအဲဒါကြောင့်ပြောတာအမေရောဖြေပါသူ့စကားထဲမှာပါတယ်လို့အဲဒါကြောင့်နောက်ပိုင်းမှာကျွန်တော်တို့ဆိုသူ့ကိုပဲရှောင်နေရတယ်မနေ့လက်ပိတ်ဆိုင်တွိုင်းတော့သူ့ကိုကုမရိုစကန်းသိမ့်တိုက်ပွဲလို့ချောင်းနေရတာသူမရှိတဲ့ချိန်မှာကိုကခိုးထွက်ရဲတယ်အကယ်၍ခိုးထွက်လို့သူနဲ့တွေ့ရင်ဟောကောင်းလေးတွေလက်ပိတ်ဆိုင်တွားကြမလို့လားအတော်ပဲကွာဘိုက်ပူချောင်းတော့ကားလေးတွုံးမယုံမင်းတို့ရွယ်ကတွန်းနိုင်နေကွတို့ရွယ်ကြမလွယ်တော့ဘူးတတိုင်တတိုင်လောက်ဆိုရင်ရပါပြီကွမရတော့လဲဆက်တွန်းတာပေါ့ဒါနဲ့မင်းတို့မနေ့ကသတင်းကြားပြီးပြီလားဘယ်ကြားရအောင်မလဲလीနော်မင်းတို့ကအိမ်ထဲမှာပဲနေတာလीမင်းတို့လည်းလမ်းလေးပါလေးရှောက်မြို့ထဲရောက်ရင်တော့ရှောက်ရမှာပေါ့နော်မင်းတို့လုတ်တိုက်က33လမ်းပါလားအတိကြတော့ဘယ်ရှိမလဲနော်ဒီလိုပဲရှောက်ရှာရတာပေါ့အဲ့ဒါကားဆက်နိုးသွားလဲမပြီးတော့ဘူးကိုမရက်ပြီးတော့သာနားထောင်ပြီးတော့သူ့ဘာသာသူပြောသူ့ဘာသာသူအချိန်ကုန်သွားမှပြီးတော့တာဒါတော့ဖြတ်သွားပြက်လာရင်ပြောတာနော်အသေးချာစိတ်ပြင်းနေပြီပြောရရင်အမြုပ်ပါထွားအောင်ပြောတာဘသူမှဝင်ပြောစရာမလိုသူ့ဘာသာသူပြောတယ်သူ့ဘာသာသူပြန်ဖြေတယ်ပြီးရောဒါကြောင့်အဲ့ဒီရက်ကွက်မှာရက်ကွက်လူကြီးဦးတိုးဆိုရင်တရက်ကွက်လုံးကကြောက်ကြတယ်လူကိုလားဟမ်လေးကိုအေးရောရက်ကွက်လူကြီးလာပြီဆိုလမ်းပေါ်မှာမြတ်ချင်းဆိုင်ဝန်ပြောနေအိမ်ရှိတော်ထွက်မထိုင်ရဘူးအဲ့လောက်ထီကိုစွမ်းတာရက်ကွက်လူကြီးကအဲ့လိုတမျိုးဗျအဲရက်ကွက်လူကြီးကတော့လည်းတမျိုးသူကစကားများတော့မဟုတ်ဘူးရှင်းပြတာဘယ်ကိစ္စမဆိုရှင်းနေအောင်ရှင်းပြတာ
ရှင်း ပြတာကလည်း ရေဆုံး မြေဆုံး ပါပဲ ဥပမာ ပြောရရင် သူ့ ဈေးချင်းတဲ့ ဈေးက ပြန်လာတယ် ဆိုပါတော့ အဲ့ဒါကို ကို က သွား နှုတ်ဆက်မိရင် ဟာ အနိချို ဈေးရ ပြန်လာတာလား ဘာတွေ ရခဲ့လဲ ဆိုရင် သူ က ဩ ဘာမှ ထွေထူး မရပါဘူး ငါလေးရေ စက်သားလေးက 20 သားရေ ဂေါ်တကားသီးနဲ့ ရွှေပဲသီးရေ မဆလာက 3 ထုပ် ငရုတ်သီးစိမ်းကလေးရေ ဒါပဲ ဝယ်ခဲ့တာ ကျန်တာက အိမ်မှာရှိရလေ စီတို့ စားတို့ ပေါ့ အိမ်မှာ ဟင်းချက်ရတာ မလွယ်ဘူး တာရေ နင်တို့ဦးလေးကလေ ကျန်တဲ့အသားဆိုရင် ဘာမှမစားဘူး ချက်တစ်မျိုးပဲစားတာ ချက်ကမှ 2 ချက်လုံးစားတာ ဟိုလေ မွေးမြူရေးချက်နဲ့ အိမ်ချက်ကိုပြောတာပါ သူက ကျက်သားချက်ရင် အတီးရွက်ရောတာမကြိုက်ဘူး ကျက်သားလေးကိုပြုတ်ပြီးမှ အရိုးလေးတွေနှွင်း ငရုတ်သီးဆက်ဆက်ကလေးနဲ့ ကြော်ပြီး စီပြန်တက်ပေးရတာ ဟော ကျက်သားကြော်စောတော့လဲ တမျိုးလဲနဲ့မပြီးသေးဘူးလေ ရွှေပဲသီးလေးကို ချင်းရင်းလေးချမ်းမှ စားကောင်းပါကို ရွှေပဲသီးကြတော့လောက်ရတာမခက်ပါဘူး ဘေးကကြော်လေးတွေကိုဆွဲထုတ်ပြီး ဓာလေးနဲ့မှုံး အစစ်လွတ်တဲ့နေရာကိုမှုံးပြီးရင် ကျက်သွန်ကြီးရဲ့ ကျက်သွန်ဖြူရဲ့ ဂျင်းရဲ့ကို ညံ့ညက်ထောင်းပြီး စီသက် စီသက်ထားတဲ့ စီကိုဖဲ ပြီးမှ မကြီးရည်တွေနည်းနည်းထက် ခုနကရွှေပဲသီးကိုထက် ရွှေပဲသီးလေးနူးဤသွားမှ ငပိစိမ်းစားနည်းနည်းထက်ရတာ အားလုံးကြက်ပြီးဆိုမှ ဖူဘောကချ ငငယ်မကြတော့တမျိုး သူကဒီနေ့မှ ငါးဟင်းလေးစားကျင်တာတဲ့ အဲ့ဒါနဲ့ သူ့အတွက် ငမြစ်ချင်း 20 သားဝယ်ပြီး ပဲစီလေးနဲ့ ပေါင်းပေးဖို့လေ ပဲစီနဲ့ ပေါင်းတာကလည်း ကျက်သွန်ကို အလုံးလိုက်လေးထည့်ပြီး နူးနေအောင်ပေါင်း မှ စားကောင်းတာကို အဲ သူ့အတွက်က 9 ပေါင်းလေး အကြီးအောင်ကြတော့တမျိုး သူက အသီးရွက်ကြော်လေးပါမှ ထမင်းစားတတ်တာ ဒါကြောင့် ဂေါ်တကားသီးကို ပပလေးလီးပြီး ငရုတ်သီးစိမ်းလေးနဲ့ ကြော်ကျွေးရမှာ နောက် သူက စီများရင်လည်းမစားဘူး အဲ့တော့ ရေကလေးဆက်ဆက်နဲ့ ဂေါ်တကားသီးကို ခက်ဆက်ဆက်လေးဖြစ်အောင် ကြော်ရတာ တိတ်နူးသွားရင်လည်း စားလို့မကောင်းဘူး ဒါကြောင့် မကြက်ကြက်လေးကြော်ရတာ အဲ အားလုံးကြက်ခါနီးမှ ဗစုံကြောက်နိုင်ခြင်းလေး ပြစ်ထက် အဖုံးအုပ်ပြီးတော့ ဖိုဖိုက ချလို့ရပြီ မဆလာက ဘာလုပ်ဖို့ပါလဲ ဩ မဆလာက ကြက်သားလေးနူးအောင်ပြုတ်ပြီး ဖိုဖိုက ချပြီး အယိုးနှွင်ပြီးချိန်မှာ မဆလာရဲ့ ငရုတ်သီးစိမ့်မှုနည်းနည်းရဲ့ စားလေးနည်းနည်းရဲ့နဲ့ ရောနေ ဒီလိုပါပဲဗျာ သူပြောလိုက်ရင် နားထဲကိုရှင်းအောင် ရှင်းရှင်းသွားတယ် ဒါတောင် ဘယ်သွားမလို့လဲဆိုတာမျိုး သွားမမေးမိစေနဲ့ အမေအိမ်ခဏသွားလေမှာလေ အမေက အသက် 80 ရှိပြီ ကျမ်းမာတော့ မနဲ့မနဲ့ဆိုရင် တားမရဘူး ဒုက္ခတချောင်းနဲ့ ဈေးထိပ်ဖက်တယောက်ထဲကို လမ်းထားလျှောက်တာ ဒါကြောင့် သူ့ကိုစိုးရိမ်နေရတာ သူတို့အိမ်က မင်္ဂလာဈေးနဲ့နေရလေ အဲ့ဈေးမှာ तू ကြိုက်တဲ့ ငပိ ငချင်း သူ့ဘက်ကသူ သွားဝယ်တာ သူက မြိတ်သူ ဆိုတော့ ငပိရော တိတ်ကြိုက်တာ သူတို့မိမနေတုန်းက သူ့အပြိုတုန်းကပေါ့ ငပိကုံတယ်လို့ရင် ဒို့ဖေ ဦးလာမောင်နဲ့ ညားတာ ဒို့ဖေက ARD တိုင်းသားလေ ဖူးစာများစုံကျင်တော့ ဒို့ဖေ လှေပြက်ပြီး တောင်းနေနေချင်း ဒို့ဖေရဲ့ ငပိ လှေနဲ့တွေ့ပြီး လိုက်ရရက စပြီး ညားကြတာ အဖေကလည်း လှေသမားသာ ဆိုတော့ ဖျောက်ဖျောက်တော်တော်ကြီးလေ ဒါကြောင့် ငါတို့မိကို တိတ်ချစ်တာ အမေလှုပ်လှုပ်ချင်တယ် ဆိုလို့သာ လှွတ်ရတာ သူတို့က ငယ်ကလေးက အမေကို မျက်စိရောက်က အပြောက်ခံတာမဟုတ်ဘူး အမေ 나ချီတာနဲ့ ဆေးရုံထမ်းပြေတော့တာ အဲ့လို အမေ 3 နှစ်သားတုန်းက အိမ်မော်ကလေ့ကျပြီး ခေါင်းလေး 3 ချက်ချုပ်ရတာ အမေကတော့ချုပ်ပြီး ဘာမှမဖြစ်ဘူး အဖွားက သူသမီးအဖြစ်စိုးလာကြည့်ရဲ့ ဆိုပြီး ယူကျုံမရဖြစ်ပြီး နှလုံးရောဂါပြန်ထတာ ဆေးရုံကိုတော့ တလားလောက်တင်လိုက်ရတယ် အဖွားကလည်း နုတယ်လေ အောက်မှာ အဖွားငယ်တော့ဆိုရင် နေပူတော့ခံနိုင်တာမဟုတ်ဘူး စသဖြင့်ဗျာ ဘယ်သွားမလဲမေးမိလို့ ရှင်းပြလိုက်တာ သူ့ဖွားငယ်က ခြေခေါက်လဲတဲ့အထိကို ပါတယ် ဒါတော့သူ့ဖေဘက်က အကြောင်းမပါသေးဘူးနော် လောကမှာ ရှင်းရှင်းလင်းလင်း ကွက်ကွက်ကွင်းကွင်းမြင်အောင် ပြောနိုင်တဲ့သူ အဲ့ဒီတယောက်ကိုတွေ့ဘူးလား အဲသူတို့လေများနှစ်ယောက် လမ်းလျှောက်လာတော့တွေ့လို့ကတော့ တေးပြီးသားအောင်းမေ့ပြီတော့ တခါသူတို့နှစ်ယောက် တက်တက်ပြောင်တွေ့ရလို့နှုတ်ဆက်မိပါတယ် ညနေချင်းဆန်ကြီးဆိုတော့ နှုတ်မဆက်လို့မကောင်းဘူးလေ ဟာ ဦးတို့တော်တို့ တက်တက်ပြောင်နဲ့ ဘယ်သွားမလို့လဲ တကယ်ပါဗျာ အဲ့ဒီတခုံးပဲပြောမိပါတယ် ဩ မောင်စောကြီးဗျို မင်္ဂလာဆောင်သွားမလို့လေ ဟိုဘက်လမ်းက အောင်းအောင်းဆိုတဲ့ကောင်လေးနဲ့ 45 ရက်ွက်တဲ့ ကောင်မလေး အိမ်အောင်ချချတာ အဲ့ဒါ မင်္ဂလာဆောင်သွားမလို့ သူစကားမဆုံးဘူး ဟိုလူကြီးက အောင်းလေး မင်းတို့တိမာပါ ဦးမြင့်ရဲ့သားလေးကွာ တလောကတော့ရံဖြစ်လို့ အချုပ်တဲ့ရောက်သွားသေးတယ် မင်းတို့တိမာပါ အေးလေ ဟိုဘက်လမ်းက ဆိုတော့မင်းတို့ ဘယ်တိပါမလဲ ဆိုတာနဲ့ သမီးမကမောင်ကလှုပ်တော့စူးစားရှာပါတယ် သူက ကျူးတရာဘက် တန်ဖြူဆိုင်မှာ လှုပ်လှုပ်တာလေ တနေ့တနေ့ 200-300 လောက်ရတယ်ပြောတယ် တယောက်ကြာကစကားပြန်ဆက်တယ်
ตุสยาตามอยู่กะละกะติโยลาบุเดเลยแฟมิลี่อากะอณีเลเนี่ยง่ายหนองဝင်ပြီးတော့စကားစမိပြောသွားသေးတယ်မင်းတို့တွေ့မှာပါဟိုတနေ့ကပဲအေးလေဘယ်တွေ့ပါမလဲနော်မင်းတို့ကအိမ်ထဲမှာပဲနေတာအဲ့ဒါနဲ့လေမင်းတို့တွေ့မှာပါအခုတော့ငါပြောသားပဲတဲတယောက်ကရှင်းတယောက်ကသူ့ဘာသာသူမေးသူ့ဘာသာသူဖြေနဲ့မင်္ဂလာဆောင်တော့မမေးဘူးအဲ့ဒီလိုမျိုးကျွန်တော်စဉ်းစားမိတယ်အဲ့ဒီနေ့အောင်အပြိုလူပြိုးပေါ်
Kau mengu cini dah mendi maba. Pedi bamle li. Minga Indri ku, suri ke piyan, gukhe suri zina suyin, macam apa? Mingle suro suri zira di maba. Tiga malah di maba. Minga sazudar ama mahuda. Tercukalah diru mahu li. Eli, mene karo bedu malah. Tercukur yari malah. Tujuh malah tu maba li. Ludu masha, nama du masha surale siaga ku. Kurang. Telau kami urem wa, kuna tu dia lutu ilu, anten wa me, mintu ini anten wa ma, toyong tu ibu, belu ibu amne no, kurang tu kahve tu le yara, tuwe thara galе, kulum yo longji piangwa be suro, senjaji, be senjara malele, tamu kami masih je, mieni ma gu ya ma, mengkiri suro, mieni no, mami ma bo, tercuci rale, mama mizau, kujang bule, ma bi deu no. Tak holuji pula rezeki zaka, hoga belu, apa yang biang bimale? Cerita sura zaka lalero biang biabu, maya uteh ne, ama ale biabu le, mengkli sura, cedalan, kerejatan ne, tu ka thombo galu ne, enang cahali, tu muda ka tu ne maya gen, tu ya ma, seluruhnya penara, enzain sobi me, doro jire, bisiru le, sounya le, eri bisiru ko muda wayen ne, mana tuira, cemaru ka madi bubo. Mana si tuan? Ni mana? Enak. Di mana? Tu sahni nohre. Ama hubah ma? Pisali. Tadi lau me suvi cedora. Kuga lekli suro mati bu bo. Tuga tu izan he tuah cintu ira. Ni maru kala mati bu le. Kliri hau. Ti dualu. Emian tayen le. Ami ayai kaya ma gu. Ami ruwa edike sa ayen dicera. Siza pemir habu. Cai ema lalai tau. Turu dunga le pupu amiaga. Ailu be, tinca kehirau. Jalan mereka, ngapi kongde lawi ni, apa ni, jiza apa kehdira? Ngapi kongde lupa gua, baga, tu ye senegali cuyami, ye ni lupa rara. Air senegal kalle, apa ye piga, apa ngeli deka, kemeh piye tu bone, terhabi rali. Apa ye piga, mew bangu, dajang siwai, piye jara bo, tu gua mana miji nada, tuwe ma tangin jara, air ma apa ga? Kebiasa, cerong iya, lanyang tu abi. Kamiaru biasa senja ji. Senja lu ya ini, salinnya cahaya bi, cerong siu, pobi jasa ma biya. Turunnya beluri biu bi, cie miang ere, sura, tijen lu biu. Air lu ji kamu nebe, cerong ne tengah ni dia, thukha, jauhnya ya diri. Hulu, shewen ye lu lala, ni nse si bi le, padi rabo. Pibunga, di lu biu. Airnya cerong ne tengah ni, mula jarah li. Ninggal le itu orang nebi, cerone tengah je mewen, kau kain pe tuan, eri kani, jatau la ya kani, ini pihon, naucah tuan je ma. Ninggal le, seranai, sunulu, ni alungal le, limit maru. Pasal he, jat mewen oye, tobi sobi, tau la jaro, kau no kau kau macam ni mu. Tajau, kau ni sesai bi, jantu ne, ada pihon la jara. Ninggal le, mpihon lu mian uli, mpihon ye, esia ne ama masihah. Rajau supaya bi piala jare. Selai, odan jaro cenderu le caw biro selai de. Cenderu kanagu nen caw lare demi yau mea. Cilai do, yeda perwiniyo, mida duiyo, aja wini luriyo solo. Ciara jibo, sisi luni wong yare. Minu beale, bea piala jare. Yeda idea ye me, cenderu le pian pi melu lodo mawe, jagu lujiya shitwa labi. Peduli lembat deh, sajib juga. Tapi cerun juga ada apa? Piala naro macam ni juga. Teruga, mulai mengapa lari lu piala be? Palu leh suro, baji ye dah lah be. Murai gua kena tuaya re no. Murai maga teru lu si deh lah be. Juga deh ma, esin dah ni lah. Macam mana? Eh, betai malay menu ga, ngai ni ni dah gua. Telur lu ngai jampi dah menu lah.
မဖြစ်ပါဘူးပြပြပါပါအဟေးကြတာဟိုကောင်မင်းတို့ကိုရောမပါဘူးလားဘယ်ပါပါမလဲ तू ကအိမ်မှာပဲရှိမှာပေါ့ဒီကောင်တွေကရက်ကတ်တယ်ဘာလုပ်လဲတော့မသိပါဘူးတလောကတော့ရေမြောင်းနဲ့မူပြီးနှစ်ယောက်အိမ်နေတာတွေ့တယ်သူတို့ပြောတာပဲရက်သမားစကားတဲ့ကိုမြောင်းအောင်လို့ရှင်တတတာကိုတတာအောင်ရင်တကြုံဖို့ဆိုလားအဲ့ဒါမှရက်သမားမှော်ပေါက်တာတဲ့ဒီကောင်တွေကခြုံဖို့ဆင့်တွေလေကိုခြုံဖို့မှတရက်တိုင်းတရက်တိုင်းဖိတ်တဲ့အဆင့်ဆိုပြီးပြီတဲ့ဘာမှထမရှိတော့ဘူးသူ့ကိုတယောက်ကတက်တိုင်းသမားအရက်ကတော့လူငယ်ဆိုတော့တောက်ကြတာပဲတောင်းကြတာတော့မဟုတ်ဘူးပေါ့စကားမလို့ပါလို့တာဝန်ရှိသူလို့လားစစ်စေးပါကျွန်တော်ကရက်ွက်သားဆိုပေမဲ့ကြောသားရင်သားခွဲကြတာမဟုတ်ဘူးအပြစ်ရှိသူကိုပြစ်ပေးရမှာပဲဒီချိန်ကြီးပြန်လာလို့စကားမကြီးလို့မတင်ကောင်းဘူးလားဖမ်းချုပ်လိုက်ဖမ်းချုပ်လိုက်ဩပြောရင်ဆိုရင်လက်ရလာပြီနရင်အုပ်ပြီးတော့မယ်ဖမ်းချုပ်လိုက်ဖမ်းချုပ်လိုက်ဆိုတော့ကိုလည်းတခေါက်မှမပြောရပါပဲဗျောင်ကြီးကိုအဖမ်းခံလိုက်ရတယ်ဖမ်းတယ်ဆိုရင်တော့နည်းနည်းတော်သေးတယ်ကြည့်အောင်ဗျာနောက်တစ်ယောက်ပြောပုံကရွှေဝင်းရဲလောက်လာတာနှစ်20ရှိပြီမသမာသူတွေရဲ့မျက်နှာကောင်းကောင်းသိတယ်တဲ့ကဲကြည်ုံပြောကျွန်တော်တို့မျက်နှာမွေးရပါမသမာတာဘာတက်နိုင်ပါလဲဗျာဒါကြီးကိုအခုမှဖြုတ်လဲလို့လည်းမရဘဲနဲ့လောက်ရမှာလဲကိုမျက်နှာသာကားအင်ဂျင်ဆိုရင်ဖြုတ်လဲပြစ်တယ်တကယ်သူတို့ကြိုက်တဲ့သမာတဲ့မျက်နှာကြီးနဲ့မသမာမှုတွေကိုလိုက်လို့ရအောင်ပေါ့အစုပ်ထဲရောက်မှကြည့်လိုက်တော့ရက်ွက်ထဲကလူတွေပြင်ကိုယ့်အိမ်ကနောက်နှစ်ယောက်တောင်ပါသေးတယ်မေးကြည့်တော့ဟေ့ကောင်မင်းတို့ကိုဘာမှုနဲ့ဖမ်းလာတာလဲဆိုတော့ဟိုကောင်တွေလည်းခေါင်းကုပ်ပြီးမသိဘူးကွာငါတို့လည်းအဲ့ဒါပဲစဉ်းစားနေတာဒါနဲ့မင်းတို့ကရောတဲ့ကျွန်တော်တို့လည်းဦးကြောင်ကြောင်နဲ့ငါတို့လည်းမသိဘူးကွာရက်ွက်လူကြီးကဖမ်းချုပ်လိုက်ဖမ်းချုပ်လိုက်ဆိုတာနဲ့ပါလာတာပဲကြည့်လိုက်တော့အားလုံးဟာလည်းကျွန်တော်တို့လိုပဲဦးကြောင်ကြောင်နဲ့ဖြစ်နေကြတယ်တချို့ဆိုအရက်တောက်တဲ့လူတော်မဟုတ်ဘူးဒါကိုပါဇက်ဟနမ်းပြီးတော့အရက်နဲ့ရတယ်ဆိုပြီးဖမ်းလာတာတဲ့နောက်တနေ့မနက်စောကြီးပဲအဲ့ဒီလူကြီးရောက်လာပြီစောကြီးပြူတို့ပြန်ရောက်ပြီလားအေးလေပြန်ရောက်လို့တွေ့ရတာပေါ့ဘယ်လိုလဲမင်းညကအစဉ်ပြေးရလားဘယ်ပြေးပါမလဲလေချုပ်ခန်းဆိုတော့ဇဘိုးတော့များမှာပေါ့အဲ့လိုရောပျော်ရရလားဘယ်ပျော်ပါမလဲနော်လူတွေကလည်းအများကြီးဆိုတော့မနက်ကျတော့ခံဝင်ထိုးခိုင်းနေဟုတ်လားသူတို့ကအဲ့လိုပဲခံဝင်ထိုးပြီးပြန်လှုပ်တာပဲကိုကမဟုတ်တာလုပ်တဲ့လူမှမဟုတ်တာအဓိကကတော့အိမ်ပြန်နောက်ကျတာပဲအေးလေမင်းတို့လောက်ကအချိန်မှန်တော့တခါတလေတော့လေနောက်ကြမှာပဲဦးလေညကဝင်ရှင်းပြတာဒါပေမဲ့သူတို့ကလက်မမခံတာဦးဝင်ရှင်းပြတာတွေ့ရနော်မဟုတ်သေးဘူးစကမ်းမူးကြီးဒီကောင်လေးတွေကလူကောင်းလေးတွေပါကျွန်တော်အိမ်သားနေရတဲ့အတွက်ကျွန်တော်သိတယ်ကျွန်တော်အာမခံတယ်ဆိုတာကိုမရဘူးဟေတာဝင်ဟာတာဝင်ပဲဆိုပြီးဖမ်းတာဦးတို့ကကိုရက်ကွက်သားပုစုပစက်ဖြစ်မှာတိတ်ဆိုးရင်တာပေါ့ဒါကြောင့်မင်းတို့ရှိမှာပဲတောင်းမှန်တာမရဘူးဦးပဲတိတ်ခါကြာသွားတော့တယ်နောက်တခါဦးကိုသူတို့ရှေ့မှာမတောင်းမှန်စီချင်းစောစောအိမ်ပြန်ချပေါ့ကွာကဲဦးသွားအောင်မယ်ဆိုပြီးထွက်သွားပါလေရောကိုမသာဦးကြောင်ကြောင်နဲ့ကြံနေခဲ့ရပြန်ရောကြည်အောင်အခုသူပြောတော့ညကသူကဦးဆောင်ပြီးတော့တောင်းမှန်ပေးတာတဲ့ညတော့ကတော့ကိုတော်ပြောရအောင်သူကြီးပြောသွားပြီးနရင်ချင်းမှုတော်လုံနေသေးတဲ့ဟာကိုများဗျာလူများတဲခဲကြသကိုလိုပဲအော်ခြင်းမိတော့တယ်ဗျို့အဲ့ဒီပြဿနာတွေရဲ့အခြေခံအကြောင်းရင်းကကျွန်တော်တို့အခြေကြမရှိခဲ့တာပဲမဟုတ်လားကျွန်တော်တို့သာခြေတကြရှိခဲ့ရင်ဒါမျိုးပြစ်เสียအကြောင်းမရှိဘူးအခုတော့ကိုမဟိုပြောင်းဒီပြောင်းဟိုရွှေ့ဒီရွှေ့နေဆိုတော့ကိုကိုကလည်းဘယ်သူမှအတိအကျမမှတ်မိကြဘူးကိုဘာလုံးမှမသိတော့ဘယ်သူမှလည်းကျွန်တော်တို့ကိုမတင်ခါကြဘူးကျွန်တော်တို့လောက်ကလည်းသိရတိုင်းအိမ်ထဲမှာလုပ်ပြီးရင်မျိုးရဲဟိုသွားဒါပဲရှိတော့ရက်ွက်ထဲကလူတွေနဲ့မေးเสียဖြစ်เสียအကြောင်းမရှိဘူးဒီတော့လူတွေကအထူးဆန်းဖြစ်နေတယ်နောက်အတော်များများကျွန်တော်နေခဲ့တဲ့ရက်ွက်တွေမှာပေါ့နော်ပကြီးရေးတယ်စာရေးတယ်ဆိုတာတော့အလုံးလုံးမထင်ကြဘူးသူတို့ရဲ့စိတ်ထဲမှာပယံလုံးမှာရေထမ်းမှာမြေရင်တူးမှာအလုံးလုံးယူဆတဲ့ရက်ွက်မျိုးတွေဖြစ်နေတယ်ဗျနင်တို့ဘာလို့ကြလဲပကြီရေးကြတယ်ဆိုရင်ကားဆန်းဖို့နံပါတ်ပြားရေးတာလောက်ပဲထင်ကြရတယ်ခုနပြောတဲ့ရက်ွက်လူကြီးကတော့ကျွန်တော်တို့ကိုကားနံပါတ်ပြားလာရေးခိုင်းမှုတယ်ကျွန်တော်တို့ကအဲ့ဒီနံပါတ်ပြားရေးတဲ့ပကြီဆရာမျိုးမဟုတ်ဘူးရှင်းပြတယ်မရဘူးအတင်းရေးခိုင်းလို့ရေးပေးခဲ့ရဘူးသေးတယ်ထားပါတော့အဲ့တော့ငါဒီဇိုင်းလုပ်ရတာအခုလိုကွန်ပျူတာနဲ့မဟုတ်သေးဘူးသူတို့ကွန်ပျူတာနဲ့ဆိုင်ရိုက်ပေးတဲ့ဟာကိုဒီဇိုင်းဆရာကလိုတဲ့လောက်ကိုကကြေးနဲ့ပြန်ဖြတ်ပြီးတော့လက်နဲ့ကတ်ရတာအဲ့လိုကတ်တာကလည်းတက်ရက်ဖို့လိုတယ်လေဒီဇိုင်းကတ်လို့မတက်ရရင်ဘသူကကိုယ့်ကိုအလုပ်အပ်မှာလဲဟုတ်ဘူးလားဒါကြောင့်အသေးချာလုပ်ရတာအလုပ်ကဘာမှမဟုတ်ဘူးထင်ရပေမဲ့အသေးချာဂရုစိုက်ပြီးလုပ်ရတယ်ဒါတောင်တစ်ခါတလေဆိုရင်မှားသေးတယ်အဲ့ဒီချိန်ထီကိုကျွန်တော်တို့လောက်ခနဲ့အိမ်လက်ကကောင်းကောင်းမပေးနိုင်ဘူးဒါကြောင့်
လာကုန်ပန်းတော့ဆိုရင်ရောင်းလည်းလှုပ်ပြီးအိမ်ပြန်တော့ဘူးပကြီးကျောင်းတို့မြို့ရဲအလုပ်တို့မှာခိုကဲအိတ်ကြတယ်ဗမာမအိတ်ဆရာမရှိရင်တညာလုံးမြို့ရဲလက်ပတ်သွားနေရတော့တာပဲအဲဒီလိုလက်ပတ်သွားခဲ့တဲ့အတွက်မအိတ်မနေအသက်ရှည်တော့မသိဘူးဘိုးသူကတော့အတော်တိုးခဲ့တယ်ဘာတွေတိခဲ့ရလဲဆိုလမ်းပေါ်ကလူတွေကျောင်းပေါ့ဒါကတော့လွန်ခဲ့တဲ့ဆယ်နှစ်ကျော်ကြာကအဖြစ်ပြက်ပါနေဘက်ဆိုရင်လူတနာအောင်လုပ်နေတဲ့မျက်နှာတွေညကြတော့အဲ့လိုမဟုတ်တော့ဘူးဗျာလာလာမူရည်တောင်းရနေကြတာကလားလက်ပြတ်ခြေပြတ်တွေတချို့ကလည်းအကောင်းတွေအရက်တွေတော့ကောင်းနာကူမှစားကြတာဗျာဆိုတဲ့သချင်းကနန်းတော်ရှိဆရာတင်ရဲ့တထေးဝါရာဆိုတဲ့သချင်းမှဆိုတာယရနာခုနှစ်ပါးရည်နဲ့မော်တော်ကားလည်းစီးမယ်စင်းရဲတာနားမလဲမြင်းပွဲမှသွားမယ်အဲ့ဒီလိုနောက်ပြီးသူတို့တွေကတယောက်ချင်းနေမဟုတ်ဘူးအဲ့ဒီမျိုးရဲတွေ့နေရတဲ့လူအလုံးဟာတုံးစုတယ်ဗျာဆက်ရှိလမ်းပတ်မှာတုံးစုရှိတယ်ပန်းစိုးတဲ့မှာတုံးစုရှိတယ်အဲ့ဒီထဲမှာနေပိုင်းဆိုတာရှိသေးတယ်သူနေတဲ့ဝင်ရောက်စက်ခွက်မလူရတခါတလေတယောက်နေကြော်ပြီးဝင်လာတာတနေ့လုံးဒီတိုင်းကြည့်နေတယ်ညကြတော့အဲ့ဒီနေပိုင်းကမိကြောင်ဟောင်းကြီးနဲ့လိုက်ရိုက်တာတခွန်းခွန်းနဲ့ကိုနေတယ်ဗျာနောက်ပြီးအဲ့ဒီနေပိုင်းဆိုတဲ့လူကလူငယ်လူတတ်ပဲဗျာသူကလုံးဝအဲ့ဒီလှုပ်လှုပ်တဲ့လူမဟုတ်ဘူးလှုပ်တဲ့လူကသူ့ကိုအကောက်ပေးရတယ်ညဘက်ဆိုရင်အဲ့ဒီတုန်းကဆိုင်ကယ်နဲ့ရောက်လာတယ်သူလာပြီးဆိုအဲ့ဒီတရားဥကလူတွေကပတ်စံပေးရတယ်။နေဘက်တွေ့ရင်သူ့ကိုအဲ့ဒီလိုလှုပ်ရှားတယ်လို့လုံးဝထင်မှာမဟုတ်ဘူး။နောက်ပြီးအဲ့ဒီနေပိုင်ကသူ့လူတွေရဲ့လိုအပ်ချက်တွေကိုဖြည့်ဆည်းပေးတယ်။ကြောက်ပတ်ရောင်းတစ်ခုလိုချင်လို့စတော့မှညက်ဖို့ဝက်ကက်လိုချင်လို့ဆောင်းအောင်ဘောမီတရေစသဖြင့်ပြင်ခလေးငှားချင်လို့ဆိုအဲ့ဒီနေပိုင်ကရှာပေးတယ်။ခလေးအတွက်ငှားတဲ့လူကပတ်စံပေးရတယ်။ကျွန်တော်ပြောပြီးသားဓာရီကလွန်ခဲ့တဲ့10နှစ်လောက်ကပါအခုတော့ရှိတော့မယ်မထင်ဘူး။သာပါတော့ဒါတွေကကျွန်တော်တို့အိမ်ပြန်မိတ်တဲ့ညတွေရဲ့တွေ့ကြုံတွေပါမရှိတော့တာတွေမျိုးအကျဉ်ပြောချင်ပါဘူးနောက်ပြီးကျွန်တော်တို့မျိုးတွေကနေအိမ်ပြန်နောက်ကျတာကထုံးစံလို့ဖြစ်နေပါတယ်အိမ်မှာနေ့ကင်းတစ်နာရီအထိလှုပ်လှုပ်မျိုးတွေသွားမျိုးတွေမှာတနေ့ကုန်လှုပ်ရှားပြီးရင်ဟိုလူနဲ့တွေ့လို့ဒီလူနဲ့တွေ့လို့ဆိုပြီးဝိုင်းထိုးကြကိုယ်အိမ်ပြန်မယ်ဆိုတဲ့ချိန်ကကားကုန်နေပြီအလွန်ဆုံးရောက်မှမြောက်ကလာပါအဝိုင်းထိအဲဒီကမှတရားဖြတ်လို့မြောက်တကုံနဲ့လမ်းလျှောက်ဝင်အိမ်ရောက်ရင်ည10နာရီ7နာရီစောဆုံးပါပဲဒါတော်မျိုးတွေက9နာရီလောက်ထွက်မှာနော်အဲ့ဒီနောက်ကြတဲ့အခါဆိုရင်မချောင်းဘူးအဲဒါမှမျိုးတွေကနောက်ဆိုအိမ်ကိုစောစောရောက်တဲ့နေကိုတည်သွားတယ်အဲ့ဒီနေကအကုန်ကြလဲတက်တာပြီးလူတိုင်းလှုပ်လို့ရတဲ့နေပါမြန်ကောင်းတက်တာလို့လဲဆိုလို့ရပါတယ်အဲ့ဒီနေကိုရှားဖွေတွေ့ရှိခဲ့ရတဲ့အကြောင်းကိုပြောပြပါမယ်အဲ့ညကကျွန်တော်ထုံးစံတိုင်းအိမ်ပြန်နောက်ကြတယ်ဆိုပါတော့ခိုင်းဆိုရင်တော့ဂီတာပိုးမသေးတဲ့ကျွန်တော်အဖွဲ့သချင်းစပုတ်ကိုတံပြိုင်တီဆိုပြီးတော့ပြန်နေကြတရက်ကြမှာသချင်းဆိုတာမှာပြင်းလို့လူရှင်တော်ကကပြီးတော့ပြန်တာကဲအပြောရည်လည်းမကြီးပြိဿံများလည်းမကြီးရအောင်အကြီးစီကတင်ထားတဲ့ပညာနဲ့မင်းသားရေဗျာဗျာဗျာနီးဆိုတာဗျပီအောင်ဆိုပါဗျလာပါပြီမင်းသားကြော်လေးဆန်းဆန်းဘာမနသာနဇာမဘွားဟဲ့ဟဲ့ဆန်းဆန်းခါမဘွားလောက်ပါဟဲ့ဘယ်နဲ့ပေါ်ဝါကရင်ကောင်းတက်စီရတာတော့ကျွန်တော်တို့ကဒါမျိုးလုပ်နေကြဆိုတော့အတိုင်ဖောက်ညီတယ်ဒီလိုပါကိုတို့ရေစိုးစမ်းတားကဒီမှာစက်မကခင်အရက်သေးမှာနက်လဲကရတယ်နက်ကြော်ပါဗျအဲ့တော့ဘာဖြစ်တုံးအဲ့တော့တားမှာနက်စိတ်နက်ကျင်နက်ကြံမကုန်လို့ပေါ်ဝါကိုခါမှမစီပဲနက်ကြော်တွေလို့ရင်ကောင်းတက်စီထားတာပါဒီလိုလားဒါဆိုလဲထားခုနတစ်ချင်းလေးပြန်ဆက်ပါဦးပါမနာဒာနန်းသားမပွားခါမတထွားမင်းသားကထွားပြတယ်ဟင်မင်းသားလုပ်ပြီးတော့ရိုင်းလာကြီးလားမင်းသားကမျက်နှာငယ်လေးပြည့်ဟာဘာများရိုင်းမိလို့လဲကိုကိုတို့ရင်ဟင်ဘာရိုင်းလဲဟုတ်လားမင်းဆိုတဲ့စာချိုးကိုပြန်ကြည့်ရင်ပါမနာဒာလေးဟုတ်ပြီအဲ့ဒီနာဒာကိုထားနန်းသားမပွားလေးနှစ်စိတ်မပြောက်လို့ကဲပါနန်းသားမလည်းပေါ်ဝါထားခါမတထွားအေးအဲ့ဒါကိုပြောတာအဲ့ဒီခါမတထွားဆိုတာမင်းမရိုင်းတာမဟုတ်ဘူးလားမင်းသားကပြုံးရင်ခေါင်းခါပါတယ်ဒီလိုပါကိုတို့ရေစိုးစမ်းခါမတထွားဆိုတာတခြားတော့မဟုတ်ပါဘူးဒါကညာတိုင်းပွဲကရတယ်မဟုတ်လားဒါကြောင့်ပွဲကူကြံပြီးနေမကောင်းဖြစ်နေလို့ခါကြမှာတထွားဆိုင်ကလင်းတောက်လေးစောင်းထားရလို့ပါတရာဆိုင်ကရင်တောက်လေးစောင်းထားရလို့ပါခမ ya ဩဒီလိုဆိုတော့လေအရှင်းသားဗျကဲပြန်ဆိုပါဦးပါမနာတာ
နန်း ဇာ မာ ပဝါ ခါ မာ တထွာ တထွာ ဆိုင် ကလင် ကို ပြော တာ နော် ကျွန်တော်တို့ ကိုဘသာ ကို အော် ပြီး ပြော နေတာ ကို ကျွန်တော်တို့ လို ပြက်လုံး နေ မ ပြော တတ် တဲ့ ပကြီး ဆရာ အောင် မျိုး ဝင်း က မ ကျေနပ် ဘူး မင်း တို့ တခြား စီစဉ် ပြောင်း ကွာ ဒီ စီစဉ် မှာ ငါတို့ မ ပါ ဘဲ နဲ့ ဖြစ် နေတယ် ဆိုတော့ နောက် ပကြီး ရေး တဲ့ တယောက် က ပါ အေး ဟုတ် တယ် ငါတို့ တက် တဲ့ အစီစဉ် ပြောင်း မိ တယ် ကွာ ကျွန်တော်တို့ က လည်း ဇက်ရှင် က တက် နေ ပြီ မို့ ဒါဆိုလဲ ကို စီစဉ် က ကို သွား လေ ပါ ကျွန်တော်တို့ ကဒီ မှာ ပျော် နေ ပြီ ပဲ ဆိုပြီး ကိုယ့်ဇက်ကို ပြန် ပြီး ဆက် ကားတယ် ကဲ ရွှေပွဲ လာ ပရိသတ် များ လဲ မျက်နှာ မညှို့ အောင် ရွာ စား၏ ဖို့ဖို့ တိုင် မယ် ဂိုကို ဘီ လေး နဲ့ မင်းသား ကို တေပေါ် ညှိ စာ ပါစို့ လား ဆိုပြီး ကတော့ အောင် မျိုး ဝင်း နဲ့ ဟို တယောက် က ရှေ့ ထွက် လာ ပြီ မင်း တို့ က တခြား နေ ပြောင်း ဆိုတာ ပြော လို့ မ ရ ဘူး လား ကျွန်တော်တို့ က လည်း ကို့ ဘာသာ ကို အရှိန် ရ နေ ပြီ မို့ မ ရ ဘူး ဗျာ ကျွန်တော်တို့ အညီ ဘက် က မယ် ဆိုတော့ ငတိ က မျက်နှာ တဲ သွား တယ် ပြီးတော့ ခတိတီနဲ့ ဒါဆို မင်း တို့ တခု လုပ် ရ လိမ့် မယ် ကျွန်တော်တို့ ကလည်း သူ စကား ကို ခတိတီ ပဲ ဘာ လုပ် ချင် လဲ ပြော ဆိုတော့ ငတိ က ဘာ ပြော ညာ ပြော နဲ့ ဖနှက် ချုပ် ပြီး အားလုံး လဲ ဂျာ ဖောက် ခနဲ့ ပောက် ခါ အဲ့ ကလုပ် ချင် တာ ကွာ ဆိုတော့ ကျွန်တော်တို့ လည်း ဟမ် ဖနှက် နဲ့ ချုပ် ပောက် တယ် အေး ပောက် တယ် ဘာ ဖြစ် လဲ အေး ဒါဆို ကျိုး တို့ က လည်း ပြန် ချ တယ် ဗျာ ဆိုပြီး ဖနှက် နဲ့ ပြန် ချုပ် ပောက် ကြ တယ် ဟာ မင်း တို့ ဟာ ပြန် ချ တယ် ချ တယ် ဘာ ဖြစ် လဲ ဒါဆို ငါ လည်း ပြန် ချ တယ် ကွာ ဟာ အေး ဖနှက် ပြန် ကောက် ပြန် ကောက် ပြီး ပြန် ချ ဆိုပြီး အပြန်လန် ချ တော့ တာ လေ ထဲ မှာ ဖနှက် တွေ ပလူ ပြန် နေ တာ ထိ ရ လည်း မဟုတ် ပါ ဘူး အဲ့ ဒီ တုန်း က ကျွန်တော်တို့ စီး နိုင် တာ က ဖောက် ဖနှက် တွေ ကို ဗျာ ဒါကို အောင် မျိုး ဝင်း နဲ့ နောက် တယောက် က ကျွန်တော်တို့ ပောက် ထား တဲ့ ဖနှက် ကို ပြန် ကောက် ပြီးရင် ကျွန်တော်တို့ ကို ပြန် ပောက် ကျွန်တော်တို့ က လည်း သူတို့ ဖနှက် ပြန် ကောက် ပြန် ပောက် နဲ့ ဟေးဟာ ဟေးဟာ ပျော် ရှင် စွာ ဆူညံ ရင် ဖနှက် ပောက် တန်း ကစား ရင် အိမ် ကို အစောကြီး ပြန် ရောက် ခဲ့ ကြ တယ် အိမ် ပြန် ရောက် တော့ လည်း ဘာ မှ ဖြစ် ပါ ဘူး ကျွန်တော်တို့ တငယ် ချင်း တွေ ခု ချိန် ထိ တခါ မှ ရန် ဖြစ် ဖူး တာ မှ မဟုတ် တာ အိမ် ရောက် တော့ မော လဲ မော ခြေ ကုန် လက် ပန်း ချ ပြီး အိတ် တော့ တာ နောက် နေ့ ကျ တော့ လည်း အိမ် ပြန် ရင် တယောက် မျက်နှာ တယောက် ရိတ် ကဲ ကြည့် နေ ရ တယ် တယောက် ယောက် က ဖနှက် နဲ့ ချွတ် ပေါက် ပြီး ဖောက် နဲ့ ချ ပြီး ပြေး ပြီး ဆို ရင် ကျန် တဲ့ လူ တွေ က တဟေ တဟာ နဲ့ လိုက် ပြီး ဖနှက် နဲ့ လိုက် ဆ တော့ တာ ပါ ပဲ သူ ပြစ် တဲ့ ဖနှက် ကို ကောက် ကို ပြစ် တဲ့ ဖနှက် သူ ပြန် ကောက် ပြင် နဲ့ ညာ တိုင်း ဖနှက် ပေါက် တန် ကစား ရင် အိမ် ပြန် ဆော အောင် လုပ် ခဲ့ ရ ပါ တယ် အဲ့ ဒီ တုန်း က ကျွန်တော် တို့ ဟာ တကယ် လူ ဖနှက် စာ တွေ ပေါ့ မိတ်ဆွေ တို့ မျိုး လုံး နဲ့ မြင် အောင် ကြည့် ပါ တချို့ လည်း မြင် ဘူး မှာ ပါ ည၈ နာရီ ပတ်ဝန်း ကျင် မြောက် ကလာပါ ဝိုင်း ကို အကျော် တရား တစ်ခု အလွန် မှာ တယောက် ကို တယောက် ဖနှက် နဲ့ ပြစ် ပေါက် ရင် ပျော် ရှင် စွာ ပြေး လွှားနေ သူ တွေ ကို တွေ့ ဘူး ပါ သလား အဲ့ ဒါ တခြား လူ မဟုတ် ပါ ဘူး နောက် တစ် ချိန် မှာ အကြီး တော် ဆို ပြီး နိုင်ငံ တော် အပေ တွေ ဖြစ် လာ မယ် ကျွန်တော် တို့ ပါ ပဲ အဲ့ ဒီ တုန်း က ကျွန်တော် တို့ ရဲ့ ကောင်း ထဲ မှာ အိမ် ဆို တာ အများ တန်း ရှိ တယ် အိမ် လေး တစ် လုံး ကို အများ တန်း ပိုင် ခြင်း တယ် ဒုတိယ လေး က ဓဏီ လေး မိုး ထား တဲ့ အိမ် ပေါ့ အဲ့ ဒီ လို အိမ် လေး တစ် လုံး သာ ရှိ ရင် မိဘ ဆွေ မျိုး တွေ ကို အလဲ ခေါ် မယ် တငယ် ချင်း တွေ လည်း ရန်ကုန် ရောက် ရင် တဲ ခို စရာ နေရာ ရ မယ် ပေါ့ ရန်ကုန် က လူ တွေ က တစ် မျိုး ဗျ အများ ဖြစ် တော့ အိမ် ငှား နေ ကြ တာ များ တယ် အိမ် တစ် လုံး ဝယ် ဖို့ လုံ လောက် တဲ့ ငွေ ရှိ ရင် တော့ အိမ် ဝယ် ပဲ တခြား လုပ်ငန်း တွေ တော့ ပြန် ရင်း ကြ တယ် ကျွန်တော် တို့ က တော့ နေက လာ ရ လို့ လာ မသိ ဘူး ရန်ကုန် မှာ အခြေ တကျ နေ နိုင် ဖို့ ကို ပိုင် အင်္ဂလိပ် လေး ပဲ လိုချင် တယ် ဒါပေမဲ့ လေ ကို က လိုချင် စိတ် ပဲ ရှိ တယ် ကျန် တဲ့ ဘာ ရည် ချင်း မှ မရှိ တာ ကို ကို လည်း ဘာ တော့ ဝင် မှန် ဘာ လုပ် တတ် မှန် ကို မသိ တာ လူ က လည်း စက် ယုံ နဲ့ တူ တူ လာ တယ် ဒီဇိုင်း လုပ် မယ် မျိုး လဲ သွား မယ် ပြန် လာ မယ် အလုပ် လုပ် မယ် မျိုး လဲ သွား မယ် ပြန် လာ မယ် ဒီ လုံ နဲ့ ပဲ လဲ ပတ် နေ တာ ကို လို့ ရ တဲ့ လုပ် က လည်း ဘယ် တော့ မှ ငွေ ပေါ် နိုင် တာ မရှိ ဘူး ရ လိုက် စ လိုက် ကွန်သွား လိုက် ဒီလိုနဲ့ပဲတန်တရာလဲနေရတခါတလေပုဆန့်တပြားမှမရှိတော့တဲ့အခါမျိုးလည်းရှိရဲ့အဲ့ဒီအခါမျိုးတွေဆိုရင်အဲ့ဒီကကျွန်တော်တယောက်တည်းမျိုးရဲထွက်ပြီးဒီဇိုင်းသွားပို့ရတယ်လူအများကြီးသွားရင်ဈေးကုန်တာကတကြောင်ပို့ရမယ့်တိုက်ကလည်းတိုက်တည်းဖြစ်နေတာကတကြောင်ကြောင့်ကျွန်တော်တယောက်တည်းမျိုးရဲလွတ်လိုက်တာခိုးရောက်တော့အလို့အတူကိုတွေ့ပါရဲ့ဒါပေမဲ့ဒီနေ့ပုဆန့်ရှင်းရလူများလို့ကုန်သွားရညီအားမနှမ်းမှန်ကြမှာဒီဇိုင်းကယူတော့ကိုလည်းဘယ်တက်နိုင်ပါလဲပြောရတာလဲအာနာလို့ဟုတ်ကဲဟုတ်ကဲဆိုပြီးပြန်ထွက်လာရတယ်အဲဒီကနေ33လမ်းမှာအတိတယောက်တွေ့လို့တွေ့ညာသွားမိတယ်ဒါပေမဲ့ကိုကိုတိုင်ကအတိကျွမ်းနေတာကတကြောင်အဲဒီနေ့မှာဘာအခန့်ပွဲရှိတဲ့ဆိုလားပဲကိုအတိတွေအားလုံးအဲဒီကိုခြိတက်သွားကြပြီတဲ့33လမ်းထိပ်ကြပြဆရာမောင်အောင်နီတို့မောင်ချောနယ်တို့ထိုင်တတ်တဲ့ခရီးပင်ကြီးရောက်ရောင်ပေရောင်ပေနဲ့ထိုင်နေမိတယ်ပြောရင်းနဲ့ဆရာမောင်ချောနယ်ကိုသတိရသွားတယ်မောင်ချောနယ်က
ကျွန်တော်တို့ညီကိုတွေကိုရမ်းခင်နေအဓိကကိုစန်းကိုပေါ့လေသူပြီးကတစ်ခေါက်ရောက်လာတိုင်းကျွန်တော်တို့အိမ်မှာတ냐အိတ်လေးရှိတယ်ကိုစန်းကိုတော့သူကချစ်တော်စန်းလို့ခေါ်ပြီးကျွန်တော်ကိုတော့ငကြီးလို့ပဲခေါ်တယ်ကိုစန်းကိုသူကစလုံးတွေနဲ့ပုံတူရေးပေးခဲ့ဘူးတယ်ပုံကပြားပေါ့ဗျာအရန်လဲတူပြီးအရန်လဲကောင်းပါတယ်နောက်ပြီးသူ့ရဲ့ချင်းချင်းမလေးမမမြေကဗျာရှိဒုတိယပိုင်းကျွန်တော်တို့အိမ်မှာအကြကြီးလာသိမ်းထားဘူးတယ်ကဗျာကသူ့လက်ရည်နဲ့22မျက်နှာရှိပါတယ်အချိန်တော်ကြာမှသူလာပြန်ယူသွားတယ်ဒါပေမဲ့အဲ့ဒီကဗျာရှိကိုတော့သူဆုံးမသည့်တိုင်ယခုထက်ဒီဗမာမှာပေါ်ပြတာမတွေ့ရတော့ပါဘူးနေကအတော်လေးတောင်စောင့်နေပြီကိုစန်းတို့ကလည်းမြူထဲရောက်ရင်ပတ်စံရမှာပဲအသေးတွက်ထားပြီးပတ်စံအပူမပေးလိုက်ဘူးဒီလိုနဲ့ပဲရောင်ပေရောင်ပေလုံနေလို့မရတော့တာနဲ့ကားဂိတ်ကိုထွက်လာခဲ့တယ်ကားတွေကလည်းဒီထက်နောက်ကျသွားရင်ဂျားကားတွေဖြစ်ကုန်လိမ့်မယ်အဲဒီဂျားမှာကိုယ့်ရဲ့ခြေနေကပိုဆိုးတော့မှာလေဒါနဲ့မတက်တာတဲ့ဆုံးမြောက်ကလာမြောက်ကလာကားလာတော့ရောင်ပေရောင်ပေနဲ့တက်လိုက်တယ်ကားကဒိုင်နာကားပါဒါကြောင့်အထဲမဝင်ပဲခြေနင်းကိုတစ်ဖက်ဆွန်းလေးမှာတွေ့ရက်ပြီးတော့တွေ့စည်းနေလိုက်တယ်ပန်းချံပါလားရေခဲတိုင်ပါလားကွက်တလေးပါလားမှတ်တိုင်မေးထားတယ်နော်ကြော်သွားမှမပြောနဲ့စပရိုင်းအော်တယ်ကျွန်တော်စိတ်တယ်ဒီတန်ကြောက်ဦးသလိုဖြစ်နေတယ်။အော်နေတဲ့လူကဟိုဘက်ထိတ်ကျွန်တော်ကဒီဘက်ထိတ်ဆိုတော့မမြင်ရဘူး။ကားလေးကလည်းရွယ်နေမလိုက်အောင်စက်ပိတ်နေတာကိုမတိုင်မေးရနော်ရွှေကုံပါလား။ပါတယ်ရွှေကုံတိုင်းပါတယ်။ပါသေးရဲ့ဆရာပါသေး။ဟုတ်ပါတယ်ဒီတန်ကိုရင်းရင်းနှီးနှီးကိုကြားဖူးပါတယ်။အတိတဲကများလား။အတိတဲကဆိုရင်လည်းကောင်းသားကားကချေးအောင်စဉ်းစားနေတော့မှာပဲ။ခုနကတက်လာတဲ့လေးယောက်လက်လွရင်ကားကလေးတွေကမ်းမယ်လေးရောက်တက်လာတာနော်ကားကတောင်းတန်ကြလို့မော့ကြည့်လိုက်တော့ကားစပယ်ယာဂုဏအော်ရာသူမဟုတ်သူကကားပေါ်မှာအော်တန်ကကားရဲ့ဟိုဘက်ခြမ်းမှာကြားနေရတော့တောင်းရပြီတယောက်ကြံသေးရဲ့ဟိုဘက်တော့ကကိုလေးကားကလေးကမ်းပါအောင်စပယ်ယာကကျွန်တော်ကိုလက်တို့ပြီးတော့တောင်းတယ်ညာလန်းပါလားရန်ကင်းစေးအော်တန်ကဟိုဘက်ကကြားနေရတော့ဒါကိုကားပေါ်ကစပယ်ယာကဟိုဘက်ကကိုလေးကားကလေးကားပေါ်စပယ်ယာကကျွန်တော်ကိုအသေးစားလက်တို့ပြီးတော့တောင်းတယ်ကျွန်တော်ကသူ့ကိုပြန်ကြည့်ပြီးမရှိဘူးကွာဘာဗျစပယ်ယာရဲ့အော်သံအားလုံးကျွန်တော်ကိုဝေကြည်ကြတယ်ကျွန်တော်ကလည်းကြုံနေကြဆိုတော့ခက်တိတိပဲမရှိဘူးလို့ပြောတာကျွန်တော်စကားကြောင့်စပယ်ယာတင်းသွားပြီးကားစီးပြီးကားကောင်ဘေးလို့ဖြစ်မလားဗျခင်ဗျားကလည်းမရှိလို့မပေးတာပေါ့ကွာရှိရင်ပေးမှာပေါ့ကျွန်တော်ကလည်းပတ်စံသာမရှိတဲ့ဆက်ဆက်တိမခံဘူးသိတယ်မဟုတ်လားမျက်နှာကတော့သေးတာလူကဆက်ဆလူဒါကိုစပယ်ယာကကားကမရှိရင်မစီးနဲ့ပေါ့ဗျဒီကားပေါ်မှာကားကဘေးပဲစီးတတ်တာတရားမှမရှိဘူးဒါဆိုမင်းရောကားကပေးတာဟမ်ကျွန်တော်မေးချောင်စပယ်ယာကြောင်သွားတယ်နောက်သူကောင်းအောင်သူကိုပြီးကျုပ်ကစပယ်ယာလေးဗျစပယ်ယာကကားကဘေးစီးရမှာလားအေးဒါဆိုငါလဲစပယ်ယာပဲကားကတော့ဘေးကိုမရှိဘူးဆိုပြီးရန်ကင်းစေးပါလားပေါ်ရီပါလားစပယ်ယာတန်နဲ့ထောက်တော့စပယ်ယာကငုံမလို့ယူမလို့ဖြစ်သွားပြီဟာဗျလာပြန်ပြီနောက်တစ်ယောက်ဒီနေ့ဘလူလူနဲ့လာတွေ့နေရမသိဘူးဟိုတယောက်ကလည်းပတ်စံမရှိလို့စပယ်ယာလုတ်ပေးမယ်ခေရောက်ရင်စပယ်ယာကထမင်းကျွေးရမယ်တဲ့အခုနောက်တယောက်လာပြန်ပြီစပယ်ယာပဲဆိုတော့ဂူနာအော်နေတဲ့လူကကျွန်တော်တို့ဘက်တိုးလာပြီကားကိုစူညံတန်ကြတာနဲ့ကိုယ့်ဆရာရောက်နေပြီဆိုတာသိတယ်ဘာလဲထုံးစံတိုင်းစပယ်ယာပဲမဟုတ်လားဆိုတော့ကြည့်လိုက်တော့မောင်မောင်ကျွန်တော်ညီမောင်မောင်ပါဂူနာအော်နေတဲ့ကြောက်ဦးလည်းဖြစ်နေတာကျွန်တော်ညီအတန်ကြီးဟာကိုဒါကြောင့်ကျွန်တော်တို့လုတ်နေကြကွက်ကိုလုတ်တာပေါ့သူကကျွန်တော်ကိုပြုံးပြပြီးအေးစေးကိုစရာခေရောက်ရင်ဒီကောင်ထမင်းကျွေးခိုင်းမှအိမ်ပြန်မယ်ဆိုပြီးဟိုဘက်ကိုပြန်တိုးသွားကချော်ရင်းကောင်ကဘာအေးစင်းမဲ့လူတွေရှေ့တိုးထားနော်နောက်ကြရင်နောက်မတိုင်ရောက်ပါစင်းဆိုပြီးတော့ဆက်អော်သွားတယ်ကျွန်တော်လည်းသူနဲ့တူကဘာအေးပါသေးစရာရှေ့မှာနေအောင်လိုက်မယ်အဲ့လိုဆိုပြီးသူနဲ့တူပျော်ရွှင်စွာអော်ဟင်းမိတယ်အဲ့ဒီအချိန်မှာကျွန်တော်စိတ်တယ်ဘာမှမရှိတော့ဘူးပတ်စံမရှိတာလည်းမရှိတော့ဘူးအဆင်မပြေတာလည်းမရှိတော့ဘူးကျွန်တော်ညီဆိုတာလည်းမရှိတော့ဘူးသူလည်းစပယ်ယာကျွန်တော်လည်းစပယ်ယာပဲဒါပဲခေါင်းနဲ့ရှိတော့တယ်ကျွန်တော်တို့တွေအဲ့ဒီမြောက်တကူအိမ်မှာတိတ်မနေလဲရပါဘူးသုံးလေးလလာပဲနောက်ပိုင်းကျတော့တလ3000ဆိုတာကြီးဖြည့်စည်းလာတယ်လေကိုလုံးတွေကလည်းတလ3000ဆိုတာဘယ်လို့မှမတတ်နိုင်ဘူးမိဘစီကိုလည်းငွေပြန်မတောင်းချင်ဘူးကိုလည်းအရွယ်ရောက်ပြီးထင်းတိုင်းကျနေတဲ့ဟာကိုဒါနဲ့ပဲကျွန်တော်ညီရဲ့ဆောင်မှာကြောင်သားရောင်ရောင်ဘာရောင်ရောင်လှုပ်ပြီးတော့တွားကက်နေတယ်အလုံးများတဲ့ညတွေဆိုရင်မတိကျအောင်ဆောင်ပြီးအလုံးမှာအိတ်နဲ့ဒီလိုပဲလှဲ့ပတ်နေကြရတယ်။နောက်တော့မှကျွန်တော်မိဝဲပြီးတဲ့တပေါင်းတန်မြေကလေးကိုပြောင်းပြစ်ခဲ့တယ်။အဲ့ဒီနေရာလေးပါပဲကျွန်တော်တို့ရဲ့
အောင်မြေဆိုတာအဲ့ဒီအိမ်လေးလဲကိုဘသာကိုစောက်တာပါဒါပေမဲ့တုံးတောင်းတန်အိမ်ဆိုတော့စဉ်းစားကြည့်ပေါ့သူထင်အဟောင်းနဲ့ဓဏီမျိုးအဟောင်းလေးပဲမိုးနိုင်ကားနိုင်တယ်အရှိကတော့မြမပြမမရှိတဲ့အုတ်စီနီနဲ့အုတ်တွေကိုထောင်းလို့အပြားလိုက်စီထားတယ်ဒီကြားထဲတကားလို့ဖို့တစ်မွေနေတာနဲ့တကားကိုအရှိလူဝင်ပေါ့တပေါ့အနောက်ကလူထက်ပေါ့တပေါ့နောက်ရှိမှာတောင်လောက်ပရင်ပေါ့တပေါ့ပဲဖောက်နိုင်တယ်နောက်ဘာတကားပေါ့မှမရှိပါဘူးရုတ်တရက်ကြည့်ရင်ကျွန်တော်အိမ်ကလေးကအချုပ်ခန်းနဲ့မခြားပါဘူးဆယ်ပေအိမ်ကလေးမှာလူဆယ်ယောက်လောက်ဒီလိုပဲစက်တက်နေခဲ့စူးစားခဲ့ရတာပါအဲ့ဒီအိမ်ရောက်တဲ့အထိကျွန်တော်ဟာစာရေးဖို့စိတ်ကူးမရှိသေးပါဘူးဒါပေမဲ့ကိုဖတ်ထားတာတွေစဉ်းစားထားတာတွေအများကြီးရှိနေတော့တခြားသူတွေကိုဇာတ်ကြောင်းပြောသူတယောက်တော့ဖြစ်နေပါပြီစာရေးတဲ့သူတွေရင်ကျွန်တော်ကဇာတ်ကြောင်းတွေကိုပြောပြတတ်ပါတယ်တချို့စာရေးဆရာများကျွန်တော်ရဲ့ဇာတ်လမ်းတွေကိုရေးခဲ့ကြဘူးပါတယ်ကျွန်တော်ရဲ့အိမ်မှာအဲ့ဒီကစာရေးဆရာတယောက်ရှိပါတယ်ကျွန်တော်တို့ရဲ့တကယ်ချင်းမှာကျွန်တော်ကိုစမ်းနေဆိုရင်ညီတယောက်လိုပဲနေခဲ့ပါတယ်သူကဝိထုလိုလောကမှာစာရေးအင်မတန်ကောင်းတယ်ဆိုပြီးနာမည်ကြီးခဲ့တဲ့ရှင်ထွေးဟန်ပါဝိထုလိုပြိုင်ပွဲတွေမှာလည်းစုတွေအများကြီးရခဲ့ဘူးတဲ့သူပါအခုတော့ဆုံးရှာပါပြီသူရှိနေတော့ကျွန်တော်ကစာရေးဖို့မလိုဘူးလို့ဖြစ်နေပါတယ်ဘာကြောင့်လဲဆိုအဲ့ဒီချိန်ကကျွန်တော်စာရေးရင်သူ့လောက်ဘလို့မှမကောင်းဘူးဆိုတာသိနေလို့ပါနောက်အကြောင်းမျိုးကြောင့်သူအိမ်ကထွက်သွားပြီးမှကျွန်တော်ကိုစန်းကမင်းလည်းစာဖတ်ထားတာအများကြီးပဲစာရေးကြည့်ပါလားဆိုတော့မှ1998 7လပိုင်းမှာကျွန်တော်ဝိထုတို့ကိုစရည်ခဲ့ပါတယ်ကျွန်တော်ရဲ့ပထမဆုံးဝိထုကပြုတ်ထွက်သွားသောကြောရိုးစကလေးများဖြစ်ပြီးကျွန်တော်ရဲ့ကလောင်မီကကိုကိုကြီးဖြစ်ပါတယ်ပထမဆုံးဖော်ပြခံရတဲ့မဂ္ဂဇင်းကအပြူမမဂ္ဂဇင်းပါပဲကျွန်တော်စာပေရေးသားခြင်းပေါ်အင်မတန်ကံကောင်းခဲ့တယ်လို့ဆိုရမှာပါကျွန်တော်ရေးခဲ့သမျှဝိထုတို့တွေတစ်ခါမှအပယ်ခံရတယ်ဆိုတာမရှိခဲ့ပါဘူးဝိထုတို့လင်းငါဖို့ပြီးတဲ့ချိန်မှာကျွန်တော်ဟာဒီဇိုင်းမလုပ်ရတော့ပါဘူးထမင်းချက်စာရေးဒီလိုတစ်ခုပဲလုပ်ရပါတော့တယ်ဇာတ်နဲ့လူတွေအလုပ်သွားချိန်ဆိုအဲ့ဒီအင်္ဂလိပ်ထဲမှာကျွန်တော်တယောက်တည်းစာရေးကျင့်ခဲ့ပါတယ်စာရေးကျင့်နေဆိုတာတကယ်ကိုကျင့်ခဲ့တာပါအမှန်ဆိုကျွန်တော်ရဲ့အတန်းပညာနဲ့စာရေးနိုင်စရာအကြောင်းမရှိပါဘူးအဲ့ဒါကိုပဲစာတွေကိုဖတ်ပြီးအစာဆုံးပြန်ရေးကျင့်ခဲ့တာပါကျွန်တော်ရဲ့စာရေးကျင့်ပုံကဒီလိုပါစာရေးတော့မယ်ဆိုတာနဲ့အိမ်ဘဝကိုထွက်ထိုင်လိုက်ပါလေအဲဒီမှာကုမျက်စိရှိမှမြင်နေရတာအားလုံးကိုချိတ်ဆက်မိအောင်ထိုင်ရင်းနေတာပါပဲဥပမာဆိုရင်မိုးရသည်မို့ဘာရန်ရက်တွေစိမ့်ဆုံနေတယ်မိုးဦးကျမှာပင်ထိပ်ဖြားဖြတ်ထား၍လာမသည်အရွက်တွေကဝိုင်းနေ၏မကြခင်ဘာရန်သီးတွေတီးတော်မီဘာရန်သီးတီးချိန်အင်းရှိတွင်ကလေးများစီအားလာတော်မီထိုကလေးများတဲ့တွင်ဦးတော်ဝင်းသာကြိုကူကူအဆိုးဆုံးသူကဘာသာန်သီးတွေကောက်ပြီးတခြားကလေးများလိုထူခွဲစားသည်မဟုတ်ဘဲဘွယ်လူးနေသောကျဲများကိုထိုဘာသာန်သီးများဖြင့်ခြောက်လှန့်ပစ်ခတ်ထက်တယ်ကျဲများမှာဤရက်ကွက်မှမဟုတ်ဘဲဟိုဘက်ရက်ကွက်ကဦးကောင်းလေး၏ကျဲများဖြစ်တယ်ဦးကောင်းလေးကကျဲများကိုမွေးထားပြီးမိုးကျ၌လက်သမားများကိုပြန်ငှားလေးရှိတယ်သူထံတွင်အမည်ကျဲငှားသူကတောင်ဘက်ဖျားလက်ကွက်များကိုပန်ဆိုင်သောဦးမောင်ကိုဖြစ်တယ်ဦးမောင်ကမိုးရင်းရောက်သည်နှင့်ကျဲလင်းငှားစင်းငားလေးလှုပ်တယ်သူနှစ်စင်ငားနေကြသင်းငားကောင်းဆောင်မှာဒေါ်စိန်တန်းဖြစ်တယ်ဒေါ်စိန်တန်းမှာလွန်စွာအလွတ်လွတ်နိုင်သလောက်တယောက်ကြဥဖေတင်မှာစသဖြင့်မြင်သည်များအရာကနေလိုက်ရတာမြင်ဝင်းမတူတော့ရင်အကြောင်းအရာမတူတော့ဘူးဝိထုဖြစ်တာမဖြစ်တာအပထားရေးဖြစ်ဖို့အဓိကပဲဆိုပြီးထိုင်ရေးခဲ့တယ်လေအဲ့ဒီလိုလေ့ကျင့်ခဲ့တဲ့အတွက်အခုလိုကျွန်တော်ဟာစာလေးနည်းနည်းပါးပါရေးတဲ့တဲ့အဆင့်ကိုရခဲ့တာပါပဲအဲ့ဒီနောက်ပိုင်းမှာကျွန်တော်တို့ဒီဇိုင်းလုပ်တဲ့ English for All မဂ္ဂဇင်းကဥဝင်တင်ကကျွန်တော်ကိုခေါ်ပြီးမင်းစာရည်ရင်းနေရဲဆိုဟုတ်လားဟုတ်ကဲ့တပုတ်စာနှစ်ပုတ်စာပါသူခေါင်းညိတ်တယ်ပြီးတော့မင်းဘယ်လိုင်းကိုအာတန်တာလဲကွာကျွန်တော်တေယောဆောင်အာတန်ပါလေဩသူအတော်ကြာလေးကိုညိန်သွားတယ်နောက်မှစတိုင်ယာနဲ့ဟာတာဟာဘယ်ဟာရေးရခက်လဲဆိုပြီးတော့မေးတယ်ကျွန်တော်သူ့မေးကြောင်းကြောင်နေမိတယ်ကျွန်တော်စာရီရေးသားနေတာအဲ့လိုခွဲကြပြီးတခါမှမစဉ်းစားမိခဲ့ဘူးကိုရေးတာကလည်းတယောစာဖြစ်နေတာလားဟာတာဖြစ်နေလားလည်းမသိဘူးဒါနဲ့ပဲတယောစာကပိုးလွယ်မယ်ထင်တယ်ဟမ်ကျွန်တော်ရဲ့ဖြေကြတော့သူမျက်လုံးပြူးသွားတယ်အတော်လေးကိုကြားရတဲ့အထိငြိမ်သွားတယ်နောက်မှလူတိုင်းကဟာတာဟာတယောစာထက်ပိုးလွယ်တယ်လို့ပြောနေတာကိုမင်းကတယောစာကပိုးလွယ်တယ်ဆိုတော့မင်းအဲ့ဒါမျိုးဘယ်သူမှရှောင်ပြောပါနဲ့ကွာပြောရင်မင်းကိုငကြောင်လို့လူတိုင်းကဝိုင်းတမုံကြမယ်လို့ဆိုတဲ့သဘောပဲဖြစ်မှာပါနောက်မှသူက
Me hata u wadana bae, saji yin tai gu dwa bi, sari shabi naim la. Nga me ngu laga dhubo nyo peet hame. Adiga aro, nga nite ya duen jiya zon hata wudu dure su thom lo. Era me nga, bheya jiya le sura, shabha bheya me. Tu zhukang jara juno, pyo lai de phe jen. Senza ji li, sa le phaya, laga le ya suro, juno lo pyo le lu shi ma mo bu. Era ne chache me, hoke, juno phabi ba me su bi ro lakhan lai de. ए निगा साबी चुनो यंगों साजी रे ए रोंगा छोरे जी रोंगा मछोटो राबे मने लेना ने कुनाई याव साजी रे उतारे साजी रे पुना ने सावन फटो राबे म्यारो आप इतो मगजिया होने पहियारे सिप्यानु शुमारो वा साबो अधिका ठाबे यार गारो हाथा उठूरे बे ठकाडले माले डीडन ये दुरी गाले हाथा रे ये डो ते ये Dijalah jono saji lah itu tuan ira diro, kemana turu gawa? Ngau husau li shabi ba, disau li shabi ba, pewitu liro, lobi bau, ne kain dimya, asam lobi ke yari. Eri, jojo juga ro, samya mya, pakai yara babe. Belauti le su saji leka, saung ngare, kau maliri garo. Di kongji, sabat cina mobe, turu gula jambi, sabat cian saung ni jalu ro, tengung jare. Permaru ngaro, kabi mungsun be, jono ludi mya, saugu topi de. Time jalaro, ludalau, pakuin meyaro buli. Siang itu malu, tiagu naupe pipetome. Ezga jarung asu, selaida piomri nero. Cenam yang asu, siwelaupe sirome tine. Tire, da tu biora. Cenam yugu, mateng halu biora. Tagale mesamau, kuyugale, mata maniro, curu tinleirale mesamau. Nau kuyugale, sabi sewinzare yangwa muda. Kabai nai lulu, lumai lulu pinero. Betul, ma, mayung jauh. Nabi ku ale, tenegan, ahsi dah, terus nasi niro, mayung tahu lu tenazara masam mau. Tanah be saji tega, cina ku lu dalau pipetobe, teneg naupe pipetore singu, show tuarore. Tiap ku show naupe pakuinare, cina cinuiga, jangu pune de. Erane be, ala cinui soyen, magazin dayu lebiro, show lele lau niro da. Sawule, hodi badi mayu. Telah ni ma, wujudu, tabu, nai. Di jare, cina gu, jubia iye, kujau amoga, jubia selain iu, kenal nare. Cina le ani rane, tu gu, jubia selain tabu, jibe kere. Eri jubia selain ni be, cina gu, nubinya tu ma, terumemya, tiga jare. Palu le suro, eri selain jibe lo, saudang pi debu, thayda kumibaga, biru yaipu, selain wayen, selain yangi kau ne, ludiau si le subi, cina si gu, jawla rorabe. Cina sih ko, nama ji tiada dia, jalan le suro, alam ah tenua jare. Cina malle kerung gaya ni ko pilih la, ko bawa ka lebih sah ma tengsau ni de. Cina ma tu ko tak sentuh dia, ini lagi kong kong masih bu. Luka ayah supaya ni le, tengdi ma sura ko. Heran le lay sah ini, cina pilih kalau orang jangai de, ini hand tene, lagi tuai tene, tuai de. Heran le hubi dole, panah kong masih biang bu. Cina sih aga, mienje panah suro, tu sih tuaya ra, sesi aji. Erane cina niye, kerja panah gua jusi bi, alungu sana tangkhan jire. Kaya dulu suro ngapunga, panah ni le suro alunga, kalain teh nenge, putan piani le cina uji bi, mienu uji, tanja ka wisung bi, pianga sih dah dulu piani le. Alung ye topna, kuyum sai bahu cina le, mienu uji gu, tanja ka wisung bi, pianga sih dah le yone be. Kumi buane tuat juga ya bare. Nauzaro edit video itu jolah bi. Mencerah, tizi naine sure. Video zaka pelajaru. Kumi buaja gubi kucingi. Mengelar zauni ma. Mabang pih puni yare. Kain dengi. Mengelar zau kuilu tiare. Ciduru ye mengelar di sure kuigale. Edit ingliga be. Cenoru loke jara wa kamya. Biinga, waodan, jampitan, sesu jadan ya nasinye. Cenoni dia muga. Cidulu ye mengelari music dulu, pancing ke dulu, cina kali guci ni, cina gu sayi siapa, adi me abuse me, kewe biu ni dan sura saugu, cipta ke barre, cina permau zau longjing itu, jepi ke bunga, tegu cangsi si, naila barre, ini ga cina lu segena lenga, ya senku ma, ya tau ni jabarre, ya tadi gua cina lu ima nega bule, new itu sura design apa, kusan ye cina ye. Yutong ye, shen dui han ye, su ta khan ye ba.
Digong, a yet a yaring, I say ma, Piagrin who design lupo, Digong ah, Shadwaro, Wiga, Tamata Pushan yedwa, Taitaba, Tronuale, Lega Tauya Nela, so we, Mio Yangu, Taro Rababe, Nenele Mulayo, Mutuinga, Shindri Hangu, Sabio Ware, Kamyabia, Kamyaga, Sae Gonedane, Sami Vertari Shaloni, Saeza Mabia, so we, Machiting Epiore, Hole Hode, Erichema, Shindri Hanga, Sami Robe, Pari, Shaloni Mamdiu, Saeza Gonle Danego, Pioni Dora, Tago, Shindri Hanga, Nga Yido Minga, Tobi Mala, Suro, Yed Mamia, Munero, Suro, Tidia Mula, Tomebia, Yo, Sayan Yuta, so we, we don't know Pacane, Pitabide. Biro, Jujan Mujone, Tronobe Lelabi. Goji, Kamayo Lonye Yemala, Tronle, Jujan Mujone. Mala, eh, she ain't come nalu. She ain't come na lone in it. Kamale ye yo, say and don't also be. Tuma, Emadan Bunire, we don't know Tronobo Pede. Hey, don't want Tronle, we don't know Lagaya Nela, so be. Cut it in it, you get it. Hey, don't want a mammy did it, Tronorui. Nyanama, Gabi of Yanjara. Tron Yakwa Nale Yoyo, Kunaga, Producer Lomekone, Vitu Yemekau, Tatu Jayo. Mutu win a shindriani. Saudam Ruya diu, Maya diu, Shabang winning a W or Tatu Jara. Bamadam Hodira, Tru Bazabu Gina, Taisauda, Tai Donlone, Ka, Tiago, Nasidi by Navy. Edima Bama at Hare, Bungwe, Tendonya, Wimitebe, Sagar Tamia, Tatu Jara. Turagale, Lambo Maji. Lamabo Mazagamiabi, Tatu Jalu, Lewine, Lupi Tagere, Tujin Lewine, Tejeo, Tuja Subi, Temijau, Tano E Mayobi, Eyon Side, Neoda, Muji Chamane, Deobako, Deo Pabido, Beyon Lajara, Eodole, Nimu, Neo Gonian Sang, Tangu Nijara, Mata in Zani Rabe, Eating with Tendo Yago, Meme you, Nabe you, Subi, Pian Bean and Unijara, Naga Sidana Piavagua, E Tendo Ya. Meme you like Bagua, Joe, Joe. Now, Balu Yamale, Namale, Dinegane, Yegugan, and Pinavia. Meme you don't like Bagua, he in a lonely. Being a giant digoni, Tumata lavi tema. Goyodima amana, Mapumiari, Pioni Jarali. Not a jaro, Tonoya Hadepasane, Saudi, Kenani, Wellide. Lonely way to Sayidore. Men Yidala, Gugu Piamide, Yidade. Yidadezu, Palauti Yidale. Hada Yamangaha, go with a gong pilloretti, jida yame. That's who may eat a witu namego, Balu Pimle. Paramazo witu namego, Nagunga, bien yome. Tama, Nagunga, jonjime. Kugugu, jonji mushima, paritale, jonji mushime. Tajao, a chilo, go with you, nida. Jijijije babe, Kugugu tena, nah hada na padalushi, go with you, pini yame. Taha Paramazo, witu piretwe. Naya Nidan Bear Subi, Witu Namego, Kawibu Nidan Lu Bigeraba. Now, to get here Kajaro, Lonian Witu, Takama Lemi Yibro, Balum Asimbibu, Shilai, Shatwalai, Pian Yilai, Pian Yadwaline, Say at Tambu, Balum, Mamma Saint Abu. Era Neve, Kuyibi Tidy Witu, Sasso, Pian Guyede. Bloria, Kuma, Miai Shide. Time is saying, O Kayo, Malotabu. Dajang, Sasso, Pian Pio, Pian Kane. Shogwani at Tanoye, go with you in Nidans with a Witujia, Bidwale. Tane, Kwe Samuliu Babi, Witu Sao Pien, Tome Sude, Tengajinsu, Dobido, Tengajia, Wanta Ayabe Bore. Namulu Biomida Bagua. Menu, Sao Tuya Lao, Gama, Pasan, Beshibamle, Deo. To be like that, Bama Mobu, Goma, a toitro, Bainoyabi. Jebi Masrole, Gobilulemia, Tainau Suvenole, Tamu Gamashi. Tane, Balu Loya Mamadirane. Egua, Melo Mabang Asamuli, Commuda Sasi Tabiva. Being a Pasan Biva me, so be Samudojigo, Tua Layarore. Gomaro Naha, go with a gong Piame, so the Uezene, Joan Lagayara. Aguro Mulu, Piomidava, so the Zagar Conede. Go in Bione, Larara Mopieto. Diamond Kukonaga, Eri Sao Yibi, Sonoma, Longin Yijin, and Puga Wendabi. Tanebe Balu. Southern Moni Mudhare A, Shu Mude Sadife, Kubadago, Te Yeni Midore. Tanaru, Sae Suragale, Adam Jaya Maru, Singin Nearu, Hodema Dei Yamaru, Shuinga only Tanji Yama Yibi Damu Mashibuli, Kosabi Yijinega,
明明的面沙皮也没说比秀秀看你的家几个人帮忙路不两边有口马数来一来打呗这个经理呢是个送家人是个来表演沙来一人一路下你打呗你路呗中央你也嘛差一你路打呗姑妈沙院呢开人是一批呗帮忙路了不好吗都路表达了高音上为出队伍贴一来的哎路说了中央你也为出穿一路打呗哎路路你呢干高哪波了嘞这种也沙漠公民大家比的高马里啊还是一旦人呢读完嘞对吧沙地面啊摘来我记得这差一来说了那么是一路的啊把路的老董今天要来说比谁问咋了家嘞那沙漠股当派家嘞来一家嘞哎这妈妈努比亚的马头没有把路这种股第六个大队谁问咋了家比第二个投研把屁没来不台面被读嘛这种股干了不谁问咋不哎你家的妈妈杀一些啊得清一些啊不及些啊公民大些啊都留到了呀苗把那南美代表也没地了给南美代表表家把住你这个真的是好拍没了的都能找那个楼啊地了没不台面面都个努比亚的妈到三座位对着路人物来表表了的可苗都地了真的因为但一样路地要我对不对那记得了可苗都找不完没不所谓来表表的阿曼诺都个来哈达的妈呗那个家把大便走对苗也接不了这个走的八千多度爸妈亲母那些妈妈路了都个爱路没开不那个那边真的干干多少吧呗真的也爱因素的爱们什么款小头大吧呗都个真的我头围度呢没啥别的那些什么真的也头围度啊嘞会吐所言都嘛没头不对不哎啊差别人也少对头大了是大不哩只要读下来，头尾读的，这种下来，啥意思啊？的，哎，那边读那老婆送下来的，读个东欧啥头没？今年刚赢三六家没？哎，今年多久所有你妈的也家不都我读来家的？啥酒的包里连没媳妇？第一单那个里那边老家了，没没得的，哎，这个这种啥头尾都是阿来家的，读个现在的下来头尾了，明明都没不东东那边，这边没一定会东东啊，哎，这个。这种在龙州，明下从六万卡八百，不像东南亚比，不六内陆内亚没么地步，把六六六亚没么地步，好吗？我东南我，可别那看亚马苏路，过那旮旯的路，没得人家来来么？哎呀，那通山寨，等下今年阿龙我苏可来的，比如地点么了？记得奥面马子，这在那的个民族要地里卡呗，啥不嘞？把别别没老西多了，不管见多，不多了不？各位表里皮包子，啥子皮？哥哥带下他说了，和俺讲的啊，起码一样少米差价了。西的面不生，高米这边三毛八，最困难也见了过三啊。这老米可没被他嘞，找你六十块嘞，出差个呀嘞。比如欧苏来吉，哎呦，便宜家嘞。还有嘛嘞，当一大妈当家的嘞，忙三说的路卖掉，包拉多拉呗。皮鞋呢，这老路个路大木里了，那天嘛。八十里个水也得了呗，那时候别家罗不买个新的了哩。哎呀呢，刚好的是有水家个，正如果忙差罢了哟，忙差为你们啦。路里刚到我们塘那边，阿龙太为么事呗？那边刚起人家呢，对死了啦，说罗先杀他去。是啊，看那也看那也，八皮路嘞，也三毛呗。水家个水的就二等奖，高也到了。哎呦，水家个，给。干那么多事业，和谋生那会，可那都干不过新家呗，新家咯。这那如果收入里面提多咯，这那如果嘞，把皮肉生下嘛嘞，怪伊不是被别人吃了呗，没生来么？这那是干个，是别人个，没生了皮么啦？可那都话这样了，母女那边和你阿个爱表那边，这那个过生嘞，不是爷爷讲那个七月份表了吧？他和个嘞，实实地没看呗。嘿哦，俺都话爱表那样么不？你老李生没有？谁看来了啦？哥，把谁看来呀？妈嘞，可苗路苗龙啊，不嘛不孬了。还有，俺路苗龙不孬，那个没哥，那个没，的确不比白路不孬呀，妈嘞。后来后来，这种苗龙啊，没呀吧，没的。伢爸们表呢，你来那个苗龙不孬呢，哎，你的路天涯了。估计伢爸没个嘞，没你呀，是不？现在咋子？后来表了嘞，再找别人媳妇，没路不呀？可苗路那个没别别别。人不阿个个呗，没个没个，
จู่ก็รอก้าวไปไม่สิไหนหนอวูตัวจ้าขมิ้นรู้บาดาขมิ้นรู้มูวีก้าวก็เปลี่ยนใจหนอสบายลูรุนี่มูปะไหมถ้าจะไปไม่สิไหนหนอวูขมิ้นรู้เส้นหนอสบายก็ก้าวก็เนี่ยเต็มมองชาเลยฉันรู้ว่าเลยเตียลุนมูนี่ละสุดรอเส้นยังก็เต็มชีวุลีตอนนี้เว้เส้นไหนวะไม่รู้กางรู้เส้นชีวุงรู้ก็กับยังไปสุดสบายก็พิจารณาไปเก๋ที่มาขมิ้นรู้ก็มองเสียย กูมาก้าก้าปวดหัวเลยสูบีพี่ชวนว่ามองถอยตัวเลยจันรู้อะไรตีเดียวมูละบ้ามันปูบ่าวแล้วเทม่าป้าเสก้าพี่บารามูชายทุยชายทุเนี่ยตัดชิ้นสูก้าอินเปียนลากเลยไม่มีดีเลยไอ้เรื่องว่าสูบีตัดชิ้นอ่ะอันนั้นน่าดูดีอ่ะมาจีเอ็มพี่เลี้ยงเอาเกลือดันเนี่ยสูเกล่ะตูดีเดียวก้ามูยามูตูดีเดียวมาเปียนยืนตีมาธรรมดาดีธรรมดาดีธรรมดาดีเปรย์ฮะจ้าซาดีเบ แต่ไม่สุดยอดดีกว่าสูการเรียกว่าการวิโรปยานาระเอามาจะรูปเอกาชกกันได้ดีลูเลต้าเนี่ยการอร่าการามาโยโย่โม่ถ้าเกิดกูยิ่งเนี่ยตากีดาซีชีก้าเกย์ยาวลาร์เรสัวร์ตากีดาซีชีก็ไม่ได้มาจันรู้จะกว่าคลียาบูการนั่งดูเส้นสีอามะยังไงเลยอาจจะนั่นเองวิสุรอแล้วมาบอกตัวกลิชเช่เนี่ยวิสักการ์ดมาจะชูเนี่ยซีดินซีเดียร์ชูเนี่ยวิจันโอเร จันรู้เลยคดีดีเว้แล้วมาเลยก็ตัดเดี่ยวมาทายในใจไอ้ลูกทายน่ะเจ้าจริงลุยไปมั่วบ่าวกาลาลุชิทรมานในนั่นลุแล้วมาเลยก็มาเว้ทายได้หนิละอารมณ์ก็ขำทรมานอยู่มูนี่จ้าเราอ่ะตัวเลี้ยจ่ายที่ก้ามาลาวตอนนี้เว้กูเซงก็ไม่รู้ทายนิวงาป้อตัวอะไรอยู่ไหมสูบีสีดาวพะกูทัดตัวเลยตู้น้ากามาน้าเดียวก็ไล่ตัวเลยเต็มใจเลยบุตู้น้ากามาน้าเดียวก็ไล่ตัวเลยเฮียนุย กูสั่นหนูพับพี่นี่เลยมั้งดิวตัวจีจ้าของสูบีอารมณ์สูบีตัวรอกูสั่นหนูเนี่ยเอาเนี่ยนั่งเธอลูเนี่ยเอาพี่ตนาดันเนี่ยจ้าเลยตัวกูพี่ตนาชาดูรีกาเลยเนเน่รอมูนี่เลยที่เอากะกะลูไม่ดูเลยพี่แม่เทเน่ตัวยองลูน้องเนี่ยสูบพี่ตนาก็แต่มาโมบุเฮ้ยพับพี่ได้เลยสุดหัวลูเนี่ยก็ที่มาเลยบ้าที่ลูเนี่ยแล้วมาบ้าบุเลยบีก็แบนเลยลูฉันรู้กูยอดเดียดดีรอที่เอากะเหงาลูเบ็ดเทมีอ๋อแล้วได้เนี่ย แม่น้องกูสั่งว่าอุ้ยยังกูเป็นอะไรพี่มาวะแต่แม่มูวี่รอแล้วมาบ่เลทว่าล่ะพี่ไหนเนี่ยอาบัดังอ่ะเป็นแบบอุบัมบันลูมีเมียอะไรเนี่ยเป็นอะไรเป็นดูมามามีเมียอยู่เหี้ยกูสั่งอะไรยูจ้ามูจ้าเนี่ยพี่ก็เลยว่าลูมีเมียมาเลยจะรู้มีเนี่ยดิจะรู้เนี่ยมีเนี่ยถ้าสมมติเป็นช่างลูมีนะพี่เมย์ว่ามาช่างนี่จำรู้เขมีอะไรเป็นอะไรเนี่ยเลยเป็นงูจีองสุรออกมาจีไรโตฮะเขาหนาลงสองสุนทรี ตาลับจีนักูฮูลูนี่เอาไอ้ยาจีเอ้าไม่มีจีขวาบีแป้นนี่รอประตูก็มาเต็มสีวามเลยอันนี้เราดูงานเนี่ยมั้งวะเราโฆษณาว่าเลยมูนี่รอไม่ชอบมีโน่เอี้ยนเลยลูมีนตุมีนยามาไอ้บอกว่าที่เจ้าเนี่ยลายนี่รอเป็นมีมามเลยว่าลูมีมียามาเลยบ้าจู่ๆรอมีนี่รับไปมีนเลยหลังตาบอกว่าตามลูเป็นสหายเราจันดีขมิ้นรู้ว่าชีการาจู่ๆรู้ลูชายลูมันเนี่ยเลี้ยงเลี้ยงอะไรอ่ะพี่ พี่แม่กูเดมรีจ้ะน่าเรียกว่าสุดหัวลูเรียเต้นว่าบีเฮลูขมิ้นรู้สกายเปล่าจีบอ่ะเนาะขมิ้นรู้ว่าเอลูดีเลยสกายเปล่าเลยจอยเนี่ยจอยเนี่ยสุดหัวไม่รู้ว่าบาลูเชนุเลยอาชีนี้ก็ยุ่งชีเต็มมาตัวเลยปีนี้ก็สกายธรรมดาเลยวายน่าเลยแต่แกพี่ยังสุนจีวายน่าไม่ได้บ่จันรู้ว่าเลยมูนี่รอบาพี่พี่ช้าไหมบ่แกไม่เอาพี่เชนเลยบ่กูสั่งยังไม่ ถ้ากูฮัลโหลเนี่ยก็ยังโอเคบีโอฉันเอาไปเอลูโมบุลีบ้ามหัวยามาเลยลาบะตัวจี้ยังปลุกปลุกสูบีแล้วยูรีเนี่ยใช้เอากูไล่ดูนี่รอฮัลโหลเลยชาร์เรนเนี่ยดูเลยตรงอ่ะตรงอ่ะเนี่ยพาลอยยามาไม่ตีเว้ตุสัยเดียมาตาที่จีโรสุราเชียนเป้สาวโดนามิโอเสือทูรามิโอสูรูแอนตูบาร์เลยทำไมกูสั่งอ่ะตูเรนเดลโมบุลีกลีไล่ทูนี่รอเนี่ยแค่แอนตูบาร์เลยถ้าจะอ่ะฮะฉันเอาไปเอลูโมบุลีฮะเฮ้ยยูซู โซบิโร่น้องสาวน้องสาวเนี่ยเส้นวาระเจียมยองเนี่ยวงเนี่ยจ้าตัวบาลีโอปีน้ามาจีนี่เลยส่วนยี่วันหลังวันเสาร์นี่เลยใส่กาดมาดีกันเลยตัวเทนเดลูมาดูจ้าองยี่นี่จ้าเลยที่เรามากูสั่งก็ขาดเอาไปฮ่าฮ่าฮ่าตากีด้ามาต้องจานี่เลยมองสั่งสุดละงาเบ้กว่ามองสั่งดีมาชีนไปดูมาดีกว่ามาเนี่ยโซบิเจนี่เลยน้าที่เอาไปกูเลยอ่ะฮัลโหลขมิ้นกูยอจ้าที่จีเอาผมละโซบิโร่เล่นยูริกุยเปียงชีดีฮัลโหลเลย จะได้ยินมาท้าทายไปแล้วนั่นเป็นเสียงเชิดกันเฮ้ยเฮ้ยตัวเนี่ยตัวเนี่ยเอ้าเจ้าเด้อ
အကြောက်ကန်ညင်းဆိုင်ရင်သူ့ရဲ့အိပ်ရာလေးလေးသူ့သိမ်းပြီးတုတ်ချေတင်တော်လားဒီတော့မှကိုဆန်းကစကားကိဘက်ကိုလှည့်၍တာဂိတမှာတောင်းချနေတဲ့မောင်ဆန်းကွာအားလုံးကိုဥစွန်ဖို့ဆွဲပြီးညာဒူးနဲ့တိုက်ပြစ်မယ်ဆိုပြီးလှည့်ော်လိုက်တာနဲ့ခုနအလေးချောင်းနေတဲ့စကားသမားတွေရှဲကနေဖြစ်သွားတယ်မပြစ်ခံနိုင်ဘူးလားရုပ်တွေကမိမွေးတိုင်းဖောင်မွေးတိုင်းလူမရုပ်သူတို့ဘာမှမြင်လိုက်ရခင်တကောင်ကရေမြောင်းနေကြပြီးတယောက်ကခြေကုန်တုတ်သွားတာဆိုတော့တာဂိတမှာတောင်းချနေတဲ့မောင်ဆန်းဘလောက်စွမ်းလဲတိမှမသိရတာလူကြီးတော်လဲမုတ်စိတ်နဲ့ဗလာနဲ့ဆိုတော့မုတ်ကဟုတ်ကလုံမယ်လို့ဘယ်ထင်ပါလဲကဲဘဲကောင်အသားထိခိုင်းရသေးလေမောင်ဆန်းရှိရနေဟာဘသူမှမလာနဲ့သူ့ရဲ့အော်ဒန်မဆုံးခင်မှာပဲဟေးဘာဖြစ်နေကြတာကွာဟေးဆိုတဲ့အော်ဒန်နဲ့အတူရဲတပ်ဖွဲ့ကရောက်လာတယ်လူတွေစွတ်စွတ်ယုံယုံနဲ့ဆိုတော့တခုခုဖြစ်တယ်မှတ်ပြီးပြေးလာကြတယ်အနာရောက်တော့ဘာဖြစ်ကြတာလဲဘာဖြစ်ကြတာလဲဆိုပြီးအလန့်တကြနဲ့လှမ်းမိတယ်ဒါကိုကျွန်တော်တို့ကပဲဘာမှဖြစ်ပါဘူးကျွန်တော်တို့စော့နေကြတာပါဟုတ်တယ်ပျော်လို့ဟီးဆိုပြီးဝင်ထင်းနေရတယ်ခုနကတွေ့နေရလူတွေစက်ကားသမားတွေလည်းအချိုချိုပြောက်ကုန်ကြတယ်ရဲတွေကကျွန်တော်တို့ကိုတေချာကြည့်ပြီးဘာမှဖြစ်လဲပြီးတာပဲဒါနဲ့မင်းတို့ကဘယ်ပြန်ကြမှာလဲစိတ်ကန်းအောင်ပြန်မှာပါဆိုတော့ရဲတွေကခေါင်းညှစ်ပြီးမင်းတို့တော်လေးကိုမူးနေကြပြီးဒီတိုင်းပြန်လို့ဖြစ်နိုင်တော့ဘူးငါတို့ကားစီစဉ်ပေးလိုက်မယ်အဲ့ဒီကားနဲ့ပြန်ကြရဲသားကြီးရဲ့စေတနာဒါကိုကိုဆန်းကမန်တက်နေပြီမို့မလိုပါဘူးဗျာကျို့တို့ပါကျို့တို့ပြန်လို့ရပါတယ်တာဂိတမှာတောင်းကြနေတယ်မောင်ဆန်းမှာဆိုပြီးခက်မှန်မှာပြောတယ်။ဒါကိုရဲသားကြီးကကဲဒါဆိုဒီမှာကားနှစ်စီးရှိတယ်။ဘယ်ကားနဲ့လိုက်မလဲ။တိလိုက်တော့တစီးကခီးတဲ့ကားတစီးကအချုပ်ကအဲ့ဒီကားနှစ်စီးကိုမြင်တော့တာဂိတမှာတောင်းကြနေတယ်မောင်ဆန်းလေကုတ်ချောင်းကုတ်ချောင်းနဲ့သူကဥဆောင်ပြီးလိုင်းကားပေါ်ကိုတိုးတက်သွားတော့တယ်။ဒါတော့ကားထွက်တော့ကားချေနေမှာပြန်ဆင်းပြီးဟဲ့အောင်ခုနကထွက်ပြေးသွားတဲ့ကောင်တွင်ငါကားပေါ်ကသူ့နှစ်ဖူးကိုညာဒူးနဲ့ချကျင်တယ်မင်းကောင်ကင်ထားပြီဆိုတော့မြှောက်ပေးတဲ့ငတိကလည်းကြည့်အောင်ချကိုစရာကျွန်တော်နောက်ကခါဆွဲထားပေးမယ်ညာဒူးနဲ့တိုက်မဲ့သူကကိုစန်းခါဆွဲပေးမဲ့သူကစိုးတက်ခိုင်းတလန်းလုံးတပြင်းပြင်းနဲ့ဟိုလူကိုတော့မတွေ့ရတော့ပါဘူးတကယ်လို့တွေ့ခဲ့လို့လှုပ်ဖြစ်ခဲ့ရင်လေသူတို့မူးဖို့မူးလနဲ့နှစ်ယောက်လုံးကားပေါ်ကနေပြုတ်ကြပြီးကွယ်လွန်တော့မူရှာပါပြီအချိန်ကလူကိုမဆောက်ဘူးဒါလူတိုင်းသိရစကားပါဒါပေမဲ့ကျွန်တော်တမျိုးပြောင်းပြောပါမယ်။ဟုတ်ကဲ့အချိန်ကလူကိုဆောက်ပါတယ်။ကျွန်တော်စကားကိုအားလုံးရည်ကြပါလိမ့်မယ်။ပေါက်ကေရပြောတယ်လို့လည်းဆိုကြပါလိမ့်မယ်။မဟုတ်ပါဘူး။ကျွန်တော်အတိအကျပြောတာပါ။အချိန်ကလူကိုဆောက်ပါတယ်။မယုံရင်ကျွန်တော်ဥပမာပြောပြပါမယ်။ပြီးရင်ကျွန်တော်ပြောတာဟုတ်မဟုတ်ကိုယ့်ဘာသာကိုပြန်စမ်းစစ်ကြည့်ပါ။မိခွန်ရောအဖြေရောတခုတည်းပါ။နောက်ပြီးလွယ်လွယ်လေးပါ။အားလုံးလည်းရှင်းနေပါလိမ့်မယ်။ခမည်းတော်30ရွယ်ရဖို့နှစ်30မနေခဲ့ရရင်မရပါဘူးတဏှာအတွင်းမှာခမည်းသက်တစ်နှစ်ကြီးခြင်းလို့မရပါဘူးအသက်တစ်နှစ်ကြီးဖို့အတွက်ခမည်းကိုတတန်တိုးပေးဖို့အတွက်ကိုအချိန်ကခမည်းကိုတစ်နှစ်တိတိစောင့်ကြည့်နေပါတယ်အဲဒါကြောင့်ကျွန်တော်ဆိုလိုတာပါအချိန်ကခမည်းကိုစောင့်ကြည့်နေပါတယ်အားလုံးဒီစာဖတ်နေချိန်နာရီကိုကြည့်လိုက်ပါနောက်5မိနစ်ကြာဖို့အတွက်အချိန်ကခမည်းကိုစောင့်ကြည့်နေပါတယ်တကယ်မစောင့်တာကအချိန်မဟုတ်ပါဘူးကိုရဲ့လှုပ်ဆောင်ချက်ပါပဲ။ဒါကြောင့်ခုချက်ချင်းထားလုပ်လိုက်ပါ။အချိန်ကခမားတို့ကို20 230 240စောက်ပေးခဲ့ပြီးပါပြီ။အလုံးလို့ဖို့ကျွန်တော်တို့အားလုံးရဲ့တာဝန်ပဲကြံပါတော့တယ်။အချိန်နှောင်းသွားပြီဆိုတာမျိုးမရှိပါဘူး။အချိန်ကကျွန်တော်တို့တေလွန်ပြီးသည့်ထိကျွန်တော်တို့အကြောင်းပြောနေဦးမှာပါ။အချို့ကလည်းစင်ကြေပေးတာမျိုးရှိပါတယ်။ပညာမှမပြည့်စုံသေးတာ၊လုံမှမလုံတတ်သေးတာဘာလို့ရမှာလဲ။ကျွန်တော်ပြောပြပါမယ်။သေလွန်ဝေးဖြစ်တဲ့ကဘာကျော်ဂီတပညာရှင်ဘီတိုဗင်တို့မိုးဇတ်တို့ကိုပြန်နှိုးမေးလို့ရရင်မေးချင်ပါတယ်။ခမည်းတော်သေရဲ့ထိပညာပြည့်စုံသွားရဲ့လား။ပညာရည်ပြည့်စုံသွားလို့ခမည်းတော်သေပြည့်လိုက်ကြတာလား။သူတို့ရဲ့ဖြေကအဲ့ဒါတွေဟုတ်မှာမဟုတ်ပါဘူး။ကျွန်တော်တို့မပြည့်စုံသွားပါဘူးခမည်း။ဒါဆိုဘာလို့သေလွန်ကုန်ကြတာလဲ။အချိန်တန်သွားပြီ။ဒါပါပဲ။ဘသူမှသေသည့်ထိပညာရည်ပြည့်စုံသွားတဲ့လူမျိုးမရှိပါဘူးမိုးဆက်ကြီးကတော့ပညာရည်ပြည့်စုံသွားပြီနှောင်းလူတတ်မှတ်တာပါမိုးဆက်ကတော့ဒီလိုမပြောခဲ့ပါဘူးသူကိုယ်သူပညာပြည့်စုံသွားပြီလို့ဝန်ခံသွားမှာမဟုတ်ပါဘူးဒီလိုပါပဲအခုကျွန်တော်တို့လှုပ်လှုပ်နေကြပါတယ်ပညာရည်ပြည့်စုံလို့လှုပ်တာလားမဟုတ်ပါဘူးခင်ဗျာတက်တလောက်မှတ်တလောက်လေးပြန်ချပြနေရတာပါကျွန်တော်မှမဟုတ်ပါဘူးကြိုက်တဲ့လူကိုလိုက်မေးပါပညာရည်ပြည့်စုံပါပြီဆိုတဲ့လူတယောက်မှမရှိပါဘူး
အဓိကကတော့လူတိုင်းဟာကိုတက်နိုင်သလောက်နဲ့ကိုလှုပ်နေကြတာပါပဲအလုပ်အတွက်ပညာရည်ပြည့်ဝဖို့လိုတယ်ဆိုတဲ့အယူဆထက်အလုပ်လုပ်ရင်တင်သွားပါဆိုတာကိုကျွန်တော်ပို့ကြိုက်ပါတယ်ကျွန်တော်ကတော့အားလုံးကိုအလုပ်လုပ်စေချင်ပါတယ်နိုင်ယူကြည့်လိုက်ပါအချိန်ကခင်ဗျားတို့ကျွန်တော်တို့ကိုစောင့်ကြည့်နေပါပြီကျွန်တော်တို့မတ်တပ်ထားရလိုက်ခဲ့ဖို့ပဲလိုပါတယ် sorry ကျွန်တော်ပြောတဲ့အထဲမှာဆုံးမသံပါသွားရင်တောင်းပန်ပါတယ်ကျွန်တော်အရွယ်ကျွန်တော်အတွေ့အကြုံနဲ့ကျွန်တော်နေပုံထိုင်ပုံနဲ့ဒီလိုဆုံးမဖို့ဘလို့မှမဖြစ်နိုင်ဘူးဆိုတာသိပါတယ်ဒါပေမဲ့ခင်ဗျားတို့မှသာကျွန်တော်လိုအိမ်ဆိုတဲ့အိမ်မက်ကလေးရှိရင်တော့နိုင်လက်တန်လေးရွေတိုင်းအဲ့ဒီနိုင်ထဲမှာကျွန်တော်တို့အိမ်ကလေးလှလှပပလေးဖြစ်ပေါ်လာမှာပါအခုချိန်ထိလဲကျွန်တော်မှာအိမ်ဆိုတဲ့အိမ်မက်ရှိနေတော့မှာပဲသူထံလေးကဒဏီလေးမိုးထားတဲ့ကိုပိုင်အိမ်လေးတစ်လုံးကိုကိုတိုင်ဆောက်ချင်နေတော့ပါကိုရင်ရဲ့အခင်ကိုဝဘိုးဝါးတွေနဲ့ခင်မယ်အိမ်နိုင်တွေကိုတံမရိုက်ပဲအုံးစံကြိုးတွေနဲ့ချီမယ်အိမ်ရှိမှာဝကုတ်ပြက်ကလေးတခုရှိမယ်ခြံထဲမှာသီးပင်စားပင်တွေစိုက်မယ်အိမ်ရဲ့နေရမှာကြောက်တင်ဘုံတွေနဲ့ပကြီကားတွေရေးထားမယ်ကဲလာရီကိုအရှင်တက်ထားမယ်အိမ်နောက်ဘေးရေစင်ကိုတော့မျောတံတွေနဲ့စောက်ထားမယ်အိမ်အတွက်ခြံစည်းရိုးကိုတော့ဘာနဲ့မှမကဘဲဘူးစင်တွေထိုးထားမယ်အဲ့ဒီဘူးစင်အောင်မှာမှကျွန်တော်ကစာထိုင်ရေးမယ်ညဘက်ရောက်ရင်အိမ်ကပြင်းမှာဂီတာတီးမယ်ကြပြာတွေရွတ်မယ်အဖေတို့အမေတို့လာမယ်ဆိုရင်သူတို့တဲခိုနိုင်အောင်တစ်ခုခုစီစဉ်ထားမယ်ကဲကျွန်တော်ရဲ့အိမ်ကလေးကမလှလားနေချင်းစပွဲရောမကောင်းဘူးလားခင်ဗျားတို့ဆိုရင်ရောကျွန်တော်လိုအင်္ဂလိပ်တစ်လုံးလိုချင်တယ်လို့အိမ်မက်မက်ခဲ့ဘူးပါသလားကလေးလေးတွေနှွေးထွေးဖို့လေကဘာမီမှာအိမ်တိန်စောင့်ကြမယ်လေမြင့်မြတ်ချင်းတွေနှွေးထွေးခြင်းတွေကဘာမီမှာညှင်းသားစွာစီးစင်းဖို့လေလေးစားစွာကြိုးစားလျက်အကြည့်တော့ဟုတ်ကဲ့ပြီးပါပြီခင်ဗျာအခုလိုစလဲဆုံးနားဆင်အားပေးခဲ့တဲ့အတွက်မိတ်ဆွေအားလုံးကိုကျေးဇူးအထူးပင်တင်ရှိပါရခင်ဗျာနောက်ထပ်လည်းအခုလိုရည်စရာဟာတာလေးတွေဘုသူတရားဝယ်ရာအကြောင်းအရာလေးတွေကိုတင်ဆက်ပေးသွားအောင်မှာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ KGK YouTube Channel လေးကို Like Share Subscribe လေးမလုပ်ရသေးရင်လုပ်သွားပေးဖို့တောင်းဆိုပါရစေခင်ဗျာမိတ်ဆွေအားလုံးကာယဒုက္ခစိတ်ဓာတ်ဒုက္ခနှစ်ဖြာနဲ့ပြည့်စုံနိုင်ကြပါစေခင်ဗျာ